Hallelujah ဒီနေ့မှာတဖန်ပြန်ပြီးတော့တွေ့ရလို့အထူးပဲဝမ်းသာပါတယ်ပါဝင်လာတာအထူးပဲဝမ်းသာတယ်အားလုံးကျွန်တော်တို့အတူတူကနှုတ်ကပတ်တော်ကိုကျွန်တော်တို့သွားရအောင်เนาะအားလုံးပဲအတူတူကတချို့တွေလည်းပြင်ဆင်နေပြီရေးတောင်ကြိုးတောင်ရေးနေပြီဘာမှမဟုတ်ရသေးဘူးအရှိရဟာတွေမှတ်သွားပြီထင်တယ်အဲ့ဒါတွေတော့မှတ်မှတ်နေအောင်เนาะကျွန်တော်ဘောမန်နေပြီဒီခါလေးရေးနေပြီဖြစ်တဲ့အတွက်ကျွန်တော်အားလုံးပဲအတူတူကဘယ်မှာသွားစီချင်လဲဆိုလို့ရှိရင်ယောမဩဝါဒစာအခန်းကြီး30အခန်းငယ်9ပါကောင်းငင်တို့အပေသူတက်လိုက်ပြီနီးနည်းရာတဲတို့အပေသူဆင်းလိုက်ပြီနီးဟုစိတ်ထဲမှာမအောင်မင်းဟုဆို၏ထို့သောဆိုသောခရစ်တော်ကိုဆောင်ခဲ့ခြင်းကကောင်းငင်တို့အပေသူတက်လိုက်မြည်နီးခရစ်တော်ကိုတည်ခြင်းမှာထမြောက်စေခြင်းကနည်းနည်းရာတဲတို့အပေသူဆင်းလိုက်မြည်နီးဟုဆိုလိုသည်တဖန်ဆိုသည်ကတရားတော်သည်သင်နဲ့နီးနှုတ်ကပတ်တော်သင်နဲ့နီးတယ်သင်ရဲ့နှုတ်မှာ၎င်းနဲ့သင်ရဲ့နှလုံး၌၎င်းရှိတယ်နှုတ်ကပတ်တော်ဘာမှရှိရလဲနှုတ်မှာ၎င်းသိရင်နှလုံးမှာ၎င်းဘာကြီးလဲနှုတ်ကပတ်တော်တရားတော်ထို့သောဆိုတော့ငါတို့ဟောသောယုံကြည်ခြင်းတရားကိုဆိုလိုသည်ဘာကိုဆိုလိုတာလဲငါတို့ဟောတဲ့ယုံကြည်ခြင်းတရားကိုဆိုလိုတယ်အဲ့မှာအငယ်ကိုကြည့်အောင်အဘယ်သို့နီးခုမူကသင်သည်သခင်ယေရှုခရစ်ကိုနှုတ်နဲ့ဝန်ခံ၍ဘုရားသခင်သည်သူ့ကိုသေခြင်းမှထမြောက်စေတော်မူပြီဟုစိတ်နှလုံးထဲ၌ယုံကြည်လေဘာမှရှိရမလဲနှုတ်ကပတ်တော့နှလုံးသားမှာရှိရမယ်နှုတ်မှာရှိရကယ်တင်ခြင်းတို့ရောက်လိမ့်ပြီတင့်ရဲ့ကယ်တင်ခြင်းကောင်းကင်နိုင်ငံကိုသွားဖို့အတွက်ယေရှုကိုရဖို့အတွက်ယေရှုလည်းဆင်းလာလို့မရသလိုယေရှုရှိတယ်ကျွန်တော်တို့သွားခေါ်လို့မရယေရှုရှိတဲ့နေရာကိုလည်းဘယ်သူမှမသွားနိုင်ဘူးဘာဖို့လုံးရဲလိုက်လဲနောက်တစ်ခါမဆောက်နိုင်ဘူးဆောက်ရင်လည်းအဲ့ဒီနေရာကိုမရောက်နိုင်ဘူးယေရှုရှိတဲ့နေရာကိုဘယ်သူမှမသွားနိုင်ယေရှုကလည်းကျွန်တော်တို့ရှိလို့မလာဘူးအဲ့မဲ့အဲ့ဒီယေရှုခရစ်တော်ကိုကျွန်တော်တို့ဘုရားမှာရဖို့အတွက်ဘုရားသခင်ကဘာပြောလဲဆိုတော့နှုတ်ကပတ်တော်သင်ရင်နှုတ်နဲ့သင်ရင်နှလုံးမှာရှိအဲ့ဒီနှုတ်ကပတ်တော်ဘာကိုပြောချင်တာလဲတဲ့ငါတို့ဟောတဲ့ယုံကြည်ခြင်းတရားတဲ့နားလည်လားမလည်လားတော့ငါမသိဘူးတဲ့ပေါ်လူကဒါပေမဲ့ငါတို့ဟောတဲ့အဲ့ဒီယုံကြည်ခြင်းနဲ့ဘာလို့ဖို့လို့ယုံပဲလို့ယုံဖို့ပဲလို့တဲ့အဲ့ဒီယုံကြည်ခြင်းတရားကိုသင်ရင်နှုတ်ခမ်းထဲမှာဝန်ခံလိုက်မယ်ဒီစိတ်နှလုံးကယုံပေးလိုက်မယ်ဆိုရင်ဘာဖြစ်သွားမလဲဆိုရင်ကေတင်ခြင်းရလိမ့်မယ်တဲ့ဒီကေတင်ခြင်းကကေတင်တဲ့အရာခသိန်းအလုံးထဲမှာအထူးဆန်းဆုံးကေတင်ခြင်းအရေးပါအရာရောက်ဆုံးအရေးကြီးဆုံးကေတင်ခြင်းဖြစ်တယ်အဲ့ဒီကေတင်ခြင်းကိုရဖို့အတွက်နှုတ်နဲ့ဝန်ခံတဲ့စိတ်နှလုံးနဲ့ယုံကြည်တာနဲ့ကေတင်တော်မူခြင်းတို့ရောက်တယ်ဘလောက်တောင်တကူပါလဲအဲ့တော့ဒီမှာအငယ်ခုနှစ်ကအစမှာကောင်းကင်ဘုံကိုဘယ်သူတတ်အဲ့တော့ကောင်းကင်နဲ့ဆိုင်တဲ့အရာတွေအားလုံးကို experience ဖြစ်ဖို့အတွက်ဘုရားသခင်ကဘာသင်ပေးလဲဆိုတော့နှုတ်ကပတ်တော်ကိုကျွန်တော်တို့ဘယ်လိုကြင်ညာရမလဲဆိုတာသင်ပေးတယ်။နှုတ်ကပတ်တော်ကိုကျွန်တော်တို့ဘယ်လိုဝန်ခံရမလဲဆိုတာသင်ပေးတယ်။အဲ့ဒီအားလုံးဘာလုပ်လို့ရလဲ။ကောင်းကင်မှာရှိတဲ့အရာတွေအားလုံးကျွန်တော်တို့ဘဝထဲမှာဆွဲယူလာလို့ရတယ်။ကျွန်တော်ဒီနေ့မှာအချက်9ချက်နဲ့ကျွန်တော်ဒီတလောတော့9ချက်နဲ့ဝင်ရတာများပါတယ်။နံပါတ်9ဆိုတာလဲဒါ prophetic number ပဲ။အချက်ခုနှစ်ချက်နဲ့ဘာအကြောင်းကျွန်တော်ဒီနေ့မှာပြောပြခြင်းလဲဆိုရင်တဘာဝလွန်အသက်ရှင်ခြင်းတဘာဝလွန်အသက်ရှင်ဖို့ရင်အတွက်လိုအပ်တဲ့အချက်ခုနှစ်ချက်တဘာဝလွန်ဒီမှာဘယ်နှယောက်ကတဘာဝလွန်အသက်ရှင်ခြင်း supernatural supernatural တဘာဝရဲ့အထက်ကိုလွန်ကဲပြီးတော့အသက်ရှင်နေတာရေပေါ်လမ်းလျှောက်ယေရှုကိုစာတန်ကပြောတယ်ကြောက်ကိုမုတ်ဖြစ်အောင်အမိန်ပေး supernatural မုံငါလုံးနဲ့ငါးနှစ်ကောင်ကလူ9000ကျွေးလို့ရတယ် supernatural ယေရှုရောက်လာတဲ့အခါမှာ supernatural တွေကြီးပဲယေရှုရဲ့ဘဝမှာတောက်လျှောက်မြင်ရတာ supernatural တွေကြီးပဲအကျော်ဒီနေ့မှာ supernatural အပေါ်ဘယ်လိုလျှောက်လမ်းမလဲဆိုတဲ့အချက်ခုနှစ်ချက်ပါနံပါတ်1အချက်ကတော့နှုတ်ကပတ်တော်ဖြစ်တယ်နံပါတ်1အချက်က supernatural ကိုလည်းသွားခြင်းသေးတယ်နှုတ်ကပတ်တော်လည်းစိတ်မဝင်စားရင်မရဘူးတကူလဲလိုချင်သေးတယ်နှုတ်ကပတ်တော်မဆောင်ရင်မရဘူးဒါပေမဲ့ဒီအပိုင်းကတော့တိတ်ထွေထူးပြောကြရအောင်လို့ဒီမှာရှင်းသူတွေကစာငတ်တယ်အာမင်ဒါနဲ့ဒီနေ့မဆောင်ငတ်တဲ့သူနည်းနည်းပါမှာဆိုလို့ထည့်ပြောလိုက်ရခြင်းဖြစ်တယ် supernatural တော့လိုချင်တယ်ဒါပေမဲ့နှုတ်ကပတ်တော်မလိုချင်ဘူးနှုတ်ကပတ်တော်မဆောင်ငတ်မရဘူးအာမင် supernatural ပေါ်မှာရှောက်လန်းခြင်းတဲ့သူဟာနှုတ်ကပတ်တော်တရားတော်ဟာသင်နဲ့နီးတယ်အရေးကြီးတာနှုတ်ကပတ်တော်ကျွန်တော်နှုတ်မှာရှိဖို့လိုတယ်ကျွန်တော်တို့ရဲ့နှလုံးမှာရှိဖို့လို supernatural ကောင်းကင် experience တွေကိုလိုချင်ရင်နှုတ်ကပတ်တော်အသင်ထဲမှာပြည့်နေဖို့လိုတယ်။ Silent 19မှာတစ်ချက်ကြည့်စေချင်တယ်။ Silent 119မှာအခန်းငယ်ဘယ်လောက်မှာလဲဆိုရင်
ခန်းငယ်19မှာကိုရိုင်းကျွန်ဒီအသက်ရှင်၍နှုတ်ကပတ်တော်ကိုစောင့်ပါမည်အကြောင်းယေရှုပြုတော်မူပါတရားတော်၌အံ့ဖွယ်သောအရာကိုမြင်နိုင်ပါမည်အကြောင်းကျွန်တော်၏မျက်စိကိုဖွင့်တော်မူပါကျွန်ုပ်သည်မြေကြီးပေါ်မှာဧည့်သည်ဖြစ်ပါ၏ပြည့်ညတ်တော်တို့ကိုဝတ်ထားတော်မူပါနှင့်တော့ဆာလံဆရာကဘာဖြစ်နေလဲနှုတ်ကပတ်တော်ကိုမဖွက်ထားပါနဲ့ပေါ်ပြပါဖွင့်ပြပါနှုတ်ကပတ်တော်ကိုတောင်းလျှောက်ဆောင်ရမယ်ပြသူဆက်ပြောပြီစီရင်တော်မူချက်တို့ကိုအစင်မပြတ်တောင်းတတော့ကြောင်းကျွန်တော်ရဲ့နှလုံးဟာကြေကွဲလျက်ရှိတယ်နှုတ်ကပတ်တော်ကိုယူသလုံးလို့ပြတဲ့ခါမှာကျွန်တော်နောက်ထပ်တစ်ပိုက်လေးကိုကျွန်တော်ဖတ်စီခြင်း ਨੇ အခန်းငယ်148မှာဗျာဒိတ်တော်ကိုစင်ခြင်းအောက်မေ့လို့တော့ငါညမလွန်ပြီအကျွန်ုပ်နိုးတက်ပါ၏။အိုထာရဘုရားဂယုဏတော်ရှိသည့်အတိုင်းအကျွန်ုပ်စကားကိုနားထောင်တော်မူပါစီရင်တော်မူချက်နဲ့အညီအကျွန်ုပ်ကိုအသက်ရှင်စေတော်မူပါ။နှုတ်ကပတ်တော်ဟာကောင်းကင်ဘုံကမြေကြီးမှာ manifest ဆိုတာထင်ရှားတာ။ကောင်းကင်မြေကြီးကို invade ဖြစ်လာဖို့အတွက်နှုတ်ကပတ်တော်ရဲ့ဥပဒေနဲ့သွားဖို့လိုတယ်။ဒါကြောင့်အချို့ကဗိသိက်ရှိတယ်ဗိသိက်စာငတ်တယ်ပြဿနာကကျန်းစာရဲ့ဥပဒေကိုသူသဘောမပေါက်မပေါက်တဲ့အခါမှာစို့တော့တောင်းတယ်ဒါပေမဲ့ breakthrough မရအစာတော့ရှောင်တယ် breakthrough မရဘာဖြစ်လို့လဲကျန်းစာရဲ့ဥပဒေရှိတယ်ကောင်းကင်တကားကိုပွင့်သွားစေတဲ့ဥပဒေရှိတယ်ကောင်းကင်တကားပိတ်သွားစေတဲ့အချက်တွေရှိတယ်အဲ့တော့အဲ့ဒီကောင်းကင်မြေကြီးမှာ manifest ဖြစ်လာဖို့အတွက်ကျွန်တော်ဘာကိုကျွမ်းကျွမ်းကျင်ကျင်နားလည်ဖို့လိုလဲနှုတ်ကပတ်တော်ကိုအရန်တည်ထားဖို့လိုအပ်တယ်ဒီနှုတ်ကပတ်တော်ဥပဒေတွေကိုကျွမ်းနေဖို့လိုတယ် hallelujah hallelujah ကျွန်တော်နောက်ထပ်ကျမ်းစာလေးဖတ်စီခြင်း ਨੇ အခန်းငယ်69ကိုဖတ်စီခြင်း ਨੇ ခန်းငယ်69မှာကိုတော်ဤတရားတော်ကိုအကျွန်ုပ်အလွန်နှစ်သက်ပါ၏တနေ့လုံးစင်ခြင်းအောင်းမေးလျက်နေပါ၏ပြည့်ညက်တရားတော်သည်အကျွန်ုပ်ဤရန်သူတို့ထက်အကျွန်ုပ်ကိုတာ၍ပညာရှိစေပါ၏လူတွေထက်ပိုတာဝါပြီပြညတ်တရားတော်သည်အကျွန်ုပ်၌အစဉ်တည်ပါ၏တတ်သိခံတော်မူချက်တို့ကိုအကျွန်ုပ်သည်စင်ခြင်းအောက်မေ့သောကြောင့်အကျွန်ုပ်ဆရာအပေါင်းတို့ထက်တာ၍နားလည်ပါ၏ကိုရိဥပရိသများကိုစောင့်သောကြောင့်အသက်ကြီးသောသူတို့ထက်တာ၍ဉာဏ်ကောင်းပါ၏နှုတ်ကပတ်တော်သင်ကိုအရာအားလုံးထက်တာသွားစေမယ်နိုင်ငံခြားမှာကြောင်းတက်နေတဲ့သူတွေဂျပန်မှာကြောင်းတက်နေတဲ့သူတွေညီကောင်မောင်နှမတွေသင်မိသားစုဝင်တွေကြောင်းတက်နေတယ်သားသမီးတွေကြောင်းတက်နေတယ်ဒီနေ့မြန်မာပြည်မှာပဲဖြစ်ဖြစ်ကြောင်းတက်နေတယ်ဒီကြောင်းသားတွေဒီကလေးတွေရဲ့ဘဝမှာဒီနေ့သင် train ရမှာနှုတ်ကပတ်တော်တော့ပို့အရေးကြီးဆုံးပဲနှုတ်ကပတ်တော်ရဲ့ပညာဟာအရေးကြီးဆုံးပဲဒါကိုသိရင်ဘာဖြစ်မလဲဆိုတော့အသက်ကြီးတဲ့သူတွေထက်တောင်သူတာလာလိမ့်မယ်လူတွေနဲ့ပြိုင်ကျင်လို့မဟုတ်ဘူးဒါပေမဲ့ပို့ပြီးဉာဏ်ရှိလိမ့်မယ်ပို့ပြီးစဉ်းစားတတ်လာလိမ့်မယ်ပို့ပြီးထက်မြက်လာလိမ့်မယ်နှုတ်ကပတ်တော်သိအရေးကြီးတယ်နှုတ်ကပတ်တော်ကိုစောင့်လို့တော့ငါမကောင်းသောလမ်းရှိသမျှတို့ကိုလွှဲရှောင်ပါ၏ကိုတော်သည်တုံသင်တော်မူသောကြောင့်စီရင်တော်မူချက်တို့ကိုအကျွန်ုပ်မှလွှဲမသွားပါနဲ့မိန်တော်မူချက်တို့သည်အကျွန်ုပ်အာကောင်တော့အလွန်ချိုကြပါ၏။ဂရင်းထဲမှာပြားရည်ထက်တာပြီးချိုပါ၏။ကိုတော်၏ဥပဒေများအပြင်အကျွန်ုပ်သည်ညံတိုးပွား၏။ကိုတော်၏ဥပဒေများအပြင်နှုတ်ကပတ်တော်၏ဥပဒေကိုနားလည်လေတာ။အဲ့ဒီဥပဒေတွေကိုကျွမ်းတဲ့အတွက်မိစ္ဆာလမ်းရှိများတို့ကိုမုန်းပါ၏။ဘေးအရာကစာတန်ရဲ့အစီအမံတွေနဲ့လှုပ်ထားတာလေ။ဘေးစည်းပွားကဘုရားသခင်မလုပ်စေချင်ဘူးလေ။အားလုံးကနှုတ်ကပတ်တော်၏ဥပဒေကိုကျွမ်းနေမှပဲ။သင်ဟာ supernatural manifestation ကိုမြင်ရမှာ။ဒါကြောင့်မလို့ supernatural ကိုတကယ်သွားချင်ရင်တဘာဝလွန်လျှောက်လန်းခြင်းရင်နှုတ်ကပတ်တော်တော့ကျွန်တော်တို့ကလုံးဝမေ့လို့မရဘူးအဲဒီနေ့အထိတိုင်းအောင်အမြဲတမ်းစာငတ်ပြီးပါဝင်တဲ့ညီကိုမောင်တို့မများဆက်လက်ပြီးတော့စာငတ်ပါဆက်လက်ပြီးတော့တောင်းတပါဦးကျမ်းစာကဒီလိုပြောတယ်နှုတ်ကပတ်တော်ကိုအရန်စာငတ်လုံးလို့တဲ့ကျွန်တော်ရဲ့မျက်လုံးတွေတောင်မှအားလျော့လာတယ်တဲ့နှုတ်ကပတ်တော်ကိုစာငတ်လုံးလို့မျက်စိတွေတောင်မှအဲ့နှုတ်ကပတ်တော်ကိုပဲတောင်းတပြီးကြည်လုံးလို့အားလျော့လာတယ်ဘာဖြစ်လို့လဲအာကုန်လေတိဖတ်အလောက်တိဆောင်ရတာဘုရားသခင်ကယောရှုကိုခါနန်ပြည်ဝင်သိမ်းဖို့အတွက်တခြားမပေးဘူးယောရှုမင်းခါနန်ပြည်ဝင်သိမ်းဖို့အတွက်မင်းတို့စစ်သူရဲတွေတခြားပြင်ဆင်တော့လို့မပေးဘူးယောရှုကိုခါနန်ပြည်ဝင်သိမ်းဖို့အတွက်ဘာမှလဲဆိုတော့ငါကြုံမောရှေကိုငါမှားထားသောတရားအတိုင်းတဲ့ဘာကိုမှတ်မိခိုင်းလဲတရားကိုမှတ်မိခိုင်းနှုတ်ကပတ်တော်အဲ့ဒီနှုတ်ကပတ်တော်ကိုစောင့်ရှောက်ခြင်းအလို့ငါအာယူ၍ရင်းရင်ချင်းရှိတော့မကြောက်နဲ့စိတ်မပြတ်နဲ့လို့ပြောတဲ့ခါမှာဘာလို့မကြောက်ခိုင်းတာလဲနှုတ်ကပတ်တော်အာယူပြီးရဲရင်မကြောက်မှာမဟုတ်တော့ဘူး
နောက်ကပတ်တော်ပေါ်မှာအားမယူဘူးနောက်ကပတ်တော်ဖတ်ဖို့မရေခြင်းဘူးနောက်ကပတ်တော်ဖတ်ဖို့အတွက်အားပြတ်နေတယ်ဆိုရင်တင်ကြောက်ပါပဲမကြောက်ဖို့ဆူတောင်းလာမခံနဲ့မရဘူးနောက်ကပတ်တော်အချိန်မပေးခြင်းပဲနောက်ကပတ်တော်အချိန်ပေးလာတဲ့ကတင်ကြောက်လို့ဆူတောင်းခံတာဒီမရှိတော့ဆူတောင်းပေးဦးနော်ဆူတောင်းပေးဦးနော်ဟိုဟာဖြစ်လို့နော်ဒီဟာဖြစ်လို့နော်ဆိုတာသိရှိမှာရှိမှာပေါ့တော့ဘာလို့လဲ
ဘုရားသခင်ရဲ့ဤဥပဒေသားဖြစ်တယ်။အာဗြဟံခေတ်တုန်းကဝိညာဉ်တော်သုံးလောင်းနေဆိုတာမကြဘူး။အိဇက်ခေတ်တုန်းကဝိညာဉ်တော်သုံးလောင်းနေဆိုတာမကြဘူး။ယာကုပ်ခေတ်တုန်းကဝိညာဉ်တော်သုံးလောင်းတာတွေအဲ့ဒါတွေသူတို့မသိ။သူတို့သိတာဘုရားသခင်ရဲ့ဗျာဒိတ်တော်။အဲ့ဒီဗျာဒိတ်နဲ့တွေ့တဲ့အခါ supernatural ကသူတို့ဘဝမှာ manifest ဖြစ်လာတယ်။တဘာဝလွန်တဲ့အရာတွေသူတို့ဘဝမှာထင်ရှားလာတယ်။ကဘာဦးကျန်တလျှောက်ပါ။သူတို့ဘာမှနားမလည်ဘူး။တမန်တော်ခစ်ကလို့ပြောလဲနားမလဲဘူးကျွန်တော်တို့ကသာတအုပ်လုံးပေါင်းဖက်လို့အရန်နားလဲသွားတာဘာမှမရှိတာလေးတခုပဲအကုန်နားလဲသွားပြီဖျားတယ်ပြန်အင့်အကုန်နားလဲတာထက်အကုန်ရှိစေချင်တယ်အာဗြဟံတို့ဘုရားမှာတမန်တော်ခစ်ကဝိညာဉ်တော်သွန်လောင်းခြင်းနေဝိညာဉ်စုကျေးသူတွေတို့မသိဘူးတို့ဒါဖျားအတန်ကိုနားထောင်တယ်ဖျားနှုတ်ကပတ်တော်ချစ်တယ်ဖျားနှုတ်ကပတ်တော်ဖတ်တယ်တို့ဘာဖြစ်လဲဆိုတော့ supernatural တို့ဘုရားမှာဖြစ်တယ်နံပါတ်1အရေးကြီးတယ်နှုတ်ကပတ်တော်ကိုသင်စာငတ်လားအိမ်နောက်ဘက်တော့ကျွန်တော်တို့ဘဝကိုပြောင်းလဲပြစ်လိုက်မယ်။မလိမ္မာသောသူကိုလိမ္မာစေတယ်။ကျွန်တော်ဘဝကိုဖျားကိုချစ်လာအောင်ဒီနောက်ကဘက်တော့ပြောင်းလဲပြစ်တာ။ကျွန်တော်ကိုဖျားကိုချစ်လာအောင်တစုံတစ်ယောက်ကအရန်ကြီးလာပြီးတော့ဖိအားပေးလို့မဟုတ်ဘူး။ဘယ်သူမှကျွန်တော်ကိုဖိအားမပေးဘူး။ကျွန်တော်ပြောင်းလဲလာတာကျွန်တော်ရဲ့အလိုအလျောက်အထဲမှာကစာငတ်လာတာ။ဒီနောက်ကဘက်တော့ကိုဖတ်ရင်လည်းဒီနောက်ကဘက်တော့ကျွန်တော်မလိမ္မာသောသူကိုလိမ္မာစေတယ်တဲ့။ဖျားရဲ့နောက်ကဘက်တော့ကျွန်တော်တို့ကိုပုံသွင်းပေးတယ်။ဒုတိယတစ်ချက်ကိုကျွန်တော်သွားလိုက်မယ်เนาะကျွန်တော်တို့ရဲ့အဓိကပြောချင်တဲ့ဒုတိယချက်ဒုတိယချက်ကတော့ supernatural ပေါ်မှာရှောက်လန်းခြင်းရယ်ကောင်းကင်တမန်တွေကိုကျွန်တော်တို့နားလည်ဖို့လိုတယ်ကောင်းကင်တမန် angelic visitation ဘာဖြစ်လို့လဲကျွန်တော်တို့တဘာဝလွန်တဲ့အရာတွေအိတ်မဖြစ်တဲ့လူတွေတော်တော်များများအောင်ကြည်ဝိညာဉ်လောကတွေကအရာတွေကိုတို့နားမလည်ဝိညာဉ်လောကတွေကအဖြစ်ပြက်တွေကိုလည်းသူတို့သဘောမပေါက်သလိုဝိညာဉ်လောကမှာရှိနေတဲ့ဟာတွေကိုလည်းသူတို့အကူအညီမတောင်းမှုကြအောင်ဝိညာဉ်လောကကြီးနဲ့လည်းသူတို့ပါတနာမလုပ်ဘူးကြအောင်ဒီနေ့မှာဘုရားအသင်ကိုဝိညာဉ်လောကနဲ့ပါတနာလုပ်စေချင်တယ်အေလိရှေအသက်တာကိုကြည့်လိုက်တဲ့အခါ supernatural ပဲအေလိယအသက်တာကိုကြည့်တဲ့အခါလည်း supernatural ပဲယေရှုအသက်တာကိုကြည့်တဲ့အခါလည်း supernatural ပဲအာဗြဟံကိုကြည့်ရင်လည်း supernatural ဖြစ်တယ်ဣဇက်ကိုကြည့်ရင်လည်း supernatural ဖြစ်တယ်။ supernatural supernatural ကျွန်တော်တို့သိလို့ခြင်းနဲ့ပေတရုကိုကြည့်ရင်လည်း supernatural ။မင်းတို့အားလုံးရဲ့ဘဝကိုကြည့်လိုက်တိုင်းမှာဘာထင်ရှားလဲဆိုတော့ကောင်းကင်တမန်ထင်ရှားတာတွေ့ရတယ်။ကျမ်းစာအုပ်ထဲမှာရှိခဲ့တဲ့ man of god တွေတော်တော်များများဟာကောင်းကင်တမန်တွေနဲ့မဆိုင်ဘူး။ဒီမှာလည်းညီကောင်မောင်တွေကိုကောင်းကင်တမန်တွေနဲ့မဆိုင်စေချင်။ကောင်းကင်တမန်တွေနဲ့လက်တွဲစေချင်။ကောင်းကင်တမန်တွေအကြောင်းကိုနားလည်စေချင်။ကောင်းကင်တမန်တွေဟာသင်တို့နဲ့အတူရှိတယ်။သင်တို့ဘလို့ကူညီလဲဘလို့စောင်းပါလဲဘလို့လမ်းပြလဲကောင်းကင်တမန်တွေနဲ့လက်တွဲလှုပ်ဆောင်တဖို့အရန်ကြီးကြီးတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ဟာ supernatural တွေကိုလှုပ်ဆောင်နေသူတွေဖြစ်တယ်။ဒန်ယေလတို့ကကောင်းကင်တမန်တွေနဲ့ထိတွေ့ဘူးကြတာ။ကျမ်းစာထဲမှာရှိကြတဲ့ prophet တွေအားလုံးဟာကောင်းကင်တမန်တွေနဲ့ထိတွေ့ဘူးလေ။တမန်တော်တွေကလည်းကောင်းကင်တမန်တွေနဲ့ထိတွေ့ဘူးလေ။အဲကြောင့်ကောင်းကင်တမန်တွေအကြောင်းအကျောင်းနည်းနည်းသိဖို့လိုတယ်။အော်ကောင်းကင်တမန်အကြောင်းဒီနေရာမှာတော့အကျယ်တဝန့်အချိန်ပေးပြီးရှင်းပြမှာမဟုတ်ဘူး။ဒါပေမဲ့ supernatural နဲ့ပတ်သက်ပြီးအနည်းငယ်နားလည်စေချင်တယ်။ကောင်းကင်တမန်ဟာလူတယောက်ယုံကြည်သူဖြစ်လာရင်အဲ့ဒီယုံကြည်သူမှာကောင်းကင်တမန်စရှိပြီ။ဟုတ်ပြီနော်။အဲ့ဒါဒါပေမဲ့ယုံကြည်သူဖြစ်လာတဲ့ကောင်းကင်တမန်အဲ့ဒီကောင်းကင်တမန်ကကျွန်တော်တို့ဘုရားမှာဘာအနေနဲ့ရှိလဲဆိုတော့ Guardian Angel အနေနဲ့ရှိတယ်။ Guardian Angel အနေနဲ့ဒီမှာကျွန်တော်ဗနေရာလေးကိုကျွန်တော်သွားစီခြင်းလဲဆိုလို့ရှိရင်မာသဲခန်းကြီး18မှာရှမာသဲ18မှာအငဲ30မှာသင်တို့ဒီဤသူငယ်တစုံတယောက်ကိုမထီမဲ့မြင်ပြုမိအကြောင်းမပြုမိအကြောင်းသတိရှိကြတော့ငါဆိုဒီကသူတို့ရဲ့ကောင်းကင်တမန်တို့ဒီကောင်းကင်ဘုံ၌ရှိတော်မူသောငါအဘဤမျက်နာတော်ကိုအစင်မပြတ်ဖူးမြင်ကြ၏သူတို့ဤကောင်းကင်တမန်တို့ဒီဒီနေရာမှာတော့သူငယ်တွေကိုပြောတာပေါ့
ဒါပေမဲ့ခရစ်တော်၌မွေးဖွားလာတဲ့သူတွေမှာဘာရှိလဲဆိုတော့ကောင်းကင်တိုင်ရှိတယ်။ယေရှုခရစ်တော်၌မွေးဖွားလာတဲ့သူတွေအားလုံးမှာ angel ရှိတယ်။အဲဒီကောင်းကင်တမန်တွေကိုကျွန်တော်တို့ဘယ်လိုခေါ်လဲဆိုတော့ guardian angel လို့ခေါ်တယ်။သူကကျွန်တော်တို့ကိုစောင့်ရှောက်တယ်။အဲဒီကောင်းကင်တမန်ကဘသူနဲ့တူလဲဆိုတော့ကျွန်တော်နဲ့တူတယ်။သင်ရဲ့ကောင်းကင်တမန်ကလည်းသင်နဲ့တူတယ်။ Joshua ရဲ့ကောင်းကင်တမန်က Joshua နဲ့တရုပ်တည်းပဲ။ဆရာနော်လက်ရဲ့ကောင်းကင်တမန်ကလည်းဆရာနော်လက်နဲ့တရုပ်တယ်ပဲ။ဆရာမမိုင်းမိုင်ရဲ့ကောင်းကင်တမန်ကလည်းဆရာမမိုင်းမိုင်နဲ့ဒုံစံနဲ့ပဲ။ဆရာမနင်းစီတိုင်းကောင်းကင်တမန်ကလည်းဆရာမနင်းစီတိုင်းပဲ။ကျွန်တော်ရဲ့ကောင်းကင်တမန်ကလည်းကျွန်တော်နဲ့တူတယ်။တမန်တော်ဝိတ္ထုအခန်းကြီး7မှာအဲ့ဒါကိုတွေ့ရတယ်။တမန်တော်ပေတရုကထောင်ထဲကထွက်လာပြီးတော့ဆူတောင်းနေတဲ့အိမ်မှာတကားသွားခောက်တဲ့အခါမှာဒီဆူတောင်းနေတဲ့အိမ်ကအမျိုးသမီးလေးတစ်ယောက်ကတကားဖွင့်လိုက်တော့ပေတရုကိုတွေ့တော့လန့်ပြီးတကားပြန်ပိတ်တယ်။ဘာလို့လဲဆိုတော့ဆူတောင်းတာအထဲမှာတောင်းတော့လူကအိမ်ရှိတောင်ရောက်နေပြီဆိုတော့သူလန့်လာဟာဆူတောင်းတာအဲ့လောက်တော့မြန်လာအဲ့ဒါနဲ့အိမ်ထဲမှာရှိသူတွေတော့ပြောအိမ်ကလူတွေကမယုံကြဘူးရီကြတယ်မဖြစ်နိုင်ဘူးအဲ့ဒါသူတို့ဘာပြောလဲဆိုတော့အဲ့ဒါပေတရုကောင်းကင်တမန်ဖြစ်လိမ့်မယ်တဲ့ကျွန်တော်ပေတရုမဖြစ်နိုင်ဘူးတဲ့ပေတရုရဲ့ကောင်းကင်တမန်ဖြစ်လိမ့်မယ်အတိတ်ပဲဒီပေတရုရဲ့ကောင်းကင်တမန်ကပေတရုနဲ့တူတယ်ဆိုတာနားလည်ရတယ်အသင့်မှာသင်နဲ့တူတဲ့ angels တွေရှိတယ်ကျွန်တော်မှလည်းကျွန်တော်ရဲ့ angels ကကျွန်တော်နဲ့တပုံစံနဲ့ပဲ။ဒါကြောင့်မလို့ကျွန်တော်အနာရောဂါညင်းခြင်းလူတယောက်ကိုလှုပ်ပြီးတဲ့အခါမှာကျွန်တော်ကဆုမတောင်းကျွန်တော်ကမြို့တစ်မြို့မှာဆုတောင်းအစည်းအဝေးမှာဆုတောင်းနေတယ်။ဒါမှမဟုတ်ကျွန်တော်နဲ့တပုံစံနဲ့သူကတခြားမြို့မှာထင်ရှားပြီးတော့အဲ့ဒီကလူကိုအနာရောဂါညင်းလိုက်တယ်။အဲ့ဒီလူကလည်းအဲ့ဒါနဲ့နောက်မိမှာဓာတ်ပုံပြန်ကြည့်တော့အော်ဒါဒီလူကဆရာ Joshua A ပဲဆိုပြီးတော့သူတို့ဟာโจชัวอีเนี่ยတွေ့တယ်โจชัวอีအနာငိမ့်တယ်လို့ပြောတယ်တကယ်တော့သူအနာယောဂါငိမ့်ခြင်းဆူတောင်းခံတဲ့အချိန်နဲ့ပျောက်သွားတဲ့အချိန်ကကျွန်တော်ရဲ့ဘုရားကျောင်းမှာဖြစ်တယ်ဘာလို့လဲဆိုတော့ဒီတရက်နေ့အတွင်းထဲမှာချက်ချင်းလာပြောတဲ့ကျွန်တော်ချက်ချင်းသိရတယ်ဒါဒီကျွန်တော်ရဲ့ဘုရားကျောင်းမှာကျွန်တော်ဆူတောင်းဥဆောင်နေတာဒါပေမဲ့လည်းဟိုဘက်မှာအနာငိမ့်နေတယောက်ကကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်လို့သိချာပြောတယ်ကျွန်တော်တရုတ်သေးပဲကျွန်တော်ပဲကျွန်တော်နဲ့တုံတုံတူလာတော့ရှားပါတယ်အာမင်ဟာလေလုယာအော်ဒါဘာဖြစ်လဲဆိုရင်ကောင်းကင်တမန်ဟာကျွန်တော်ကိုစားအနာယောဂါငြိမ်းသွားပြီလေကျွန်တော်စားအဲ့ဒါဘာလဲကောင်းကင်တမန်တွေဟာကျွန်တော်တို့နဲ့တူတယ်ဒါကြောင့်သင်ဟာနားလည်ရမှာလေငါမှာ super natural တွေကိုလုံးမဲ့ angel တွေငါတို့မှာရှိတယ်အဲ့ဒါ guardian angel တွေမှာရှိတယ်သူကသင်တဲ့တပုံစံလေးပဲ amen မဲ့ angels တွေကကျွန်တော်တို့ဖျားနဲ့သွာလာပြီဖျားနဲ့မှန်ရင်ဘဝမှာ ministering spirit လို့ပြောတယ်အမှုဆောင်တဲ့ကောင်းကင်တမန်ကြီးကတိုးလာတယ်။ဘမတွေ့ရလဲဆိုဟေပြဲဩဝါဒစာအခန်းကြီး1အငယ်14မှာရေးထားတယ်။ဟေပြဲဩဝါဒစာအခန်းကြီး1အငယ်14မှာကောင်းကင်တမန်တို့ကတဲ့ကယ်တင်တော်မူခြင်းဂျေစုကိုအမွေခံလက်တန့်တော်သူတို့ကိုပြုစုစေခြင်းကကယ်တင်တော်မူခြင်းဂျေစုကိုအမွေခံလက်တန့်တော်ဆိုတော့အတိတ်ပဲပါလေမရသေးဘူးပေါ့မရသေးပြီမဲ့လေကောင်းကင်တမန်ကြီးကဘာလို့ပြီးမဲ့လဲပြုစုပြီးမဲ့နောက်တချို့ကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့ရှုပ်တယ်လေကယ်တင်ခြင်းကရပြီးပြီဆုံးရှုံးသေးလို့လားဒီမှာရလားမရလားမသိဘူးအမွေခံလက်တန့်တော်လက်တန့်တော်ဆိုတဲ့အတိတ်ပဲကကျွန်တော်တို့ကဲတင်ချင်းကျွန်တော်တို့ယုံကြည်လက်ခံနေအဲ့ဒီသူဟာအဆုံးတိုင်အောင်တည်ကြည်ရတယ်။အဆုံးတိုင်အောင်တည်ကြည်ရတယ်။ယေရှုခရစ်တော်ကိုဆုံးဖြတ်လို့မရ။ယေရှုခရစ်တော်ကိုဆုံးဖြတ်လဲဘုရားသားပဲကောင်းကင်သွားမယ်ဆိုအဲ့လိုတော့လုပ်လို့မရ။ကဲတင်ချင်းဆိုတာတော့အချင်းသူဒီအဆုံးတိုင်အောင်တည်ကြည်ဤထို့သူဒီကဲတင်တော်မူခြင်းတို့ရောက်လိမ့်မယ်။ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတော့ဆုံးဖြတ်လို့မရ။အာမင်။ကဲတင်ချင်းရတယ်ဆိုတာဟာကျွန်တော်တို့ယုံကြည်လို့ရအဲ့ယုံကြည်ခြင်းတော့ဆုံးဖြတ်လို့လုံးဝမရဘူးဒီမှာဘာတွေ့ရလဲဆိုတော့ခရစ်တော်မူခြင်းယေရှုအမွေခံလက်တန့်တော်သူတို့ကိုပြုစုစေခြင်းကစေလွတ်တော်မူသောအစီကံနံဝိညာဉ်ဖြစ်၏ခရစ်တော်မူခြင်းယေရှုကိုယူမဲ့သူတွေခရစ်တော်ကြီးလက်ခံမဲ့သူတွေဟာလေလုယာယေရှုအသက်သခင်ခရစ်တော်မရှင်ဖြစ်တဲ့ခေါဖိတ်လက်ခံမဲ့သူတွေအဲ့ဒီလူတွေကိုပြုစုဖို့အတွက်ကောင်းကင်တမန်ကြီးကိုထားရပါတယ်အဲ့တော့တင်းယုံကြည်သူဖြစ်လာပြီဆိုတာ ਨੇ တင်းကိုမလုပ်ထားရမှာဆိုတော့ angel တွေကိုတင်းကိုစောင့်ရှောက်ဖို့ထားတာအရင်ဆုံးအရေးကြီးတဲ့ angel တော့တင်းရဲ့ guardian angel ပဲ
ကျွန်တော်ခုနကကျွန်တော်နဲ့တူနောက်တစ်ခုကတော့ဗာလေ ministering spirit လို့ပြောတဲ့အစီအခံနံဝိညာဉ်တွေဒီ angels တွေမှာတော့အမျိုးအစားအများကြီးရှိပါတယ်ဒီကောင်းကင်တမန်တွေကဒီကောင်းကင်တမန်တွေကအမျိုးအစားအများကြီးပဲသူတို့ရဲ့လှုပ်ဆောင်မှုတွေအများကြီးရှိပါတယ်ကျမ်းစာတော်လုံးတွေမှာအများကြီးပဲကွဲပြားမှုတွေအများကြီးရှိတယ်ဒါကြောင့်အေလိယကမုတ်ဆိုးမအိမ်မှာသွားတော့လေမုတ်ဆိုးမကသူ့ကိုမုတ်ကြွေးလိုက်တယ်အိမ်မှာအစားတောက်မပြတ်ဘူးအပြည့်ပဲ3နှစ်နဲ့6လပတ်လုံးမလျော့ဒီအရာတွေဟာကောင်းကင်တမန်ကြီးရဲ့အကူအညီတွေပါတယ်ခေလိတ်ချောင်းမှာစားစရာမရှိတဲ့အချိန်မှာလေကြီးအားတွေကအေလိယကိုလာကြွေးတယ်မုတ်အဲ့ဒီကနေပြီးတော့မုတ်ဆိုးမအိမ်ကိုရောက်တယ်အဲ့ဒီကနေပြီးတော့ကြွေးမဲ့သူမရှိတော့ကြွေးမဲ့သူမရှိပေမဲ့ကောင်းကင်တမန်ကဓာတ်ရိုက်မုတ်ဖုတ်ပြီးတော့အေလိယကိုလာကြွေးတယ်အေလိယထပြီးစားအေလိယထပြီးတော့တောက်ရေတောက်မုတ်စားသွားမယ်ခရီးရဝေးတယ်ဘာလဲဆိုတော့ကောင်းကင်တမန်တွေကဖျားနဲ့သွားလာတဲ့ဒီယုံကြည်သူတွေကိုစောင့်ရှောက်တယ်ပြုစုတယ်ဆိုတော့တွေ့ရတယ်ဒါပေမဲ့သူတို့နဲ့တော့ကျွန်တော်တို့ကသူတို့ရဲ့အလေအလာတွေကိုတော့ကျွန်တော်ငယ်ငယ်နားလည်မှုလိုအပ်တယ်နောက်တစ်နေရာကတော့ဘာမှလဲဆိုလို့ရှိရင်နောက်တနည်းအားတော့ယေရှုခရစ်တော်ရှမာသဲအခန်းကြီး၄အငယ်၁၁လောက်ပါသခင်ယေရှုခရစ်တော်စာရန်ကသူ့ကိုကြောက်ကိုမုတ်ဖြစ်အောင်အမိန်ပေးယေရှုမလို့နှုတ်ကပတ်တော်နဲ့ပဲပြန်ဖြေရှင်းတယ်တိုက်ပေါ်ကနေခုံချယေရှုမလို့ဘူးအမြင့်ကနေခုံချမလို့ဘူးစာရန်ကိုဒူးထောက်ယေရှုမလို့ဘူးမလို့တဲ့နောက်ဆုံးလဲကြောက်ယေရှုစာတယ်ဆိုတာသိတယ်ကောင်းကင်တမန်တွေကယေရှုကိုလာပြီးလှုပ်ကြွေးတယ်ယေရှုခရစ်တော်ဂေသရှိမံဥယျာဉ်ထဲမှာဆူတောင်းတဲ့အခါမှာလေချွေးတွေကသွေးခဲခဲ့သူသွေးဆက်ခဲ့သူကြလာတယ်ခဏကွာနေကိုတော့ကျွန်တော်လဝါးကတိုင်းတက်ရတော့မယ်လေသူဤခွက်တီကျွန်ုပ်ထံနေလွင်လွန်သွားပါစေဒါပေမဲ့ကျွန်တော်အလိုရှိတဲ့အတိုင်းမဖြစ်ပါစေနဲ့ကိုတော့အလိုရှိတဲ့အတိုင်းဖြစ်ပါစေသူ့ထဲမှာနှလုံးကျိုးပဲ့နေတဲ့အချိန်မှာဘသူလာအားပေးလဲဆိုတော့ကောင်းကင်တမန်တွေလာအားပေးတယ်တပည့်တော်တွေတော့ရှိတယ်ဒါပေမဲ့တပည့်တော်တွေအားမကိုးပါဘူးအကုန်လုံးအိတ်တယ်တပည့်တော်တွေကလည်းသူတို့တောင်းဝင်သူတို့ကြည့်တယ်အမြဲတမ်းအိတ်တယ်ဒီကလည်းသူတို့အိတ်နေကြ။အဲယေရှုခရစ်တော်ကတယောက်တည်းအားပေးမဲ့သူမရှိဘူး။သူအားပေးလေ။ကောင်းကင်တမန်တွေကယေရှုကိုအားပေးတယ်။ Ministering Spirit. Think about my angels တွေနဲ့ဘုရားသခင်အသင်းကိုနားလည်စေခြင်းနဲ့ဒီ angel တွေကိုလည်းသုံးတက်စေခြင်းနဲ့။အာမင်။ angel တွေကိုအသုံးပြုတက်စေခြင်းနဲ့။ hallelujah ။တရက်မှာကဲနဲ့ Ehe ခင်ရှိကိုကောင်းကင်တမန်နှစ်ပါးပေါ်လာတယ်။အဲဘုရားသခင်ကပြောတယ်။တပါးကတော့ finance angel ငွေကြေးဆိုင်ရာကောင်းကင်တမန်အဲ့ဒီကောင်းကင်တမန်ဘာလို့ပြီးလို့ရလဲဆိုတော့မင်းအသင်းတော်ရဲ့ငွေကြေးဆိုင်ရာတိုးပွားမှုနဲ့ breakthrough တွေကိုသူ supernatural လုပ်ပေးလိုက်တယ်ဒါပေမဲ့မင်းဘာလို့ခုလို့သူ့တော့တုံးတက်ဖို့လို့အဲ့ဒီကောင်းကင်တမန်ကိုသူကပြောလိုက်တယ်ငါအသင်းတော်မှာပတ်စံဘလောက်ခြေဖို့ရှိတယ်ယူပေးပါဆိုတဲ့အခါမှာ supernatural ဖြစ်လာတယ်မကြဘူးနောက်နေ့လဲကြောက်ပတ်စံနေရောက်လာတယ်ဘာလို့တာလဲဝိညာဉ်လောကမှာရှိတဲ့တမန်တွေဟာအလုပ်လုပ်လာတာအာမင်ဒါကိုဘာလို့ခေါ်လဲဆိုတော့ ministering spirit အမှုဆောင်တဲ့ကောင်းကင်တမန်တွေကျွန်တော်တို့ဘုရားမှာသူထားလာပေးတယ်ဘုရားသခင်ဟာသူတဲ့ဟာဒီနေ့ supernatural ပေါ်ရှောက်လန်းခြင်းရင်နှုတ်ကပတ်တော်ကိုနားလည်ရမယ်ကောင်းကင်တမန်အကြောင်းနားလည်ရမယ်ကောင်းကင်တမန်တွေရလေဒီဘုရားရဲ့နှုတ်ကပတ်တော်အတိုင်းပဲအလုပ်လုပ်တယ်နှုတ်ကပတ်တော်ရဲ့ဥပဒေနဲ့မညီတဲ့ဟာတွေသူတို့မလုပ်မညီတဲ့ဟာလုပ်တာဆိုရင်တော့ဒါစာတန်ရဲ့ကောင်းကင်တမန်တွေဖျားရဲ့ကောင်းကင်တမန်တွေကြတော့နှုတ်ကပတ်တော်နဲ့ညီတာတွေပဲသူတို့လုပ်ကြတာအာမင်တော့ဖျားသခင်ကအသင်ကို angel အကြောင်းကိုနားလည်စေခြင်းလေကျွန်တော်တတိယအဆင့်ကိုသွားရအောင်တတိယအဆင့် supernatural ပေါ်ရှောက်လန်းဖို့ကတော့ဗိသိက်ခြင်းဖြစ်တယ်တန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်ခြင်းတဘာဝလွန်တဲ့အရာတွေလုပ်ဖို့ဗိသိက်ခြင်းဒီဒါဝိရဲ့အပေါ်မှာစီလောင်းလိုက်တဲ့အခါမှာဒါဝိကဗိသိက်ရတာမထဝိကနှစ်မျိုးပြောတယ်တစ်ခုကတော့သူ့ရဲ့ခေါင်းပေါ်မှာရှမွေလာကစီလောင်းတယ်နောက်တစ်ခုကတော့စာလံ23မှာသူဘာပြောလဲဆိုအကျွန်ုပ်ရဲ့ခေါင်းကိုစီနဲ့လိမ့်တော်မူတယ်ဘာဖြစ်လဲသူ့ခေါင်းမှာစီအမြဲရှိတယ်တင်းဘွားမှာလည်းဒီနှစ်မျိုးနားလည်ရတယ်ဆရာတပါးပါအသင်ကိုလက်တင်ဆူတောင်းတဲ့အချိန်ဝိညာဉ်တော်တက်ရောက်တယ်ဆိုပြီးတော့ပဲပြီးသွားလို့မရဘူးတင်းရဲ့ခေါင်းပေါ်မှာစီအမြဲရှိသလားအဲ့ဒီ feeling တင်းသိရ
ကျွန်တော်ပုံမှာတော့ဘုရားရဲ့ meet down vision အမြဲရှိကျွန်တော်ပုံမှာဘုရားရဲ့ flames of fire ကျွန်တော်ပုံမှာအမြဲရှိကျွန်တော်ပုံမှာ anointing oil ကအမြဲရှိ hallelujah အကျွန်ုပ်ရဲ့ခေါင်းကိုသူစီနဲ့လိမ့်တယ်တယောက်ယောက်ဆူတောင်းလို့မဟုတ်ဘူးကျွန်တော်အပေါ်မှာအမြဲတည်နေတယ်ဒီဝိညာဉ်တော်ဘာလို့လဲဒီဝိညာဉ်တော်ထိမ့်တက်ဖို့လိုအပ်တယ်ကျွန်တော်ဒီတန်ရှင်းသောဝိညာဉ်တော်ရဲ့စီဟာသင်ဘဝမှာတယောက်ယောက်ဆူတောင်းလို့လက်ခံရရှိတာရှိတယ်လို့သင်ဟာဒီစီကိုတိုးပွားလာအောင်ဒီစီကိုသင်အပေါ်မှာအမြဲတမ်းတည်နေအောင်ထိမ့်တက်ဖို့လည်းအရင်အရေးကြီးတယ်အတ္တတာတန်ရှင်းဖို့လိုတယ်ဖျားနဲ့မှန်ဖို့လိုတယ်စာငတ်နေဖို့လိုတယ်အဆက်မပြတ်နေဖို့လိုတယ်နှုတ်ကပတ်တော်နဲ့မပြတ်သွားဖို့လိုတယ်ဘိတ်သိချင်းအမြဲတည်နေဖို့လိုတယ်ရှန်စုံကသူ့အပေါ်မှာဝိညာဉ်တော်ခဏခဏဆင်းသက်တယ်ရှန်စုံကသူချင်းသိနေတွေ့တဲ့အခါဝိညာဉ်တော်ဆင်းလာတယ်။ရှန်စုံကလူတစ်ထောင်နဲ့ချတဲ့အခါဝိညာဉ်တော်ဆင်းလာတယ်။ဒါပေမဲ့ပြည့်တစားမိမနဲ့သူအိတ်ပြီးတော့ပြန်ထလာတဲ့အချိန်မှာတော့ဝိညာဉ်တော်သူနဲ့သူ့ပုံမဆင်းလာဘူး။ထပ်မဖြစ်ပြီ။ဒါပေမဲ့ရှန်စုံအားရှိလာဆိုအားရှိတယ်။မြို့တကားကြီးကိုထထမ်းသွားတာ။တောင်ပေါ်တက်သွားပြီ။ရှန်စုံကအားရှိလုံးပဲ။ဒါပေမဲ့ရှန်စုံမှာရှိတဲ့အာအဲ့ဒါအရင်တော့ရှိခဲ့တဲ့လက်ကျန်လေးတွေဖြစ်တယ်။အဖျားသခင်ကကျွန်တော်တို့ကိုဘာဖြစ်စေချင်တာလဲ။ရှိခဲ့ပြီးတဲ့ဝိညာဉ်တော်ရဲ့တွန်းလောင်းမှုတစ်ချိန်ကဖြစ်ပေးခဲ့တဲ့လက်ကျန်လေးနဲ့မသွားစေချင်ဘူး။သင်ရဲ့အခုဘဝကိုအနာဂတ်ကိုရှေ့ဆက်တဲ့အခါ supernatural တကယ်လုပ်ချင်နေဆိုရင်သင်ဟာဒီလက်ကျန်လေးနဲ့ဆက်သွားလို့မရပါဘူး။ရှန်ဆောင်ကလက်ကျန်နဲ့ဆက်သွားတော့နောက်ဆုံး daily လာနဲ့တွေ့တော့ခံလိုက်ရတယ်။လက်ကျန်နဲ့ဆက်သွားတော့သူ့ဘဝမှာငါလမ်းမနေပြီလား။ဒါ daily လာငါဆက်မပေါင်းသင့်တော့ဘူးနော်daily လာငါ့ကိုငွေနဲ့ရောင်းစားမှာ daily လာငါ့ကိုထည့်သွားမှာ daily လာငါ့ဘဝကိုကောင်းမှာမဟုတ်သူဒါတွေကို तू မပိုင်းခြားတတ်တော့ daily လာနဲ့ तू ပေါင်းပေါ်နေတဲ့အချိန်မှာသူ့ချိန်မှာ spirit of wisdom မရှိတော့သူ့ထဲမှာ prophecy တွေမမြင်ရတော့မှားနေလဲဆိုတာ तू မသိတော့ဘာဖြစ်လို့လဲဆိုတော့အပြစ်ထဲမှာပျော်နေတဲ့အခါမှာဗိသိက်ကကုန်ခန်းလာတတ်တယ်။သူဘုရားသခင်ကဗိသိက်မကုန်ခန်းစေခြင်းဘူး။ဗိသိက်မကုန်ခန်းခြင်းရင်တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝခြင်းကိုအမြဲထိမ့်ဖို့လိုအပ်တယ်။เสียตันชินတော်วิญญาณเนี่ยปี้วะจริงอ่ะรอบตะคาถัดปี้วะลุยาย่ะบาดตะมันတော်นี่ตะมันတော်1มาตะคาปี้วะได้ตะมันတော်วิถุอคันจี4มารอบตะคาปี้วะได้อันนี้ปี้วะบ่ลุรอบตะคูก็တော့เยชูคริสต์တော်ရဲ့မိခင်เมတော်มารีကเยชูမွေးတုံးကตันชินတော်วิญญาณเนี่ยปี้วะပြီးမွေးတာวิญญาณเนี่ย तू อ่ะปี้วะပြီးတော့วิญญาณရဲ့ဘုံရောင်ကြီးဟာသူ့ပုံမှာလွမ်းချော်ဘလောက်တောင်အံ့ဩစရာကောင်းလဲအဲ့ဒီအချိန်မှာ feeling ကဟာအဲ့ဒီအချိန်မှာ anointing ကသူ့ပုံမှာရှိတယ်ဘိသိက်ကသူ့ပုံမှာရှိတယ်မေတော်မာရီပုံမှာယေရှုရဲ့မိခင်မေတော်မာရီအဲ့ဒီမေတော်ရဲ့အပေါ်မှာဝိညာဉ်တော်ဘိသိက်နေတယ်အဲ့ဒီမှာယေရှုကိုပရိသတ်တွေတည်လာတယ်ဒါပေမဲ့မကြဘူးယေရှုကောင်းကင်တက်ပြီး33နှစ်အကြာတန်ရှင်းသောဝိညာဉ်တော်ရတယ်ယေရှုမွေးလာတယ်ယေရှုကောင်းဝင်ပြန်တက်သွားပြီ။ဘယ်လောက်ကြာလဲ33နှစ်ကြာပါပြီ။ဒါဆိုယေရှုက33နှစ်နေခဲ့တာ။အဲ့ဒီ33နှစ်အကြာမှာပင်တေကုတ်တီမှာလဲဘသူပါလဲဆိုတော့ယေရှုရဲ့မိခင်မာရိပါတယ်။လွန်ခဲ့တဲ့33နှစ်တုန်းကလဲယေရှုမွေးတုန်းကမာရိကဝိညာဉ်တော်နဲ့ပြည့်ဝတယ်။နောက်33နှစ်ကြာယေရှုကောင်းဝင်တက်သွားတော့လဲမာရိကဝိညာဉ်တော်နဲ့ထပ်ပြည့်ဝတယ်။ကျွန်တော်အဲ့ဒီနေရာမှာမာရိနေရာမှာကျွန်တော်ကိုချင်းစာမိတယ်။ကြံတဲ့သူတွေကအဲ့ဒီ feeling ကိုမရဘူးသေးဘူး။ပေတရုက first time ပင်တေကုတ်တွေမှာပေတရုက first time ပဲ။ဝိညာဉ်တော်โอ้ rubber gosh သူလည်းလုံးဝတော့ဒီလိုတွေပဲဖြစ်ရင်ဖြစ်နေမှာတက်တီပါလိုက်ချက်သိနေချပြီ။အဲ့ဒါပေတရုက first time ယောဟန်လည်း first time ပဲ။အားလုံးက first time ပဲ။အော်ဝိညာဉ်တော်လည်းစဉ်းစားသလိုဤကရဘရှင်ဒရဘဘရီယန်ဒရဘကောရဘသူလုံးဝသူရဲ့အထဲထဲမှာ anointing ကစီးဆင်းနေတာဗိသိက်ချင်းဟာအဲ့မာရီအကတော့ဘာလို့ဖြစ်လဲဆိုလို့ရှိရင်ဟာလွန်ခဲ့တဲ့33နှစ်က experience ငါပြန်ရပြီလွန်ခဲ့တဲ့33နှစ်ကငါခံစားခဲ့ရတဲ့ feeling သူ့ပေါ်မှာ shoot သူ့ပြည်တယ်ဒီ feeling ကိုသူကောင်းကောင်းသိတယ်ဒါလွန်ခဲ့တဲ့33နှစ်က feeling ငါပြန်ရပြီ hallelujah hallelujah ဘုရားသခင်အသင်ကိုလွန်ခဲ့တဲ့33နှစ်က feeling တွေပြန်ပေးခြင်းတယ်လုံးခဲ့တဲ့9နှစ်က feeling တွေပြန်ပေးကြတယ်။အဲ့ဒီ feeling ကဘာလဲဆိုတော့ anointing ဖြစ်တယ်။ဗိသိက်ခြင်းဖြစ်တယ်။လုံးခဲ့တဲ့3နှစ်ကဟာတွေပြန်ပေးကြတယ်။လုံးခဲ့တဲ့1နှစ်ကဟာတွေပြန်ပေးကြတယ်။ဘုရားသခင်ကသင်ကိုဒီနေ့မရက်သွားစေခြင်းဘူး။လုံးဝမရက်သွားစေခြင်းဘူး။အဲ့ဒီ feeling တွေကိုဘုရားသခင်သင်ကိုပေးကြတယ်။
Hallelujah. ကျွန်တော်စဉ်းစားကြည့်တယ်။ပရတိသူဘုံကကောင်းကင်နိုင်ငံမှာရှိတယ်။ပရတိသူဘုံမှာအာဗြဟံရှိတယ်။ဒါဝိဒ်ရှိတယ်။အဲပရိုဖက်တွေအများကြီးပဲပေါ့။တကယ့်မှာဘုရားသခင်ကဝိညာဉ်တော်ကိုသွန်လောင်းတယ်။ပလင်တော်ကနေပြီးတော့ဘုရားသခင်ရဲ့ပလင်ကောင်းကင်မှာဘုရားသခင်ကပလင်ဆိုတာရှိတယ်။ကောင်းကင်မှာပရတိသူဘုံဆိုတာရှိတယ်။သူတတ်တတ်ပေါ့။ကောင်းကင်မှာလည်းဟိုအခြေကြီးပဲလေနော်။ကောင်းကင်ကိုကျဉ်းကျဉ်းလေးသွားမှတ်လို့တော့မရဘူး။ကောင်းကင်မှာယေရုရှလင်မြို့သစ်ဆိုတာရှိတယ်။ကောင်းကင်မှာဇီအုံတောင်ဆိုတာရှိတယ်။အဲ့ဒီထဲမှာမှပရတိသူဘုံ။သူကဘုရားရဲ့ပလင်တော်ရှိတဲ့နေရာဇီအုံတောင်ဘက်မှာယေရုရှလင်မြို့သစ်ဘက်မှာပလင်မှာကျွန်တော်စဉ်းစားကြည့်တယ်ဘုရားသခင်ကသူ့ရဲ့တန်ရှင်းသောဝိညာဉ်တော်ကိုပင်တေကုတ်တေမှာမြေကြီးကိုဆေးလွှတ်လိုက်တဲ့အချိန်မှာဘာကိုဖြတ်သွားမလဲဆိုတော့ပရတိသူဘုံဖြတ်သွားလိမ့်မယ်။ပရတိသူဘုံဖြတ်သွားလိမ့်မယ်။ဟာလေလုယာ။အဲ့ဒီဖြတ်သွားတဲ့အခါမှာလေဒါဝိရဲ့အရှိအဖြတ်သွားမှသိကြတယ်။အာဗြဟံရှိအဖြတ်သွားမှသိကြတယ်။ဣဇာရဲ့အရှိအဖြတ်သွားမှသိကြတယ်။ဒန်နီလရဲ့အရှိအဖြတ်သွားမှသိကြတယ်။ယောသရဲ့အရှိအဖြတ်သွားမှသိကြတယ်။အဲ့ဒီခါမှာယာကုပ်တို့ပေတရုတို့အာ sorry အဲ့မှာ sorry ပေတရုတို့မပါဘူးပေတရုကအောက်မှာအဲ့ဒီတော့ဟာဒါဝိတို့အဲ့မှာရှိတဲ့အာဗြဟံတို့ယောသတို့ကတယောက်နဲ့တယောက်တို့ပါဟာဟာအဲ့ဒါငါတို့ဟိုတစ်ခါတော့ရခဲ့တယ်ဟာမလားသူတို့သိတယ်ဒီ feeling ကိုသူတို့ကောင်းကောင်းသိတယ်ဒါဝိကလည်းဟာအဲ့ဒါငါမယုတ်သိမ်းပါနဲ့မြေကြီးမှာဆူတောင်းခဲ့တဲ့ဟာဒါဝိကသူ့ဘဝမှာလေအပြစ်လုပ်ပြီးတဲ့နောက်မှာကျင်တဲ့ဟာတွေယုတ်သိမ်းခြင်းယုတ်သိမ်းဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ကိုယုတ်သိမ်းတော်မမူပါနဲ့သူအဲ့ဒါကို तू သိကြိုက်တာ तू တန်ဖိုးအထားဆုံး तू အကြိုက်ဆုံးဟာသူ့ရှေ့ကဖြတ်သွားတာအေလိရှေ့ကလေအာလာအေလိယားလေဟာအာအားလုံးရဲ့ရှေ့ကလေဝိညာဉ်တော်ဆင်းသွားတယ်ကျွန်တော်ဒီ feeling ကိုခံစားနေရတယ်ဒီနေ့မှာဘုရားရှင်ကဒီနေ့အဲ့ဒီတန်ရှင်သောဝိညာဉ်တော်သင်တို့ပေါ်မှာဖိတ်သိမ့်မယ်သင်တို့ပေါ်မှာစေလွတ်မယ်ဟာလေလုယာဟာလေလုယာမာရိကရုတ်တရက်ဒိန်းဆိုပေတရုက first time လေတခါမှမရဘူးအဲ့ဝိညာဉ်တော်ဝါရမ်းမိုက်တယ်နောက်တရက်လည်းဝါရမ်းမိုက်နောက်တရက်လည်းဝါရမ်းမိုက်မာရိကတော့ဟာလွန်ခဲ့တဲ့33နှစ်ကဟာပဲမာရိသူသိတယ်မာရိကလွန်ခဲ့တဲ့33နှစ်ကဒီ feeling ကို तू ရခဲ့တာဒီ feeling ကို तू ရတယ်ဒီ feeling ကို तू ရတဲ့အချိန်မှာ तू ဘေးကိုသွားလဲဆိုရင်အေလိရှဖတ်ရှိကို तू သွားတာအေလိရှဖတ်ကိုတော့မပျော်ပြီးတတ်တည်သွားခံတာဝိညာဉ်တော်နဲ့ပြည့်နေတာဘုရားသခင်အသင်ကိုအချိန်ကရခဲ့ဘူးတဲ့ဟာလေအကုန်လုံးဘုရားသခင်ဒီညမှာအဲ့ဒီ experience ကိုပြန်ပေးခြင်းတယ် hallelujah ယီခရဘဟန္ဒရဘစန္ထရဘခိထလာဘယာဘုရားရှင်ကဒုတိယရဲ့တတိယရဲ့အစဉ်ကတော့တန်ရှင်းသောဝိညာဉ်ရဲ့ဗိတ်သိက်ခြင်းဖြစ်ပါတယ်။ supernatural အပေါ်မှာရှောက်လန်းဖို့အတွက်ဗိတ်သိက်လိုတယ်။ဗိတ်သိက်ခြင်းဒီတိယောခန်းကြီးနှစ်အငယ်29အရာအဲ့ဒါဟာပထမအဆင့်။ဒါကျွန်တော်တို့ရဲ့ကယ်တင်ခြင်းအတွက်တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ဘဝကိုရောက်လာခြင်းဖြစ်တယ်။ဒါပေမဲ့ဒုတိယအဆင့်ကတော့ power ဖြစ်တယ်။တကူနဲ့အသက်ရှင်မှုဖြစ်တယ်။လူတွေကိုအမှုဆောင်မှုအနာငြိမ်းမှုတဘာဝလုံးတဲ့အရာတွေလုပ်ဖို့တမန်တော်တစ်ရှစ်မှာယေရှုကပြောတယ်ထိုတော့မရှိတော့လေသင်တို့ဘောသူတန်ရှင်းသောဝိညာဉ်တော်ဆင်းသက်တော်အခါသင်တို့ဒီတကူခံရပြီပါဝါရမယ်အဲ့တကူရရင်ဘာဖြစ်မလဲငါတက်တည်ဖြစ်မယ်ငါအကြောင်းမင်းတို့တက်တည်ခံဖို့အတွက်မင်းတို့ပါဝါလိုအပ်တယ်ယေရှုရဲ့အကြောင်းတက်တည်ခံဘာလို့ဆိုယေရှုအကြောင်းတော့ပြောတဲ့အခါမှာဂျောဆာဂျောရှွာကြီးအကြောင်းကိုပြောမှာမဟုတ်ဘူးယေရှုအကြောင်းကိုပြောတဲ့အခါမှာဇမဆာရာကြီးအကြောင်းကိုပြောမှာမဟုတ်ဘူးကျွန်တော်တို့ကတည်ခြင်းကမထမြောက်ဘူးကျွန်တော်တို့ကတည်ခြင်းကထလာသေးတာမဟုတ်ဘူးကျွန်တော်တို့လည်းထမှာတရကြရဟာလေလုယာအာမင်ဒါပေမဲ့ကျွန်တော်ကမသေးတော့သွားကျွန်တော်မသေးတော့အာမင်ဟာလေလုယာအဲ့ကျွန်တော်ကတော့တည်ခြင်းထတာတိတ်မဖြစ်နိုင်တော့ဒါပေမဲ့ကျွန်တော်တို့ကတော့အသက်ရှင်လေးရပေါ့နော်ကျွန်တော်တို့ရဲ့ပုံစံပြောင်းနေခြင်းရှိတည်ခြင်းကထသွားတယ်ယေရှုခရစ်တော်တခြားလူအကြောင်းပြောတာလွယ်တယ်တည်ခြင်းကထမြောက်စေတဲ့ယေရှုအကြောင်းပြောတာခက်တယ်ဘာဖြစ်လို့ဆိုတော့အဲ့ဒီအကြောင်းပြောဖို့ဆိုတာတတ်သေးထူမဲ့တကိုးလို့လေစကလုံးနေနဲ့သွားမရှင်းနဲ့လူတွေနဲ့ရန်ဖြစ်ကုန်လိမ့်မယ်ပါဝါလိုအပ်တယ်ယေရှုရဲ့တည်ခြင်းကထမြောက်ခြင်းအကြောင်းသက်တည်ခံတဲ့အခါကြီးစွာသောတကူတင်လို့အပ်တယ်။ဒါကြောင့်မလို့ဘာလဲဆိုရင်တတိယတဘာဝလွန်တဲ့ supernatural ပေါ်ရှောက်လန်းမှုကတော့တန်ရှင်းသောဝိညာဉ်တော်ကအရင်အရေးကြီးတယ်။ရှန်စုံအပေါ်မှာအဲ့ဒီတန်ရှင်းသောဝိညာဉ်တော်ဆင်းလာတဲ့အခါမှာရှန်စုံကခြင်သိကိုမလုပ်လိုက်လေစိတ်ငယ်ကဲ့သို့ဆွဲဖြတ်လိုက်တယ်။ရှန်စုံပေါ်မှာဝိညာဉ်တော်ဆင်းသက်တဲ့အခါသူ့ကိုခြိထားတဲ့ကြိုးတွေကအားလုံးပြတ်တောက်ကုန်တယ်။ရှန်စုံပေါ်မှာဝိညာဉ်တော်ဆင်းသက်တဲ့အခါမှာရှန်စုံကလူတထောင်ကိုမြီးမေးယူနဲ့ရိုက်တပ်လိုက်တယ်။အရင်လွယ်သွားတယ်။
ကြည့်ရုံကျွန်တော်ထင်တာတန်ရှင်းသောဝိညာဉ်တော်ဆိုတာအနာငိမ့်ခြင်းလို့တည်တဲ့သူကိုပြန်ထခြင်းလို့အဲ့လောက်ပဲလုပ်တယ်ထင်တာ။ तू ကတန်ရှင်းသောဝိညာဉ်တော်ရဲ့တကိုးထဲမှာလဲ Bruce Lee Spirit တွေပါပါလားမသိဘူး။နော် Jackie Chan Spirit တို့ပါလား။လူတစ်ထောင်ကိုမြည်မယုံနဲ့ကြိုက်ထည့်လိုက်တာဒိင်းကလေးပဲ။နော်ဒါကြောင့် तू ကတန်ရှင်းသောဝိညာဉ်တော်ဘေးတည်ထဲမှာ Spirit of Karate တွေပါပါလားတဲ့နော် Spirit of Taekwondo တို့ Karate တို့နော်ဒါမျိုးတွေကဂျပန်မှာဆိုရင်တော့ကရာတေပေါ့ကိုရီးယားမှာဆိုရင်တော့တိုင်ကွန်ဒိုပေါ့နော်ဒါကဘာလဲဆိုလို့ရှိရင်ရှင်းဆုံးကအတိုင်းဒီပါလေမတင်တော့ဘူးဒါပေမဲ့ဝိညာဉ်တော်ရုပ်ပြည့်ဆင်းလာတဲ့ခါတော့ဒါတွေပဲဖြစ်ကုန်လားတချို့တွေအဲ့ဒီဘိတ်သိတွေတောင်းနေဦးမယ်ဒီအချိန်မှာမြန်မာနိုင်ငံမှာလည်းလည်းလူနေတာလဲဆိုပြီးတော့ကျွားကိုတော့ဒီအချိန်မှာအနာဒီပါငိမ့်တာဒီပါခဏထားလိုက်လို့လောလောဆယ်ရှင်းဆုံးပေါ်ဆင်းသက်တာမျိုးလားဆိုရှင်သေးတွေပါလဲဆွဲပြစ်ပလိုက်တာဟာလေလုယာဒါဝိတ်တိုက်တာတော့ရှင်းတယ်လေနော်ဒါဝိတ်ကတော့သူအရင်ထဲကတက်တဲ့ဒီလောက်လွဲနဲ့ပြစ်ထည့်လိုက်တာဒါနဲ့လည်းမျက်စိထဲမှာရှင်းတယ်တိုက်ပြီးတော့ဟိုထင်းထင်းရှားရှားဘာမှမတွေ့လိုက်ရအောင်သူပဲပြစ်လိုက်လို့ထိပြီးတော့မှောက်သွားတာလားအနောက်ကကောင်းရင်နဲ့ကျွေးထည့်လိုက်တာလားမျိုးမျိုးပေါ့နော်တခုခုဒါမဲ့ရှန်စုံကြတော့ဒါရှင်းတယ်ရှန်စုံတင်နန်းတက်တာလည်းမတွေ့ရအောင်ရှန်စုံတိုက်ခွန်လို့တင်တာလည်းမတွေ့ရအောင်ကရာတေတင်တာလည်းမတွေ့ရအောင်ဒါမဲ့ရှန်စုံလူတစ်ထောင်ကိုမြီးမြို့နဲ့ရိုက်တပ်လိုက်တာတော့တွေ့လိုက်ရတယ်ရှင်းနေရတယ်ဘယ်အချိန်မှလဲဆိုတော့ဝိညာဉ်တော်ဆင်းလာတဲ့အချိန်ဟာဝိညာဉ်တော်ဆင်းတဲ့အချိန်မှာ तू လုံးဝ karate spirit တွေပါလေတခါလဲသူ့ကိုဆင်းလာနော် martial art တွေနဲ့ရောကုန်ပြီအားလုံးအဲကျွန်တော်တို့ဘာလဲဆိုလို့ရှိရင်ဘာကိုတွေ့ရလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ရဲ့ basic ကလည်းထူးဆန်းတယ်တဲတော်စောက်တဲ့အခါမှာစောက်တဲ့သူမရှိဘူးအားလုံးကအီဂျစ်မှာကျွံလောက်ကြတာ engineer တွေမရှိဘူးအရင်ကျွံ့ညင်ညင်စောက်တဲ့အီဂျစ်ကတက်ကတူကဆင်းလာတဲ့ engineer အကြောင်းစင်းတွေမရှိဘူးဒါပေမဲ့လည်းအဲ့ဒီမှာရှိတဲ့ဘေးစလီလာဆိုတဲ့လူကဝိညာဉ်တော်နဲ့ပြည့်တဲ့အတွက်တဲ့စောက်တက်တယ်တဲ့ဟာအနွိုင်းတင်းထဲမှာလည်း तू က engineering spirit တွေပါလေပါတာပဲဘိတ်သိက်ချင်းထဲမှာထူးဆန်းတယ်ကြောင့်ဘိတ်သိက်ချင်းဟာတိတ်ကိုကျေပြန့်တော့တယ်ကျွန်တော်တို့ limit လုပ်လို့မရဘိတ်သိက်ချင်းဆိုတာ limit လုံးဝလုပ်လို့မရထူးဆန်းတဲ့ဉာဏ်တွေထူးဆန်းတဲ့အမြင်တွေထူးဆန်းတဲ့ idea တွေထူးဆန်းတဲ့ခွန်အားတွေကြောင့်ရှန်စုံကမျိုးတကားကြီးကိုထမ်းသွားတယ်ဆိုတဲ့အချိန်မှာရှန်စုံကကျွန်တော်တို့ဒီနေ့ရက်မှာလေဂျင်နေရှိလို့ဒါမာရှယ်မာဆယ်ရီပါရီကဒါလုံးဝကြီးတယ်ဆိုတာတမျိုးဂျင်နေပါရီရှိလို့အဲ့ဒီနေ့ရက်မှာဘာဂျင်မှမရှိဘူးသူဘာမှဝိတ်ဒီပါရီမပြီးလေ့ကျင့်တာမရှိဘူးရှန်စုံကိုကြည့်လိုက်လို့ရှိရင်မိန်းကလေးနဲ့သူပျော်ပါနေတယ်ရှန်စုံကိုကြည့်လိုက်လို့ရှိရင်သူများနဲ့ရန်ဖြစ်ပြီးပြန်လာတယ်ရှန်စုံကိုကြည့်လိုက်ရင်ချင်းသေးတကောင်တပ်လိုက်တယ်အထဲမှာရှိတဲ့ပြားရည်ယူစားရှန်စုံတကားမှ training ယူနေတာမရှိဘူး martial art training နဲ့သူမယူဘူးရှန်စုံတကားမှဂျင်လည်းမစော့ဘူး walk out လည်းမလုပ်ဘူးအဲမဲ့ရှန်စုံကဒီမျိုးတကားကြီးကိုကောက်ထမ်းလိုက်တယ်ဘာနဲ့ထမ်းလဲ supernatural ခွန်အားကြောင့်တဘာဝလွန်ခွန်အားတန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်အောက်မှာဝိညာဉ်တော်ဆင်းသက်ခြင်းဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းဆိုတာဟာကျွန်တော်တို့ဘောင်ခတ်လို့လုံးဝမရဘူးသူကပိုကျေပြန့်တယ်ကျွန်တော်ဝိညာဉ်တော်ရဲ့ပိဋကကိုစာငတ်ပါလို့ပြောလိုက်တဲ့အခါအနာငိမ့်တာကိုပဲပြေးမမြင်နဲ့ဟာလေလုယာဝိညာဉ်တော်ရဲ့ပိဋကချင်းကိုစာငတ်ပါလို့ပြောတဲ့အခါပရောဖက်ဆုဂျေဆုကိုပဲပြေးမမြင်နဲ့ဝိညာဉ်တော်ရဲ့ပိဋကကိုစာငတ်ပါဆိုတော့ဒီထက်ပိုတယ်ဒီထက်ပိုလာလိမ့်မယ်အာမင်ဒီထက်ပိုပြီးတင်လုံးနိုင်လိမ့်မယ်ဒါကြောင့်မလို့ဒါဝိတ်ကသူ့ရဲ့ကြွယ်ဝတဲ့ပတ်စံတွေကိုဘုရားသခင်ကသူကပြန်ပြောတယ်ကိုရောတဲ့ဒီပတ်စံတွေကကိုရောတကိုးချောင်းဖြစ်တာပါကိုရောပါဝါချောင်းပါကျွန်တော်ချောင်းမဟုတ်ဘူးကိုရောတကိုးချောင်းပါတန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်အောက်မှာဘာပါလဲငွေကြေးဆိုင်ရာကြွယ်ဝမှုပါတယ်။ကြောင့်ဝိညာဉ်တော်ရဲ့ဘိတ်သိက်အောက်မှာအဲ့ဒီရှေ့ကဘာလုပ်လိုက်လဲမနေ့ကနေ့ဒီအချိန်ရောက်ရင်လည်းရှမာရီမြို့တကားဝမှာ shopping mall တွေအကုန်ပြန်ဖွင့်မယ်။ဟာ तू ချေချေညာလိုက်တာအားလုံးမနေ့ပြန်မှာဈေးပြန်ဖွင့်။တနိုင်ငံလုံးစီးပွားရေးရန်တရာကြီးရက်သွားတာ။ရှူရီလူတွေဘယ်သူမှမောင်းထုတ်စရာမလိုဘူး။ဒါပေမဲ့အဲ့ဒီရှေ့အပေါ်မှာဘိတ်သိက်ရှိတဲ့အတွက်ဘိတ်သိက်ကအဲ့ဒီနေပင်မှာလည်းတိုက်ရောက်မှုရှိတယ်။ဘလောက်တောင်ကျန်းလဲ။ hallelujah အဲ့တော့ဘိတ်သိက်ချင်းကိုသင်ဟာဘာလို့ဘောင်ခတ်ပါလဲဘိတ်သိက်ချင်းကဘောင်လုံးဝခတ်လို့မရအောင်အဲ့ဒီရှေ့ကရှင်ဘရင်တွေကစစ်သွားတိုက်ဖို့အတွက်လမ်းမှာမောနေပြီမောတော့ရေစာနေပြီငါတို့စစ်သားတွေကရေမတောက်ပဲဒီတိုင်းဆက်သွားမယ်ဆိုရင်ငါတို့လမ်းမှာပြန်ပန်းပြီးတည်လိမ့်မယ်ငါတို့တိုက်နိုင်မှာမဟုတ်ဘူးအဲ့နဲ့အကူအညီဘယ်သူတောင်းအောင်လဲဆိုတော့ဘိတ်သိက်ရှိသူအကူအညီတောင်းအောင်ဘိတ်သိက်ချင်းကအရာခတ်သိင်းရဲ့အဖြေဖြစ်နေတယ်အဲ့နဲ့အဲ့ဒီရှေ့ကဘာပြောလဲဆိုလို့ရှိရင်အလုံးစဲဆောက်တယ်အဝီစီတွင်2လို့မပြောဘူးစဲဆောက်တယ်ရေလိုနေတာလေအဲ့ဒီရှက်ပါပြောဆိုတော့မနေ့ဖန်ကြရင်
ဘေးကမှရေမလာပဲမိုးကောင်းကင်ကလည်းမိုးမရွာပဲနဲ့အလိုလိုဆယ်ထဲမှာရေပြည့်မယ်ရေတည်ပြည့်သွားတယ်စူပါနက်ချရယ်ဖြစ်တယ်ဘိတ်သိမ့်ချင်းရဲ့အောက်မှာလူတွေအုံနောက်နဲ့ရှာလို့မရတဲ့နမိတ်လက္ခဏာတွေရှိတယ်စူပါနက်ချရယ်ကိုသင်သွားခြင်းရယ်ဘိတ်သိမ့်ချင်းကိုစာငတ်ဖို့လိုတယ်အာမင်ဘိတ်သိမ့်ပဲကျွန်တော်အမြဲတမ်းပြောနေပါတယ်စားရင်လည်းဒီစိတ်ပဲအိပ်ရင်လည်းဒီစိတ်ပဲတရင်လို့ထမင်းရင်လည်းဘာလို့ခြင်းလဲဘိတ်သိမ့်ချင်းဘုရားသခင်အဲ့လိုမေးတာဒါကြောင့်မလို့ဘုရားသခင်ကရှောလမုန်ကိုဘာလို့ခြင်းလဲလို့မေးတဲ့အခါမှာစာအုပ်ထဲမှာထိုင်ရေးပြီးတော့လေငါဒါလို့ခြင်းလဲငါဒါလို့နံပါတ်1ဒါနံပါတ်2ကဒါနံပါတ်3ကဒါအဲ့လိုထိုင်ရေးနေတဲ့အချိန်မှာမေးတာမဟုတ်ဘူးဘုရားသခင်ကအိတ်နေတဲ့အချိန်မှာမေးတာအိတ်နေတဲ့အချိန်မှာအရင်လို့လဲဘာလို့ခြင်းလဲ wisdom ဘိတ်သိက်လို့ခြင်းလဲ hallelujah ဘာလို့ခြင်းလဲပတ်စံလို့တယ်မဟုတ်ဘူးဘာလို့ခြင်းလဲဘိတ်သိက်လို့ခြင်းလဲပြရတဲ့အတင်းတရင်လို့ထမင်းတော့ဗိသိက်လိုခြင်းတွေပဲကြားခြင်းအာမင်အဲ့ဒီဗိသိက်ကအားလုံးပြောင်းလဲစေတယ်ဒါကြောင့်မလို့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး30အငယ်6မှာဘလို့ရေးလဲဆိုတော့တန်ရှင်းသောဝိညာဉ်တော်တင့်ပေါ်ဆင်းသက်တဲ့ခါတဲ့သင်ဒီတရုံးနဲ့တူပရောဖက်ပြု၍ခြားနာတော်သူဖြစ်လိမ့်မယ်အားလုံးပြောကြည့်အောင်ခြားနာတော်သူဟာလေလုယာခြားနာတော်သူ different person different Joshua A ပြရတဲ့ခင်အဲ့လိုဖြစ်စေခြင်းလူတွေနဲ့မတူတော့တင့်ကိုတင်လဲအရင်နဲ့မတူတော့ခြားတော့ခြားနာသွားပြီဘလို့လဲအချင်းနေရင်တိုင်းပါပဲမဟုတ်ချင်းနေပါဖြစ်ခြားနာနေဟာလေလုယာအာမင်အရင်ပုံမှန်ပါပဲနောက်ဆိုရင်ပုံမှန်ပါပဲစလုံးကတင်သုံးရမယ်စလုံးမဟုတ်တော့တင်းရဲ့စလုံးတွေကခြားနာရဲ့စလုံးတွေဖြစ်လာဟာလေလုယာဘာဖြစ်နေလဲကောင်းကြီးတက်ဘာဖြစ်နေလဲနမိတ်လက္ခဏာကြီးစွတ်ပြက်ဘာဖြစ်နေလဲအံ့ဖွယ်တော်မှုတွေဘဝမှာဖြစ်နေတယ်။ဘာဖြစ်နေလဲ။နမိတ်လက္ခဏာတွေခံစားနေရတယ်။ကောင်းကြီးတွေခံစားနေရတယ်။တားလို့မရတဲ့ကောင်းကြီးတွေခံစားနေရတယ်။ထိန်လို့မရတဲ့ကောင်းကြီးတွေခံစားနေရတယ်။ hallelujah တင့်ကိုဘုရားသခင်က different person ဖြစ်စေခြင်းနဲ့။ yeah hallelujah အားလုံးပြောကြည့်အောင်ကိုယ့်နာမည်ကိုတက်ပြီးတော့ different Joshua A အာမင်ကိုယ့်နာမည်ကိုတက်ပြီးတော့ကျွန်တော်နာမည်ပဲဘဝမပြောနဲ့။ကျွန်တော်ကောင်းကြီးတွေများသွားလိမ့်မယ်။အာမင်Hallelujah. Hallelujah. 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 Amen. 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 Hallelujah. ဖျားရှင်တင့်ကိုတန်ရှင်းသောဝိညာဉ်တော်ဆင်းရင်တင့်ပေါ်မှာနောက်တစ်ယောက်ဖြစ်သွားမယ်တဲ့။အထိပ္ပယ်ကတော့ဘိသိက်ခြင်းဝိညာဉ်တော်ဆင်းခြင်းဆိုဘိသိက်ခြင်းကိုပြောတာ။တန်ရှင်းသောဝိညာဉ်တော်ဆင်းသက်ခြင်းတကယ်လိုအပ်တယ်။အမြဲဖြစ်ပါ။ခြားခြင်းဖြစ်တယ်လို့ပဲဖြစ်ပါ။ဝိညာဉ်တော်မျက်မှောက်တော်ဒါဆိုဆရာဝိညာဉ်တော်နဲ့ပြည့်ဝဝင်ကျွန်တော်ဘာလုပ်ရမလဲ။မျက်မှောက်တော်မှာများများနေပါဝိညာဉ်တော်နဲ့ပြည့်ဝခြင်းမျက်မှောက်တော်မှာများများနေ။ဝိညာဉ်တော်စာငတ်အထဲမှာဘာကိုဆွဲလန်းတယ်လဲ။ဆွဲလန်းတဲ့အရာတွေနှလုံးသားထဲမှာပြည်လာလိမ့်မယ်။ကျွန်တော်ရဲ့နှလုံးသားထဲမှာဘာကြီးဆွဲလန်းလဲ။အဲ့ဆွဲလန်းတဲ့ဟာတွေပြည်လာတယ်။ဒါကြောင့်နှလုံးသားထဲမှာဗိသိက်ကိုဆွဲလန်း။ရှောလမုန်မေးတဲ့အခါတင်းရင်တို့ထမေးတာရှောလမုန်ဘာလို့ကျင်လဲတဲ့။ကျွန်တော် wisdom လို့ကျင်လဲတဲ့။ wisdom ဆိုတာတန်ရှင်းသောဝိညာဉ်တော်ဗိသိက်ကိုပဲ။အာမင်။ဒါကြောင့်အားလုံးပဲဒီမှာတင်းရင်တို့ထမေးရင်တော့မှဗိသိက်ပဲဆွဲ။အာမင်။အချင်းဖြစ်ဖြစ်ပေါ့ဒါကြောင့်အေလိရှဲကိုအေလိယားကမေးခွန်းမေးတဲ့အချင်းရုတ်တရက်မေးတာနော်ငါခဏနေမေးမယ်နော်မေးတေချာပြင်ဆင်တာနော်ပြီးတော့မှမေးမှမရတာကြီးပါလာမလုပ်နဲ့နော်သူအဲ့လိုမလုပ်ဘူးနော်အေလိရှဲမေးခဏနေငါမေးတော့မှစာမွေးမေးခွန်းစစ်တာမဟုတ်ဘူးအရင်လေ့ကျင့်တာနော်ပြီးရင်ဖြေမမားစီနဲ့အဲ့လိုမဟုတ်ရုတ်တရက်မေးလိုက်တာငါကောင်းရင်သွားတော့မယ်တဲ့ဘာလို့ကျင်လဲတဲ့ဟာကောင်းရင်သွားတော့မယ်ဆိုတော့ဟာငါကြံများကြံသွားရင်နှမျောစရာကြီးဟဲ့ကျွန်တော်တို့ဒါဆို၄၅ခုလောက်တန်းစီပြီးပြောပြတာကိုရောဒီအိမ်မနေတော့ဘူးမလားကိုရောကောင်းရင်သွားမှာကောင်းရင်အိမ်ကပိုကောင်းတယ်ဒီအိမ်ဘာလို့မလဲကျွန်တော်ပေးခဲ့ဒီကားလားဒီကားလဲဆရာမသုံးတော့ဘူးလေဆရာထားခဲ့လိုက်ဒီကားလဲဆရာလာစားတိုးပေးခဲ့ဆရာပတ်စံနေဘသူသုံးပါလဲဆရာမင်းနေစွီမှာအရန်အောင်မြေအဲ့ပတ်စံနေကျွန်တော်ပေးခဲ့ကျွန်တော်တို့ဘာလို့မလဲအေလီယာနောက်တာကျွန်တော်တို့လိုက်ခဲ့ရုတ်တရက်မေးရင်ကောင်းရင်သွားတော့မယ်ဆိုအားလုံးကထားခဲ့တော့မှာလေအဲ့ဒါတွေကိုဘသူယူမှာလဲအဲ့ဒါတွေကိုဘသူပိုင်ပါလဲအေလိယပိုင်ခဲ့တာတွေကိုဘသူယူမှာလဲအေလိရှေအဲ့ဒါတွေတခုမှစိတ်ဝင်စားအောင်အေလိယနောက်လိုက်လာတာအေလိရှေအေလိယပိုင်နေဟာတခုမှအသူစိတ်ဝင်စားတာအေလိယပိုင်နေတဲ့ဟာစိတ်ဝင်စားတာတခုပဲရှေအဲ့ဒါအေလိယရဲ့ဘိတ်သိက်ကိုသူပိုင်ချင်တယ်အာမင်အဲ့တော့အေလိယကောင်းကင်တက်ကန်ဒီမှာရုတ်တရက်အေလိယလည်းမေးခွန်းမေးလိုက်တာလက်တစ်ပြက်ရိုက်ချက်လက်တစ်ပြက်လမ်းမေးလိုက်တာဒိန်းကလေးဆိုလို့ကြောက်ဘာလို့ချင်လဲလဲဆိုလို့ကြောက်ငါရှေတခုခုတောင်းတယ်ကတော့လက်မှဆွတာတဲ့လက်စလက်စွပ်ကအထက်ကစိမ့်လားလက်စွပ်အထက်ပထမများလားဟာအဲ့လက်စွပ်တကွင်းတော့က
ချမ်းခဲ့တော့ကိုရောဟိုတယောက်မပေးနဲ့ကျွန်တော်ကြိုက်တယ်နော်ကိုရောနော်ကျွန်တော်ဘာတွေတောင်းလဲဓာတ်တွေပဲတောင်းပါဓာတ်တွေတောင်းပါလက်ကောက်လားလက်စွပ်လားရွှေလားငွေလားပတ်စံလားကိုရောဘယ်နဲ့ပတ်စံနေကျွန်တော်အကောင့်ထဲကို transfer လုပ်ခဲ့လိုက်လား no အလီရှယ်တောင်းတာဘာတောင်းတာလဲဖိတ်သိမ့်ရုပ်တရက်မင်းတော်မှဗဇက်ကဖိတ်သိမ့်လို့ပဲထွက်လာတယ်ရုပ်တရက်မင်းတော်မှမှားပြီးဖြစ်ရင်တော့ဖိတ်သိမ့်ပဲမှန်တိုင်းဖြစ်တယ်ဖိတ်သိမ့်ပဲฮาเลลูยาฮาเลลูยาฮาเลลูยาဒီနေ့ဘယ်နှစ်ယောက်ကအောင်ဗိသိက်ချင်းစာငတ်ကြတယ်အာမင်လက်ထောက်ပြပါအောင်ฮาเลลูยาฮาเลลูยาฮาเลลูยาရာခဘာဟာစန္ဒရဘာဟိခရဘာရှန္ဒရဘာယာฮาเลลูยาတပည့်တော်12ယောက်ကိုယေရှုထားယေရှုရဲ့အိမ်ကလည်းကောင်းတယ်တပည့်တော်12ယောက်ထဲမှာ2ယောက်ကယေရှုအိမ်ကိုကြိုက်လို့တပည့်တော်ဖြစ်လာတယ်ဒီမှာပါတယ်အဲ့ဒါယောဟန်ရဲ့တပည့်တွေပတိဆန်ဆရာယောဟန်ရဲ့တပည့်နှစ်ယောက်ကယေရှုနောက်ကိုလိုက်လာအိမ်ကြိုက်လို့ကိုရောအိမ်ကိုကျွန်တော်တို့ပြပါတယ်ယောဟန်ခန်းကြီးတက်မှရေးထားတယ်ကိုရောအိမ်ကိုပြပါဆိုအိမ်ကြည့်ပြီးတော့ဟာနှစ်ယောက်သားလဝါချင်းကြိုက်ပြီးတော့လိုက်ရအောင်ဒီဆရာနောက်ပဲလိုက်ရအောင်ငါတို့ဆရာတော်ရဲမှနေတာတိတ်မကြိုက်ချင်းကြိုက်ကြိုက်တာတော့ရှိတယ်ချင်းဘာလဲဆိုလို့ချင်းငါတို့ဒီဆရာနောက်ပြောင်းပြီးလိုက်ရအောင်ယေရှုနောက်ကိုအားလုံးပြောင်းပြီးလိုက်သွားကြတယ်တပည့်တွေအားလုံးဂါလိလဲသားတွေအကုန်လုံးလိုက်ဟိုရောက်မှသူတို့တည်တယ်သူတို့ဆရာနေရင်းအရမ်းမှမျက်နှာသာမရဘူးလေအားလုံးကဟာဟာငါတို့တော့မကြိုက်တော့ဘူးဟာတို့ဆရာငါတို့ဆရာနာဇရက်မှာလုံးဝမျက်နှာမရဘူးတည်ပြီးသားအဲ့ဒါကိုတည်လို့လေအဲ့ဒါကိုတည်တဲ့အတွက်လေကျန်းစာထဲမှာเนาะရှင်ယောဟန်အခန်းကြီး1မှာဒီပါလေကျွန်တော်ဒီဟာလေးကိုဖတ်စီခြင်းတယ်ယောဟန်1ကိုအားလုံးကြည့်ရအောင်ယောဟန်1ကိုကြည့်လိုက်နာနေကျွန်တော်ရှောက်ပြောချင်ပါဆိုကဲကြည့်တယ်မှာယောဟန်ခန်းကြီးတက်မှာဘာမှလဲဆိုရင်အခန်းငယ်46မှာအ45ကနေဖတ်လိုက်ရအောင်နော်45ဖိလိပ္ပုတည်တဲ့နသန်နေလကိုတွေ့လင်းတဲ့မောရှေဤပြည့်ညတိကျမ်းစာ၌၎င်းနဲ့ပရောဖက်တို့တည်တဲ့သူတို့ကျမ်းစာ၌၎င်းအကြောင်းပြု၍ရေးတော်သူနာဇရက်မြို့သားဖြစ်သောယောသိဒါယေရှုကိုငါတို့တွေ့ပြီတဲ့နာဇရက်မြို့ကနေလာတာတဲ့ငယ်46မှာအဲ့နဲ့နသန်နေလသူတို့တငယ်ချင်းကလည်းပြန်ဖြေတယ်ဟာဖိလိပ္ပုကဟိုဟုံးမှလည်းလုတ်ပါအောင်လေ။နာဇရက်မြို့တွေကကောင်းတဲ့အရာတစ်စုံတစ်ခုထွက်နိုင်လားတဲ့။နာဇရက်မြို့ကနေကောင်းတဲ့ဟာတွေထွက်လို့လားတဲ့။အဲ့နဲ့ဖိလိပ္ပုကမယုံရင်လိုက်ကြည့်တဲ့။မင်းတို့ဒီတစ်ခါတော့ငါစကားနဲ့မပြောဘူးလေ။လက်တွေ့ပြမယ်ဆိုခေါ်သွားတယ်။နော်အဲ့ဒါတွေတော့မပါဘူးကျွန်တော်ထည့်လိုက်။အငယ်58မှာအငယ်59မှာဘာဖြစ်လဲ။နာသန်နေလသည်ယေရှုကိုမြင်လင်လှည့်စားခြင်းအပြစ်နဲ့ကင်းလို့သောဣသရေလလူစစ်ကိုကြည့်လို့ဟုထိုသူအမှတ်ပြု၍မိန့်တော်မူ၏။နာသနေလကလည်းကိုရောဒီအဘယ်သို့သောအဖြစ်အကျွန်ုပ်ကိုသိတော်မူသည်နည်းဟုမေးလျှောက်တော်အဲ့နဲ့နာသနေလလည်းရောက်လာအောင်နာသနေလအကြောင်းယေရှုကတည်းပြောပလိုက်အောင်ပြောနေပြောဟိုကကိုရောဘယ်လိုလို့ကျွန်တော်ကိုသိတာလဲဘာသူပြောတာဖိလိပ္ပုပြောတာလားတရားကိုပြောလားဆိုတော့ယေရှုကဖိလိပ္ပုဒီတင့်ကိုမခေါ်မိလဲအဲ့တော့ဖိလိပ္ပုပြောလားဆိုပြီးတော့ तू ကနည်းနည်းတန်တရားဖြစ်မှာဆိုလို့မင်းဖိလိပ္ပုနဲ့မတွေ့ခင်ကတည်းကတဲ့မင်းကတင်မောတပန်းမီအောက်မှာရှိတာကိုငါမြင်တယ်တဲ့ယေရှုကအဲ့လိုပြောလိုက်တဲ့ချိန်ပါနာသနေလရှိန်သွားတယ်အဲ့နာသနေလဘာပြောလဲဆိုတော့ယေရှုကနာဇရက်မြို့ကနေကောင်းတဲ့ဟာတွေထွက်လို့လားအပေါ်မှာတပည့်တွေဟာကောင်းတာထွက်လာမထွက်လာတော့မသိငါတို့နာဇရက်မှာရှိတဲ့ယေရှုအိမ်ကိုသွားကြည့်တာအိမ်ကတော့တော်တော်ကောင်းတယ်အဲ့ဒါနဲ့အိမ်ကတော်တော်ကောင်းတယ်ဆိုပြီးတော့နှစ်ယောက်ကလိုက်လာပြီဒီမှာရှိတဲ့သူတွေလည်းယေရှုနောက်လိုက်လာကြပြီတမန်တော်တွေလည်းငါးဒီပါဒီယေရှုကရုပ်တရက်ဝုန်းတိုင်းပြလိုက်တော့ပေတုလည်းယေရှုနောက်ခါလေးပိုက်ကုန်လှုပ်ပြပြီးလိုက်တော့တာပဲ။တောက်လျှောက်လိုက်လာကြပြီယေရှုနောက်။လိုက်တဲ့အခါမှာဗာမေးလဲဆိုတော့ကိုရောနောက်ကိုကျွန်တော်လိုက်တဲ့အခါဗာဖြာရပါလေတဲ့။ဟာအကျိုးရပါလေတဲ့။အာမင်။ယေရှုကကောင်းကင်နဲ့တက်လဲတက်သွားအကုန်လုံးဒီတိုင်းထားခဲ့လိုက်တာ။ဟောတော့အကုန်လုံးသွားအောင်လေ။ကောင်းကင်တက်ကန်ဒီမှာတမန်တော်တွေလိုက်ကြတဲ့ကမေးခွန်းမေးတယ်ကျွန်တော်တို့တဲ့မိဘလည်းစွန့်နေပြားတဲ့တားမရတွေလည်းစွန့်နေပြားတဲ့ကျွန်တော်တို့ဗာရမှာလဲဆိုတော့ယေရှုကပြောတယ်ယေရှုကပြောအစတရားတော့အကျိုးရမယ်တဲ့မြေကြီးပေါ်မှာတဲ့အိမ်ရဲ့ခြံရဲ့လယ်နဲ့တကွအစတရားရမယ်ဆိုပြီးယေရှုကခက်တီနဲ့ကောင်းကင်နဲ့တက်လိုက်တော့အားလုံးဘိုက်ပိုင်တော့ဆိုကြကိုတော့အစတရားလေးစတရားမလုံးနဲ့တန်ရှင်းသောဝိညာဉ်တော်ဆင်းငါသက်တည်ဖြစ်မှာဟာကိုတော့လည်းပြောတော့ကတော့အစတရားလေးပါလေးနဲ့တပည့်တော်တွေယေရှုကဂျင်းထဲတာမဟုတ်ပါဘူးယေရှုကဂျင်းထဲသွားမဟုတ်ယေရှုခရစ်တော်ဟာသူ့နောက်လိုက်တဲ့အခါမှာဒါတွေကိုမကြည့်စေချင်ဘူးတ
တမန်တော်တွေကိုဘာစာငတ်စေချင်လဲဘိတ်သိက်ကိုစာငတ်စေချင်လဲဘိတ်သိက်ထဲမှာအစတရားရှိတယ်ဘိတ်သိက်ထဲမှာအဲ့ဒီ channel တွေရှိတယ်ဘိတ်သိက်ထဲမှာအဲ့ဒီအိမ်တွေရှိတယ်ဘိတ်သိက်ထဲမှာအဲ့ဒီလယ်တွေရှိတယ်တရက်ကြာအဲ့ဒါတွေတော့မလို့ကျွန်တော်ဘိတ်သိက်ပါမန်းတည်သွားလို့တမန်တော်တွေဘလောက်တောင်ပြောင်းလဲလဲဆိုတော့ယေရှုနောက်လိုက်တာတော့မှတလန်းလုံးဒါပဲမေးတာဘာရမှာလဲဘာရမှာလဲအကုန်လုံးက business man တွေကြီးပဲဒါပဲတွက်တာ calculator တစ်လုံးကင်ပြီးဒါပဲတွက်တာအဲ့တော့ဘာရမှာလဲစတရားเยชูอ่ะแหละอสเตียเนี่ยอาการเนี่ยหมอกပြီးတော့အကုန်မလာလိုက်တယ်ဖွဲ့ရီအကုန်လုံးอ่ะတချို့တော့မသေးကြတဲ့သူတွေတော့ကြိုပြောတယ်လူသားဒီခေါင်းချเสียနေရာမရှိဘူးဒီမှာတော့ဒီဖွဲ့ရီတော့အိမ်ဒီပါတွေလိုက်ပြနေတယ်အခန်းငယ်ဘယ်လောက်မှာလဲဆိုတော့အခန်းကြီး1အခန်းငယ်39မှာအခန်းငယ်39မှာเยชูอ่ะလည်းလာ၍ကြည်ကြလော့ဟုမိန့်တော်မူ၏ထိုသူတို့သည်လည်းတွား၍နေတော်မူရာအရက်ကိုကြည်ကြ၏เยชูနေတဲ့နေရာလိုက်ကြည်တယ်ထိုအချိန်ဒီ10နာရီအချိန်ဖြစ်ပြီးမိုးချုပ်တီတိုင်းအောင်အထံတော်၌နေကြတယ်တညာလုံးနေတာအဲ့ယောဟန်ရင်စကားကိုကြားပြီးနောက်တော်သူလိုက်တော့သူတို့နှစ်ယောက်တို့တွင်တစ်ယောက်ကရှိမုန်ပေတရုရဲ့အင်ဒရီပါတယ်တဲ့နော်အန်ဒရူးပါတယ်အဲ့ဒီနှစ်ယောက်ထဲမှာအန်ဒရူးပါတယ်အန်ဒရူးတို့ကယေရှုနောက်ကိုဘယ်လိုလိုက်လဲအိမ်ကြည့်ပြီးတဲ့နောက်မှာလိုက်လာတာဟာဒီအိမ်မဆိုးဘူးပဲယေရှုအိမ်မဆိုးဘူးအိမ်ကြည့်ပြီးလိုက်တဲ့အဖွဲ့ရှိတယ်တချို့ကြတော့လေယေရှုကလူသားကခေါင်းချစရာနေရာမရှိဘူးအဲ့လူတွေကြောက်ယေရှုကခေါင်းမခေါ်တော့ဒီဖွဲ့ကြီးတော့မဆိုးတော်သေးတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့သခင်ယေရှုခရစ်တော်တကယ်ကောင်းငင်တက်သွားတဲ့အခါတမန်တော်တွေကိုတကယ်ထားခဲ့ခြင်းတာအိမ်နေမဟုတ်ဘူးယေရှုတကယ်ထားခဲ့ခြင်းတာဒီအိမ်မဟုတ်ဘူးယေရှုတကယ်ထားခဲ့ခြင်းတာလယ်တွေမဟုတ်ဘူးယာတွေမဟုတ်ဘူးပတ်စံတွေမဟုတ်ဘူးယေရှုထားခဲ့ခြင်းတာဘိသိက်ခြင်းကောင်းငင်ကနေလွတ်လိုက်ခြင်းတာဘိသိက်ခြင်းတဲ့ဒီနေ့မှာเนาะကျွန်တော်ခုနပြောတဲ့တတိယအဆင့်ဖြစ်တဲ့ဘိသိက်ခြင်းကိုရတော့သူများဖြစ်ပါစေလို့เนาะအားလုံးဒီနေ့ဒီညမှာเนาะကျွန်တော်တတိယအချက်ကဒီမှာပဲရက်မယ်စရုဒအချက်ကိုသွားအောင်အစဆုံးဏိကုံးချုပ်တာမဟုတ်ပါဘူးတတိယအချက်ဏိကုံးချုပ်သွားတာလားကျွတ်ကဒီမှာပဲရက်နာတော့မယ်ထင်သွားမှာစုလို့เนาะခုတတိယအချက်ကရက်နာသွားပါပြီကျွန်တော်စရုဒအချက်ကိုသွားရအောင်เนาะနံပါတ်၄ကတော့တဘာဝလွန်လျှောက်နှမ်းခြင်းရင်ဝိညာဉ်စုယေရှုကျွန်တော်တို့နားလည်ဖို့လိုတယ် Gifts of the Spirit တန်ရှင်းသောဝိညာဉ်တော်ရဲ့စုယေရှုဖြစ်ပါတယ်ဝိညာဉ်စုယေရှုကျွန်တော်တို့ခရိယံအတ္တတာဒီ supernatural ရဲ့လက်နက်တွေနဲ့အလံဝေးလို့မရဘူးယဉ်ကျေးနေဖို့လိုတယ် supernatural ရဲ့လက်နက်တွေဖြစ်တဲ့နှုတ်ကပတ်တော်ကောင်းကင်တမန်ဗိသိက်ချင်းဝိညာဉ်စုကျေးစုဒါတွေနဲ့ကျွန်တော်တို့ယဉ်ကျေးနေဖို့လိုတယ်ကျမ်းစာထဲမှာဝိညာဉ်စုကျေးစုက6မျိုးရှိတယ်တိကောခန်းကြီး7မှာရေးထားတယ်အဲ့ဒီ6မျိုးတိကော7လောက်မှာဒီ6မျိုးစလုံးရေးထားပြီးကိုမျိုးစလုံးမှာဘုရားအသင်းကိုဘလောက်ပေးခြင်းလဲထိုဝိညာဉ်တော်အားဖြင့်တယောက်သောသူအားတဲ့အနာရောဂါငြိမ်းရသောအခွင့်ကို၎င်းတယောက်သောသူအားပရောဖက်ပြုရသောအခွင့်ကို၎င်းတယောက်သောသူအားအမျိုးမျိုးသောဘာသာစကားကိုပြောရသောအခွင့်ကို၎င်းတယောက်သောသူအားထိုးထွင်းခြင်းကို၎င်းတယောက်သောသူအားစိတ်ဝိညာဉ်ပိုင်းခြားခြင်းကို၎င်းဘုရားသခင်အဲ့မှာရေးထားတယ်တောက်လျှောက်ပါဖတ်ကြည့်ပါဒီစုကျေးစုတွေအားလုံးကိုမျိုးရှိတယ်စုစုပါဒါဆိုရင်ငါရောစုကျေစုဘယ်နှမျိုးရနိုင်တယ်လဲအကုန်ရနိုင်တယ်အာမင်ဖခင်သခင်ကဘောင်းမကတ်ခိုင်းဝိညာဉ်စုကျေစုကအကုန်ရနိုင်တယ်ဒါပေမဲ့အကုန်စာငတ်ဖို့တော့လိုတယ်အကုန်စာငတ်ရင်အကုန်ရတယ်တကယ်တော့မရတာကိုယ့်အကူဘောင်းခတ်လိုက်တာကိုယ့်အကူကန့်တက်လိုက်တဲ့အတွက်ဒီစုကျေစုတွေကျွန်တော်တို့ကမမြင်ရတော့ဖခင်သခင်ကသင်အကုန်ပေးခြင်းနဲ့စုကျေစုတွေနာယောကငင်းခြင်းနဲ့ပေးခြင်းနဲ့ပရောဖက်စုဂျေစုနဲ့ပေးခြင်းနဲ့ထိုးထွင်းခြင်းစုဂျေစုနဲ့ပေးခြင်းနဲ့စိတ်ဝိညာဉ်ပိုင်းခြားတဲ့စုဂျေစုနဲ့ပေးခြင်းနဲ့ပရောဖက်စုဂျေစုပေးခြင်းနဲ့အကုန်ပေးခြင်းနဲ့ဘုရားသခင်ကအခြားသောဘာသာစကားလည်းပြောတတ်စေခြင်းနဲ့အကုန်ပေးခြင်းနဲ့ဘုရားစုဂျေစုတွေဒါပေမဲ့အဲ့ဒါကိုအားလုံးကိုကျွန်တော်တို့စာငတ်မှရတာပါဒီစုဂျေစုတွေဟာလည်းလက်နက်ဖြစ်ပါတယ်နော်ဒီစုဂျေစုတွေအားလုံးဟာကျွန်တော်တို့ super natural လုပ်ဖို့အတွက်ဘုရားသခင်ပေးထားတဲ့လက်နက်တွေဖြစ်တယ်တချို့ကတော့တစ်ခုပဲလို့ခြင်းတယ်ကျွန်တော်ကတော့အကုန်လို့ခြင်းတယ်ဘာဖြစ်လို့ဆိုအကုန်လုံးလို့အပ်တယ်အိမ်ဆောက်တဲ့အခါမှာတန်ရိုက်တဲ့အခါမှာတူလို့အပ်တယ်လို့သူသားဖြတ်တဲ့အခါမှာလွှတ်လို့အပ်တယ်အများအားဖြင့်တန်လည်းရိုက်နေလို့မရတန်ရိုက်တိုင်းမှာနောက်တစ်ယောက်သွားသွားရှာရတယ်ဆိုလည်းမကိုက်ဘုရားသခင်ကကျွန်တော်တို့ကိုလှုပ်တက်စေခြင်းတယ်အားလုံးလုံနိုင်ရတဲ့အခွင့်ကိုလည်းဘုရားပေးတယ်စုဂျေစု6မျိုးစလုံးရောက်တိုင်းဆောင်ရရအောင်အာမင်ကျွန်တော်နောက်ထပ်ချက်တွေသွားလိုက်မယ်နောက်တစ်ချက်ကတော့နံပါတ်5ဖြစ်တယ်ဒီ5နံပါတ်5ကတော့အခွင့်အာဏာဖြစ်ပါတယ်နံပါတ်5အခွင့်အာဏာ
တဘာဝလွန်ပေါ်ရှောက်လန်းခြင်းညအခွင့်အာဏာကိုနားလည်ဖို့လိုတယ်။ယုံကြည်သူတယောက်ရဲ့ authority ကိုနားလည်ဖို့လိုတယ်။ယုံကြည်သူတယောက်ရဲ့အခွင့်အာဏာကိုဖခင်သခင်ကကျွန်တော်တို့ကိုသူနဲ့တူအောင်ဖန်ဆင်းခဲ့တယ်။ဒါပေမဲ့ကျွန်တော်တို့သူနဲ့တူတဲ့လူသားကိုစာတန်ကမနာလိုဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဖခင်သခင်ကဲ့သို့ဖြစ်ချင်တာကစာတန်ဖြစ်တယ်။မေစာတန်ကဖခင်သခင်လိုဖြစ်ချင်ပြီးတော့မာနကြီးပြီးကောင်းငင်ကပြုတ်ကျခဲ့တာ။အခုဖခင်ကလူကိုသူနဲ့တူအောင်ဖန်ဆင်းတာတော့သူလုံးဝတင်းတယ်လူကိုဘာကြောင့် तू အညှိုးထားလဲလူကိုပဲဘာကြောင့်ပြစ်မှတ်ထားလဲဆိုရင်လူကဖះနဲ့သွားတူလို့လူသာဖះနဲ့မတူပဲတရိษံနဲ့တူကြည့်စာတန်လုံးဝစိတ်ဝင်စားအဲ့ဆိုစာတန်ကအဲ့ဒီလူလိုဖြစ်ချင်ခဲ့တာကျွန်တော်တို့လိုဖြစ်ချင်ခဲ့တာနောက်ဆုံးဖះသခင်ကဒီညီကြီးကိုအုပ်ဆိုးဖို့အတွက်အခွင့်အာဏာအပ်လိုက်တယ်လူကိုအပ်လိုက်တာမဲ့အဲ့ဒီလူကစာတန်ရဲ့အပြစ်ထဲမှာသွေးဆောင်မှုကိုကျဆင်းသွားပြီးတော့ဒီအခွင့်အာဏာကိုစာတန်လက်ထဲပေးလိုက်ရတယ်စာတန်စိတ်အစိုးဆုံးကလူပဲ။ဘာဖြစ်လို့လဲ။စာတန်လိုချင်တဲ့တပုံစံနဲ့ကျွန်တော်တို့ပုံဖြစ်တယ်။စာတန်ရဲ့ vision ကဘာလို့လဲ။ကျွန်တော်တို့နဲ့တူချင်တာ။အာမင်။စာတန်ရဲ့ယူပိုင်ကကျွန်တော်တို့နဲ့တူချင်တာ။ကျွန်တော်တို့အပ်တယ်လို့အုပ်ဆိုးချင်းသူလိုချင်ခဲ့တာ။သူအုပ်ချုပ်ချင်တာ။ဘုရားကလူကိုပေးပလိုက်တယ်။အားလုံးစာတန်ကလူကိုပဲအညှိုးထားတယ်။လူကိုဖျက်ဆီးတယ်။အဲ့ဒီခါမှာလူကအပြစ်ထဲမှာကြသွားပြီးတော့အခွင့်အာဏာကိုစာတန်လက်ထဲပေးလိုက်ရတယ်။ဒါပေမဲ့လွန်ခဲ့တဲ့နှစ်ပေါင်း2000မှာယေရှုကဒီမြေကြီးကိုဆင်းလာတယ်။ဘာလာလုပ်လဲဆိုတော့စာတန်ယူသွားတဲ့တော့သူပြန်လာယူတာ။စာတန်ယူသွားတဲ့ authority ကိုသူပြန်လာသိမ်းတာ။အဲဒါကြောင့်လို့ယေရှုကဘာပြောလဲဆိုတော့ငါကောင်းရင်ပြန်တိုက်ရင်အသင်းတော်ဆိုတာပေါ်လာမယ်။အဲ့အသင်းတော်ပေတရုသေချာမှာခဲ့တယ်။ထိုအသင်းကိုမရဏကလုံးဝမနိုင်ဘူးလေ။မရဏနိုင်ငံရဲ့တကားမနိုင်ရဘူးလေ။ကောင်းကင်နိုင်ငံရဲ့တော့လည်းငါပေးထားမယ်။ hallelujah authority ကိုဘုရားကပေးထားတာ။အဲ့တော့ကိုဘုရားကယုံကြည်သူကိုပေးတာ။လူကိုပေးတာယုံကြည်သူကိုပေးတာလူလာကလေးကလေဖရာတော်ကအနာယူသွားပြီဖရာကသိတယ် in charge ကနှစ်ယောက်ရှိနေပြဿနာတက်လိမ့်ဖရာတကယ်မင်းမဲအုပ်ချုပ်တော့ငါတက်ပြီဖရာပြန်သွားတာ hallelujah အဲ့ဒီမှာတခုခုလုပ်တဲ့ချိန်နှစ်ယောက်ရှိရင်ညှိရတော့မှာလေဖရာတခင်ကမင်းမဲဥဆောင်လိုက်တယ်အာဒံကိုတခါလေးအက်ခဲ့လိုက်တယ်အာဒံကိုဖန်ဆင်းပြီးကလေးကဖရာတခင်ကဒီမြေကြီးမှာသူမနေဘူးမြေကြီးကိုလူကိုအုပ်ဆိုးဖို့အတွက်အက်လိုက်တယ်ကောင်းကင်ဘုံကတော့သူအုပ်ဆိုးတယ်ဘုရားသခင်အဲ့တော့ကောင်းကင်နိုင်ငံကတော့ငါအုပ်ဆိုးတယ်ဒီမြေကြီးကတော့အာထံအုပ်ဆိုးတယ်အဲ့ကောင်းကင်တပန်ကြီးကမေးတယ်ကိုတော့မြေကြီးကိုသွားချင်တယ်ဆိုအာထံကိုခွင့်တောင်းဟာလေလုယာအဲ့ကြောင့်ဘုရားသခင်ကဘာပြောလဲငါပရောဖက်တွေမသိပဲငါမြေကြီးမှာဘာတခုမှမလုပ်ဘူးဘာလို့ဆိုတော့သူတို့အတ်ထားတာ authority ကလူကိုအတ်ထားတာအဲ့လူကိုခွင့်မတောင်းရင်ဒီမြေကြီးမှာထိလို့မရအောင်ကောင်းကင်တပန်ကြီးကကျွန်တော်တို့သွားချင်တယ်ဆိုအာထံရှိမှာဗီဇာတောင်းမှရမယ်အာထံဗီဇာပေးရင်မင်းတို့ဝင်လို့ရမယ်အာထံဗီဇာမပေးရင်မင်းတို့ဝင်လို့မရအောင် immigration ကအဲ့ဒါအာထံပဲဖျားကလူကိုအပ်လိုက်တာအပရောဖက်တွေဒါကြောင့်မလို့ဖျားသခင်ကဣသရေလလူမျိုးတွေကိုဖျက်ဆီးခြင်းတယ်ဘာဖြစ်လို့လဲနွားရုပ်တွေလုတ်တယ်ဖျားကမကူးကွယ်ဘူးအဲ့တော့ဖျားကဖျက်ဆီးမလို့မောရှိဘာပြောလဲကိုတော့ဣသရေလလူမျိုးတွေကိုထိဖို့အတွက်ကြံစီတဲ့အကြံစီကိုနောက်တရပါလေဟာဖျားကိုသူပြန်ပြီး challenge လုပ်တာဘာဖြစ်လို့လဲအာဒံကဒီမြေကြီးမှာမောရှိကဒီမြေကြီးမှာပရောဖက်ကဒီမြေကြီးမှာ authority ရှိဟုတ်ဆို authority ကဖျားကလူကိုအပ်ထားလိုက်ဒီမြေကြီးရဲ့ authority ဒီမြေကြီးရဲ့ nepel တစ်ခုလုံးမှာလုံးမဲ့ရအားလုံးကကောင်းကင်တမန်မှာ authority မရှိဘူးလူမှာပဲ authority ရှိတယ်။ဒါတော့တို့ကဘာကိုတောင်းရလဲဆိုတော့ကျွန်တော်တို့ရှီမှာလာပြီးတော့ legal ဖြစ်ဖို့အတွက်ခွင့်တောင်းရတယ်။ကျွန်တော်တို့ခွင့်ပြုလိုက်တဲ့အချိန်ကျမှဒိန်းဆိုပြီး။ဒါကြောင့်မို့ဘုရားသခင်ကတောတုံနဲ့ဂေါမောရာကိုဖျက်ဖို့အတွက်အာဗြဟံနဲ့တော်တော်ကြာသွားတယ် meeting ထိုင်ရတာ။အာဗြဟံနဲ့ဘုရားသခင်ကတခါတည်း office ထဲမှာတခါတည်းပြောနေပြီ။ဘုရားသခင်ကလည်းပြောငါဖျက်ဆီးဖို့လာတာ။အာ no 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 မရဘူးကိုတော့အတားဆိုရင်ညှိရတယ်သူတို့နှစ်ယောက်အဲ့မှာဇပွဲပေါ်မှာစာပြတ်တိပြချထားပြီးတော့เนาะတခါတည်းညှိကြတယ်လူ90ရှိရင်ကိုတော့ဖြောင်းမတ်တဲ့သူတွေကိုမဖြောင်းမတ်တဲ့သူတွေနဲ့တွဲပြီးဖြက်စီးမှလာအဖျားတကယ်လို့အဲ့ဆိုစိုင်းထိုးနှစ်ယောက်လုံးစိုင်းထိုးတယ်အဲ့နဲ့ပြန်စင်းစားတော့လေဟာ90ရမပြည့်ဘူးအာဗြဟံလူတွေကြပြီကိုတော့အဲ့ဆိုရင်55ယောက်ရှိရင်ရမလားအဖျားတကယ်โอเคစိုင်းထိုးနှစ်ယောက်ကညှိနေပြီဘာဖြစ်လို့လဲတောတုံနဲ့ဂုံမတော်ကိုမဖြက်စီးဖို့အတွက်အာဗြဟံကဖျားကိုတားထားတယ်ကိုတော့လုံးဝမထိနိုင်အမေခတ်တာကအာဗြဟံနဲ့ဖခင်နဲ့ကြားရတဲ့ညှိတဲ့နံပါတ်ကမပြည့်ဘူးဖြစ်ဆယ်ရောက်မရှိဘူးဖြစ်မပြည့်တဲ့အတွက်ဖြတ်ပလိုက်ရတယ်အဘာလဲဆိုလို့ရှိရင်လူကိုမပြောပဲဖခင်မြေကြီးကိုမထိဘူးလူကဒီမြေကြီးပေါ်မှာအုပ်ဆိုးဖို့အတွက်အာဏာရထားတဲ့သူတင့်ဟာ king ဖြစ်တဲ့ဒီမြေကြီးမှာဒီမြေကြီးပေါ်မှာငါတို့ရှင်ဘုရင်အရာ၌လကောင်းနဲ့ယစ်ပရောဟိတ်အရာ၌လကောင်းဖခင်ခံထားတယ်ဒီမြေကြီးပေါ်မှာကောင်းကင်မှာတော့မဟုတ်မြေကြီးမှာအာမင်ဒီမြေကြီးရဲ့ king ကတင့်ပဲ
တင့်ရဲ့ authority ကိုသင် practice လုပ်ဖို့လိုအပ်တယ်။ဒါကြောင့်မလို့ယေရှုခရစ်တော်ကတမူးတယောက်ရဲ့ငယ်သားကိုအဖျားပြောက်ဖို့ကြမ်းမာဖို့အတွက်ဆူတောင်းတဲ့အခါမှာယေရှုကကျွန်တော်လာပြီးတောင်းပေးမယ်လို့ပြောတော့တမူးကဘာပြောလဲဆိုတော့ကျွန်တော်က authority အောက်မှာနေတာ။ authority အောက်မှာကျွန်တော်နေတဲ့အတွက်ကျွန်တော်မှလည်း authority ရှိတယ်။ကျွန်တော်မှလည်းအခွင့်အာဏာရှိတယ်။ကျွန်တော်အခွင့်အာဏာကိုကျွန်တော် practice လုပ်တယ်။ကျွန်တော်ငယ်သားတွေလာဆိုရင်လာရတယ်၊သွားဆိုရင်သွားရတယ်။ထွက်သွားဆိုရင်ထွက်သွားပဲ။ကျွန်တော်မှအခွင့်အာဏာရှိတယ်။ကျွန်တော်မှအမိန့်ရှိတယ်။ကိုယ်တော်ဟာဒီတော့ကလုံးဖန်ဆင်းတဲ့ creator ဖြစ်ပါတယ်။ကိုယ်တော်ဟာဖန်ဆင်းရှင်ဖြစ်ပါတယ်။နှုတ်ကပတ်တော်နဲ့ဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာတစ်စုံတစ်ခုမှမရှိဘူးတဲ့။နှုတ်ကပတ်တော်ဆိုတဲ့ကိုတော်အရာအလုံးဖန်ဆင်းတာလေ။ကိုတော်သွားဆိုသွားလာဆိုလာပဲ။ကျွန်တော်ငယ်သားကိုကိုတော်ဒီကနေပျောက်ပြီလို့ပြောရင်ကျွန်တော်ငယ်သားကပျောက်ပြီပဲ။ယေရှုကကြေညာလိုက်တယ်။မင်းငယ်သားအခုပဲကျမ်းပါပြီ။ဒီလိုယုံကြည်ခြင်းမျိုးဣတရီလာလူမျိုးထဲမှာငါတယောက်မှမတွေ့ဘူးတဲ့။ဟိုဘက်မှာဘာဖြစ်သွားပြီလဲ။အနာရောဂါငြိမ်းသွားပြီ။အနာရောဂါငြိမ်းသွားပြီ။Hallelujah. ဘုရားရှင်ကဒီတမူးဟာယောမတမူးဖြစ်တယ်။ဒါပေမဲ့ Israel ကမဟုတ်ဘူး။ Israel မှာတော့အဲ့လိုယုံကြည်ခြင်းမျိုးမရှိဘူး။ကျမ်းစာမှာဖတ်တဲ့ယောမတမူးဟာယုံကြည်ခြင်းနဲ့ဒီတိုင်းပဲမိတ်လိုက်လို့ပြောလိုက်တာ။အနာငိမ့်သွားတယ်။ဒါကိုဖတ်ပြီးကျွန်တော်တို့ဘာနားလဲပါလဲ။လူကိုယ်တိုင်သွားစရာမလိုဘူး။အင်တာနက်ကနေဆူတောင်းရတဲ့နမိတ်လက္ခဏာဖြစ်နိုင်တယ်။တယ်လီဖုန်းကနေဆူတောင်းရတဲ့နမိတ်လက္ခဏာဖြစ်နိုင်တယ်။လေလိုင်းတွေကနေကြင်ညာရင်လည်းနမိတ်လက္ခဏာဖြစ်နိုင်တယ်ဆိုတော့ကျွန်တော်သဘောပေါက်သွားတယ်။ဘာဖြစ်လို့လဲ?အဲ့ဒါယောမတက်မှုရဲ့ယုံကြည်ခြင်းကြောင့်။အခုဒီမှာဘာတွေ့ရပြီလဲဆိုရင် authority ကတိတ်အရေးကြီးတယ်။ညီကောင်မတို့အားလုံးက supernatural ဖြစ်ချင်ရင်မိမိရဲ့အခွင့်အာဏာကိုမိမိနားလည်ဖို့အတွက်လိုအပ်တယ်။ယောဂါတွေပုံမှာသင်အခွင့်အာဏာရှိတယ်။ယောဂါတွေကိုထွက်သွားလို့သင်ပြောပိုင်ခွင့်ရှိတယ်။ကျွန်တော်ပေါ်လူကနဝိဇာဆီယာမလေးတယောက်ပေါ်လူတို့ကိုလာပြီးတော့နှောက်ရှက်တဲ့အခါပေါ်လူကငါအခွင့်ရှိတယ်နာဇရမြို့သားယေရှုခရစ်ရဲ့နာမ၌ထွက်သွားဆိုပြီးငါအမိန့်ရှိတယ်လို့ပြောတယ်ထွက်သွားနဆိုးထွက်တယ်နဆိုးတွေပုံမှာသင်ဟာအခွင့်အာဏာရှိတယ်ဝိညာဉ်နယ်ပယ်ထဲမှာလူတွေကိုအဓိကခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းကလာတာအလုံးကနဆိုးပဲကျမ်းစာထဲမှာယောဟန်10အငယ်10မှာရေးထားတယ်နဆိုးရဲ့လုံရက်တွေကိုတားလို့ရတယ်သင်ဟာဒါတော့သင်ခွင့်ပြုလို့ဖြစ်တာသင်မိသားစုမှာကျမ်းမာခြင်းနေရာယူဖို့အတွက်သင်ပြောလို့ရတယ်။ဘာလို့ဆိုသင်ရအသော်ရတီရတာလဲ။သင်ဒီမြေကြီးတစ်ခုလုံးမှာသင်ရအသော်ရတီကို practice လုပ်ဖို့အတွက်သင်ဟာအရင်ဆုံးမိသားစုကနေစ။ကိုယ်ခန္ဓာကိုယ်ကနေစ။ဟေးဟေးနားထောင်ယောဂတွေကိုနားထောင်။ဒီခါလေးအမိန့်ပေးရမယ်။ကျမ်းမာပြီလို့ပြောနေတယ်။ကျွန်တော်ကခါလေးမဖြစ်ရမလဲ။ကိုယ့်ရဲ့အခွင့်အာဏာကိုကိုယ်လေ့ကျင့်ရမယ်။ပြီးတဲ့အခါမှာကိုယ့်ရဲ့မိသားစုမှာလေ့ကျင့်ရပြည့်တဲ့အခါမှာကိုယ့်ရဲ့ ministry သာသနာနဲ့အသင်းတော်နဲ့ကိုယ့်ရဲ့လှုပ်ဆောင်မှုနေ့ရက်လုပ်ငန်းတွေထဲမှာကိုလေ့ကျင့်ရမယ်။ဘာကြီးကိုလဲအခွင့်အာဏာ။တင့်ပုံမှာအခွင့်အာဏာရှိတယ်။အခွင့်အာဏာဘိသိက်နဲ့မတူဘူး။ဘိသိက်ကဘိသိက်ပဲတကောပဲအလား။ power ပဲ supernatural power ။ power power အခွင့်အာဏာအခွင့်အာဏာ။နတ်ဆိုးတွေပုံမှာတင်အခွင့်အာဏာရှိတယ်။ကြောင့်ယေရှုကငါဤနာမကိုအမိပြု၍နတ်ဆိုးတို့နှင်ထုတ်ကြ။ငါဤနာမကိုအမိပြု၍မကြမ်းမာသောသူတို့ချမ်းသာပေးကြ။အဲ့ဒါ power နဲ့မဟုတ်ဘူးအဲ့ဒါအခွင့်အာဏာနဲ့အဲ့ဒါ authority ရထားပြီးသား power နဲ့ပဲအနာငိမ့်မယ်ဆိုရင်ဒဏ်ချက်တော်အပြင်ယေရှုကစာတန်ကိုဆုံးမခဲ့မှာမဟုတ်ဘူးဒါပေမဲ့ချိန်စာတွေကိုဖျက်တဲ့အနေနဲ့ယေရှုကလဝါကတိုင်မှာဒဏ်ချက်တွေယူခဲ့ပြီယေရှုကငါနာမနဲ့အနာတွေငိမ့်ပြီဆိုရင်ငိမ့်ပြီပဲကျွန်တော်တို့မလုပ်နိုင်တဲ့ authority ကို practice လုပ်ရမယ်ကျန်ကမ္ဘာမှာအရန်နာမည်ကြီးတဲ့တရားဟောဆရာကြီးတပါးဘာပြောလဲဆိုတော့သူ့လူငယ်လေးတယောက်လာပြီးဆရာတဲ့အနာငင်းငင်းစုကျေစုဆရာလူမျိုးရကျင်တယ်ဘလို့ရအောင်လုပ်ရမလဲဟိုဆရာကြီးကပြန်ပြေးလိုက်တယ်ဘာအနာငင်းငင်းစုကျေစုလဲငါတော့မသိဘူးလေရှိလားမရှိလားဒါပေမဲ့သူစုတောင်းရင်နားတွေကပြန်ကြားရတယ်နားကန်းတဲ့သူကနားတွေပြန်ကြားရတယ်သူကစုကျေစုရှိလားမရှိလားသူတော့မသိဘူးလေသူကမယုံကြည်သူကနေပြောင်းနေတာဒီဆရာကြီးကဘုရားအယံသုံးတယ်ဒါကြောင့်ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့မှာပေးထားတဲ့အခွင့်အာဏာကိုလေ့ကျင့်စေခြင်းတယ်ဟာလေလုယာမပြောဘဲမနေပါနဲ့ပြောထုတ်ပြပါဝန်ခံပြစ်ပါ၊ကြင်ညာပြစ်ပါ။နတ်ဆိုးတွေကိုဆုံးမပြစ်ပါ။ပြဿနာတွေကိုမောင်းထုတ်ပြစ်ပါ။ခွင့်မပြုထားနဲ့။အမင်္ဂလာတွေကိုအမိန့်ပေးပြစ်ပါ။ဟာလေလုယာ။အနှုတ်လက္ခဏာတွေကိုအမိန့်ပေးပြစ်။အတွေးတွေအထဲထဲမှာ negative တွေတွေးနေအဲ့ဒါတွေကိုအမိန့်ပေးမောင်းထုတ်ပြစ်။ဟေ့ငါတဲမှာမနေနဲ့။ငါဖျားနဲ့တူတဲ့သူ။ကိုဖျားသခင်နဲ့တူတဲ့သူတယောက်တဒံအနေနဲ့ practice အမြဲလို့။သင်ရဲ့ဒီအထဲထဲမှာဒါ software ပေါ့။ဒါဖျားသခင်ဖန်ဆင်းထားတဲ့ software ကြီးဒီအထဲထဲမှာ virus တွေမကိုက်အကိုက်မခံနဲ့အမိုက်တွေမထည့်ထားနဲ့အကုန်လုံးရှင်းပြ
ဖခင် तू နဲ့တူစေချင်တယ်။သင်စဉ်းစားကြည့်ဖခင်သခင်ရဲ့စိတ်ထဲမှာကြောက်တာတွေရှိမယ်ထင်တာ။ဖခင်ရဲ့စိတ်ထဲမှာအနှုတ်တွေတွေးမယ်ထင်တာ။ဖခင်သခင်ရဲ့စိတ်ထဲမှာလန့်ဖြန့်နေမယ်ထင်တာ။ဖခင်ရဲ့စိတ်ထဲမှာရှုံးနေပြီလို့တွေးမယ်ထင်သလား။ဖခင်ကဒီလိုမတွေးတိုင်သင်လည်းမတွေးနဲ့တော့။အားကြောင့်မလို့ဒါဝိဒ်ကအများကြီးဒါဝိဒ်က practice လုပ်တယ်။စာလံ29အများကြီးရွတ်စု။စာလံ29အငယ်1နှစ်3ကိုအများကြီးရွတ်စု။အဲ့လိုပြောလို့၄လေးလည်းရရင်၄ပါရွတ်စု။ဆရာတနေ့သုံးလို့ပြောရင်ငါတို့လေးကိုဘရောမမထီတော့အဲ့လိုမဟုတ်ဟုတ်ပြီနော်အဲနည်းနည်းလေးကြိုသတိပေးထားပါလေဆရာတနေ့သုံးဆိုတနေ့သုံးပဲခြိဆောင်ခြင်းနေအထီဆိုအဲ့လိုတော့မဟုတ်တနေ့သုံးကျွမ်းသွားတော့လေ၄ပါပေါ့အဖားလေစာလန်29ဘာဖြစ်လဲထာဝရဖျားဒီလိုက်အလင်းငါ့ကိုကယ်တင်တော်မူသောရှင်ဖြစ်တော်မူရဲ့ငါဒီအဘဲသူကိုကြောက်ရရတည်းဒါဝိရဲ့စကားပြောချက်တွေကကျမ်းတယ်ကျွန်တော်အမြဲတမ်းပြောတယ်ထာဝရဖျားဒီငါကြီးလင်းငါဒီအဘဲသူကိုကြောက်လိုက်ရတည်းငါ့ကိုကြိုက်စားမှုရင်လာကြတော့လမ်းရှိမှဖြတ်တာမဟုတ်ငါ့ကိုကြိုက်ဖို့ငါ့ကိုလာငါ့ရှိလာတာဒါဝိတ်ကဝရန်ထုတ်ခံတာငါ့ကိုကြိုက်ဖို့အတွက်လာတဲ့ရန်သူတွေကငါ့ရှိမရောက်ခင်နဲ့ခြေတိုက်ပြီးလဲခြေတိုက်ပြီးလဲကြတယ်ဟာလေလုယာဟာလေလုယာဟာလေလုယာဒီထက်အနီးကပ်လာရင်တော့ဇပွဲတိုက်ဖို့ပဲရှိတယ်ဘာလို့ဆိုဒါဝိတ်ကပြောပြီးသားအကျွန်ုပ်ရန်သူတို့အရှိမကျွန်တော်ဖို့ဇပွဲကိုခင်းတော့ခလုတ်မှမတိုက်ရင်ဇပွဲတိုက်ဖို့ပဲရှိတော့ဇန်ဒါဝိတ်ကမင်းတို့ငါ့ရှိကိုပြဿနာဆံငါအစားစားမယ်။ဘာဝိကစားပဲစား။ဟာလေလုယာ။ခြေတိုက်မိပြီလဲကြလိမ့်မယ်။ထပ်ပြောတယ်ဒါဝိကဘာပြောလဲ။ငါရှိမှာတချတော့လေတဲ့။ငါနှလုံးကမကြောက်တတ်တယ်။ငါအနောက်မှာတချတော့လည်းမပြော။ငါအရှိတက်တယ်မှာ။ငါ့ရဲ့စိတ်နှလုံးမကြောက်တတ်။အေးဒီရှဲကြောက်လားမကြောက်ဘူး။အေးဒီရှဲစီကိုဘင်ဟာဒတ်ကရှူရီစစ်တကြီးနဲ့ရောက်လာတယ်။အေးဒီရှဲအေးအေးစေးပဲ။သူတို့မမြင်အောင်ကောင်းကင်တမန်တွေပဲမြင်တယ်။ hallelujah ။သင်ဟာကောင်းကင် atmosphere ရဲ့ရောက်သွားရင်ကောင်းကင်တမန်ပဲမြင်တော့မှာ။ရန်သူတွေမတွေ့တော့ဒီညမှာမရှိဘူးလို့သင်သိတယ်။ hallelujah ။သင်ရဲ့ဒီ mind ပတ်ပတ်လေကိုသင်ပြောရမယ်။ hey ငါ practice လုပ်မယ်။ငါရဲ့ဒီ sequence ဟာ angelic visitation ပဲရှိမယ်။ထာဝရဘုရားကြီးကောင်းကင်တမန်ပဲရှိမယ်။ဒါကြောင့်မို့ဆရာကြီး Bill Johnson ဟာသူတို့ရဲ့ battle ဆိုတဲ့ church ကသူတို့ကသူတို့ရဲ့ base sequence ဟာ cancer free zone သူတို့ကြီးညာထားတယ်။ဒီတဲကိုလာ cancer ပျောက်ပြီ။သူတို့စုမတောင်းသူကြီးညာထားတယ်။ hallelujah ။Amen. ဘာလဲဆိုတော့တင်းရဲ့ဘဝဟာလေဒါပဲ Demonic Free Zone. Demonic Free Zone ကြီးညာ။ရှမွေလာအသိကျမ်းတယ်နော်။ကျွန်တော်ဒါလေးကိုဖတ်ရအောင်။နည်းနည်းတော့ချိန်တော့နည်းနည်းလေးနှီးပြီ။ပြီးဖို့နှီးပြီ။ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး16မှာ။ဓမ္မရာဆိုရင်ပထမဆောင်အခန်းကြီး16မှာ။ပြီးဖို့နှီးပြီနော်။နည်းနည်းတော့ချော့ရတယ်။နည်းနည်းကြာသွားပြီဆိုတော့ဝါရစီပရမသာအခန်းကြီး19မှာရောက်ပြီဆိုရင်အငယ်ဘလောက်ကိုဖတ်မလဲဆိုရင်အခန်းငယ်18ကိုဖတ်ရအောင်ထို့သောဒါဝိဒ်ပြေး၍ရှောလူလက်မှလွတ်သဖြင့်ရှမွေလရှိရာယာမမျိုးတို့ရောက်လေ၏ရှောလူပြုလေသမ ्या တို့ကိုပြန်ကြားပြီးမှရှမွေလသည်တွား၍နာယုတ်ရွာမှနေ၏ဒါဝိဒ်ဒီယာမမြို့နယ်နာယုတ်ရွာမှာရှိကြောင်းကိုရှောလူကြား၍ရှောလူကြားပြီဒါဝိဒ်ကိုဖမ်းဆီးစေခြင်းကစေလွတ်တယ်ဒါဝိဒ်ဘာလာလုပ်တာလဲဖမ်းဖို့အတွက်လူလွတ်လိုက်တာအဲ့နဲ့အခန်းငယ်ဘယ်လောက်မှာလဲဆိုရင်20ကိုဖတ်ကြည့်အောင်ဒါဝိဒ်ကိုဖမ်းဆီးစေခြင်းကစေလွတ်ပြန်ဤပရောဖက်အပေါင်းတင်တို့သည်ပရောဖက်ပြုလျက်ရှမွေလစီရင်လျက်နေဒီကိုတမန်တော်တို့သည်တွေ့မြင်သောအခါဘုရားသခင်ဝိညာဉ်တော်သည်ရှောလူ၏တမန်တို့အပေါ်မှာတက်ရောက်၍သူတို့သည်လည်းပရောဖက်ပြုရကြ၏။ကျမ်းစာတွေကပရောဖက်တွေကလည်းအားလုံးကလည်းပြေးနေရတာကြီးပဲ။အေလိယဖတ်ရင်လည်းယေဇဗေလလိုက်ရှာ။အေလိရှေကိုဖတ်ရင်လည်းဘင်ဟာဒတ်ကလိုက်ရှာ။ဒါဝိဒ်ဖတ်ရင်လည်းရှောလူကလိုက်ရှာ။ဒီဘက်တွေ။ပေတရုဖတ်တော့လည်းပေတရုကိုဟေရုကလိုက်ရှာ။ယေရှုဖတ်တော့လည်းယေရှုကိုဟေရုကလိုက်ရှာ။မောရှိကိုဖတ်တော့လေမောရှိကိုဖာရောဘုရားလိုက်ရှာဒီဖွဲ့တယောက်မှမလွတ်အကုန်လုံးကဝရမ်းပြေးနေအားလုံးကဝန်တက်နေအဲ့တို့ဘာဖြစ်တော့လဲဆိုလို့ချင်းဒီမှာဘာဖြစ်လဲဆိုတော့ဒါဝိတ်ကလည်းဝန်တက်ပဲဒါဝိတ်ကိုဖမ်းဆီးတဲ့ညီကလူကိုစေလို့တယ်ပရောဖက်အပေါင်းအသင်းတို့ဒီပရောဖက်ပြုလျက်ရှမွေလာစီရင်လျက်နေဒီကိုတမန်တော်တို့ဒီတွေ့မြင်တော့အခါရှမွေလာကဘာလို့ခိုင်းတာလဲအားလုံး prophesy လုပ်ခိုင်းတာ prophetic declaration ဒီနေရာပါလေ demonic free zone သူတို့ကြီးညာထားလိုက် hallelujah သွား prophet တယောက်ငါတို့ယူရဟိုထိတ်မှသွားနေမင်းကဟိုဘက်ထိတ်မှနေမင်းဟိုဘက်ထိတ်မှနေအားလုံးဒီစကွင်းတစ်ခုလုံးကို prophesy လုပ်လိုက်ကြီးညာထားလိုက်ဘာ free zone လဲ demonic free zone no evil can enter in our city ဘယ်နှစ်ဆိုးမှငါတို့မြို့တွေဝင်လို့မရဘူးဘယ်ဝိညာဉ်ဆိုးမှငါတို့ရွာတွေဝင်လို့မရ
ဘယ်တည်ခြင်းမှငါတို့ရွာတွေဝင်လို့မရခေါ်ခြင်းတက်ခြင်းဖြစ်စီခြင်းငါတို့မြို့တွေဝင်လာလို့မရတော့ချိန်ညာလိုက်အားလုံးအဲ့မှာ promise ပြုတယ် hallelujah ခိရာဘာဟန်ဒါရာဘာကိုစန်တာရာဘာယာဖျားရှင်ကအဲ့မှာသူတို့အကုန်လုံးချိန်ညာတိုင်းငယ်20ပဲရှမွေလစီရင်ရဲ့တမန်တော်တို့ဒီတွေ့မြင်တော့ခါဘုရားသခင်ကြီးဝိညာဉ်တော်ဒီရှောလူဤတမန်လို့အပေါ်မှာရှောလူရဲ့စစ်တပ်ကရောက်လာပြီရောက်လာတဲ့ခါမှာသူတို့အပေါ်မှာဖြစ်လေဝိညာဉ်တော်ဆင်းသက်လာတယ်သူတို့ဒီလည်းမလုပ်ကြလဲ prophet ပြုကြတယ်ဒီနားလာရင်တော့ evil spirit တွေအလုပ်လုပ်မှာမဟုတ်ဘူးတဲ့ငါတို့နားလာရင်ဒီမြို့ထဲမင်းတို့ဝင်လာရင်တော့ဒီမြို့ထဲဝင်လာနဲ့တန်ရှင်းသောဝိညာဉ်တော်အလုပ်လုပ်မှာအဒီလူတွေကတကယ်တော့တတ်ဖို့လာတာအဲသူတို့ပါ prophet ပြုတော့ demonic free zone healing miracle cancer free zone အတူရလဲလောက prophet prophet ဒီပဲပြုတော့ hallelujah hallelujah တဲ့အိမ်ဝင်တဲ့ကြေညာထားရမယ်ငါအိမ်ဟာ demonic free zone ဖြစ်တယ်ငါအိမ်ဟာ sickness free zone ဖြစ်တယ်ငါအိမ်ဟာယောဂါတွေကင်းလွတ်တဲ့နေရာဖြစ်တယ်ငါအိမ်ဟာနတ်ဆိုးတွေမရှိတဲ့နေရာဖြစ်တယ်ခိုးခြင်းတက်ခြင်းဖျက်ဆီးခြင်းငါအိမ်တကားဝဝင်လာလို့မရဘူး hallelujah ယေရှုအသွေးတော်နဲ့ငါတို့ဆန့်ကျင်တယ်တန်ရှင်သောဝိညာဉ်တော်မီးနဲ့ရှို့တယ်ဖခင်ရဲ့ဗိသိက်ခြင်းနဲ့စီးတာတယ်အဲ့ prophet ပြုနေရမယ်တင်းအိမ်မှာတင်း prophet ပြုရမယ်အဲ့တော့ရှမွေလာစီရင်တာလေအားလုံး prophet ပြုအားလုံး prophet ပြုအကုန်လုံးက prophet ပြုတော့ဟိုစစ်တပ်ကဝင်လဲဝင်လာရောအားလုံးပါပြုတော့ဆိုသူတို့ယွာလဲလဲရောက်ကောသူတို့ကလည်း prophet ပြုနေကြဘယ်မတင်း prophet တွေကြာအားလုံးကလည်း prophet တွေပဲပြုအာကျွန်တော်တို့ခင်နဲ့ပြောတော့ခြားတော့ပါတာစကားတွေပဲပြောနေအောင်နော်ဟာကိုရဘာရှန်တာရဘာကီဒါပါဟန်ဒါရဘာကစားအာရှမွေတဲ့လူတွေအကုန်လုံးကဝင်ကျွန်တော်တွေနဲ့ပြေဝါကုန်အာမင်တင်းရဲ့အိမ်ဟာအဲ့လိုအိမ်ဖြစ်စေသင်မိသားစုကအဲ့လိုမိသားစုဖြစ်စေပါအခိုင်အငယ်27မှာထိုတရင်ကိုရှောလူကြားတယ်ရှောလူကြားတယ်ဟာလေလုယာဟာလေလုယာထိုတရင်ကိုရှောလူကြားတယ်အခြားသောသူတို့ကိုစေလွတ်၍သူတို့လည်းပရောဖက်ပြုရကြတယ်ရောက်လာပြန်ပြီသူတို့လည်းမဖြစ်လဲပရောဖက်ပဲထပ်ပြုတယ်အဲ့ဒီခါမှာတတိယအချိန်ရှောလူစေလွတ်၍ထိုသူပြုရကြတယ်အဲ့၃ဖွဲ့၃ဖွဲ့အားလုံးစေလွတ်လိုက်တယ်ဒါဝိတုကလူမိုက်အလုပ်တော့သူတို့မလုပ်ဘူး။ဟောတော့သူတို့ကတန်ရှင်သောဝိညာဉ်တော်ပြေးသွားတဲ့ရှမွေလကဒါဝိကတော့စစ်သူရဲ့လေ။ तू ကတော့တခြားအခွက်တော့ကြွေးလိုက်ချင်တာ။ပုံမှန်လည်းဂေါလိယကိုကြွေးထည့်လိုက်တာဆို။ तू ကတခြားအခွက်နဲ့ကြွေးချင်ပါပဲ။နော်လမ်းမှာချောင်းပြီးစော်ရင်လည်းစော်လိုက်ချင်ပါဒါဝိကလူတွေစုပြီ။ကိုတော့ prophet တွေတဝက်လောက်ငားဗျာ။ကျွန်တော်နည်းနည်း train လိုက်မယ်။ရှောလူလာဖမ်းရင်အကုန်လုံးကြွေးခိုင်းလိုက်မယ်ဆို။ဘလို့ခိုင်းအောင်ရှမွေလ။ prophet ကတော့ prophet အထာပဲသူ။ Amen.ဒါကြောင့်ကျွန်တော်တို့တစ်ခါတစ်ခါမှလည်းတန်ရှင်းသောဝိညာဉ်တော်နဲ့တွားလာတဲ့ခါမှာဖခင်ကဘလို့ပုံစံနဲ့တွားစီခြင်းလဲနားလဲဘူးလို့ကိုတော်ရဲ့ဒီနေရာမှာကြားတယ်ခုနကပြောတယ်ကရာတီစပီရစ်ပဲလွတ်လိုက်တော့ကျွန်တော်တို့ကတော့ရှန်စုံပေါ်စင်းလာမျိုးပဲကြိုက်ရင်ကြိုက်မှာပြောလို့မရအောင်ဒီမှာတော့ဘာတွေ့ရလဲဆိုတော့ရှမွေလာကိုဖခင်ပရောဖက်နေရာမှာခေါ်လာတာရှမွေလာကိုဖခင်ပရောဖက်နေရာမှာခေါ်လာတာပရောဖက်နေရာမှာခေါ်လာတဲ့ရှမွေလာကအဲ့ဒါကြီးမလုပ်ဘူးရှမွေလာကဘာပဲလုပ်လဲအားလုံးကိုဝိညာဉ်တော်နဲ့အချိန်ယူခိုင်းတယ်အားလုံးကဖျားနဲ့အချိန်ယူဝိညာဉ်တော်နဲ့ပြေဝါပြီး prophet တွေပြုတယ် prophet တွေပြုတယ်အဲ့ဒီနေရာကိုဒါဝိဒ်ကတော့တကယ်တော့ तू က fighter ပေါ့နော်ဒီတိုက်ခိုက်ရေးသမားဒါပေမဲ့ဒါဝိဒ်ကဒီနေရာမှာတော့ तू လည်းကြည့်ဟာ prophet တွေပြု prophet တွေပြုတော့အဲ့ဒီနေရာမှာစစ်တပ်တွေတစ်ဖွဲ့ပြီးတစ်ဖွဲ့ရောက်လာတယ်အကုန်လုံးဘာဖြစ်ကုန်လဲအကုန်လုံး prophet တွေပဲပြုကုန်တယ် hallelujah hallelujahhallelujah ဒါကြောင့်မလို့ကျွန်တော်တို့ဟာအစိုးရဖြစ်တော့အရှုံးမခံပါနဲ့အကောင်းအားဖြစ်ပဲအစိုးရကိုနိုင်ရမယ်အကောင်းအားဖြစ်တင်းဘဝမှာအရာကသိန်းစိုးတာတွေအများကြီးရှိပါပါဒါပေမဲ့တင်းအပေါ်မှာရှိတဲ့ဗိသိက်ကတို့ဝါမျိုးသွားပါစေတင်းပေါ်မှာရှိတဲ့ဝိညာဉ်တော်ကတို့ဝါမျိုးသွားပါစေမောရှိရဲ့မွေကနဝိဇာဆရာကြီးရဲ့မွေတွေကိုဝါမျိုးသွားတယ်ဘုရားသခင်ကတင်းတို့ကိုဒီနေ့မှာဗိသိက်ချင်းပေးတယ်အဲ့ဒီဗိသိက်ချင်းကတော့ရန်သူရဲ့ဥစ္စာလေးကိုဝါမျိုးခြင်းဖြစ်တယ်။အာမင်။ဒီမှာခုဗာပြောရလဲဆိုတော့ authority เนาะကျွန်တော်ငွေ22နှစ်ကိုကြည့်ရအောင်။ထိုအခါကိုတိုင်ရာမမျိုးတို့တွား၍စေခုယွာ၌ရှိတော့ရေတွင်းကြီးတို့ရောက်တော့ရှမွေလနဲ့ဒါဝိဒ်တို့ဒီအဘယ်မှာရှိသနည်းဟုမေးလင်။ရာမမျိုးနဲ့နာယုတ်ယွာရှိပါသည်ဟုကြားလျှောက်လေတော့။ထိုအရက်တို့တွား၍ဘုရားသခင်ဝိညာဉ်တော်သည်သူ့အပေါ်မှာတက်ရောက်သဖြင့်နာယုတ်ယွာတိုင်အောင် prophet ပြုရက်တွားလေ၏။တလန်းလုံး။တလန်းလုံး။ယွာမှာပဲမဟုတ်ဘူးလမ်းမှာတည်းဟုတ်ပါ hallelujah hallelujah ဘုရားကျွန်တော်တို့အဲ့ဒီ authority ပေးတယ်အဲ့ဒီလိုအခွင့်အာဏာကျွန်တော်တို့ဘုရားသခင်ကပေးတယ်ကျွန်တော်ကိုကြိုက်စားဖို့လာတဲ့ရန်သူတွေဒီကျွန်တော်ရဲ့ခြံဝါမှာလားကျွန်တော်ရဲ့လမ်းထိပ်မှာလားကျွန်တော်ကိုကြိုက်စားဖို့လာတဲ့ရန်သူဆိုတဲ့အခါမှာ
တမျိုးတည်းပဲလေပြေးမမြင်ပါနဲ့ဘုရားသခင်ကအမျိုးမျိုးမြင်စေချင်တယ်သင်ရဲ့စီးပွားရေးလားငွေကြေးလားသင်ရဲ့ကျန်းမာခြင်းကိုလားသင်ရဲ့အသက်ကိုလားသင်ကိုလူယူဖို့ရန်လာမယ့်ယန္တူတွေအားလုံးဟာအာမင်တို့တွေဟာတန်ရှင်းသောဝိညာဉ်တော်တို့ရောက်မယ်ခိုးဖို့တတ်ဖို့ဖျက်ဖို့လာတဲ့သူကပရောဖက်ပြုပြီးလာတယ်လွဲကုန်ပြီအားလုံးဟာဟိုရောက်တော့လေတပည့်တွေကပရောဖက်ပြုရောက်လာတယ်ဆရာကလည်းပရောဖက်ပြုအကုန်ပြုအဲ့လိုဖြစ်ကုန်တယ်အာမင်ညာကျွန်တော်တို့ရဲ့ authority ကျွန်တော်တို့နားလည်ရအောင်ကျွန်တော်တို့ကဟိုဟာဆိုလဲကြောက်ဒီဟာဆိုလဲကြောက်မဟုတ်ပါဘူးကျွန်တော်ကအရင်တော့ကနတ်ဆိုးချောင်းတွေတင်တော့ကျွန်တော်ကျန်းစာချောင်းမှာနတ်ဆိုးချောင်းတွေအမြဲတင်တယ်အဲ့လိုပြောလို့နတ်ဆိုးတွေရမ်းရင်းနေတယ်လို့ပြောချင်တာမဟုတ်နတ်ဆိုးတွေကိုနှင်ထုတ်တဲ့အချောင်းတွေတင်တာပေါ့တင်တော့အဲ့ဒီအပတ်ဆိုရင်ကျောင်းမှာဘာဖြစ်လဲဆိုတော့ကျောင်းသားတွေကဟိုဟာဆိုလဲနတ်ဆိုးတင်ဒီဟာဆိုလဲနတ်ဆိုးတင်သူကတင်လိုက်တာနည်းနည်းများသွားတော့ထဲထဲမှာဟိုအားဆိုလဲနတ်ဆိုးတရားဆိုလဲလန့်လာပြန်ဟောရတယ်နတ်ဆိုးတွေပုံမှာခွင့်ရတာရှိတယ်ပြန်ဟောရတယ်နတ်ဆိုးတွေကိုပြန်ကြောက်ကုန်တာအချို့ကတင်ရင်တင်ရင်နဲ့မခွင့်ရတာရှိတယ်ဆရာကြီးစမစ်ဝီဂယ်စ်ဝတ်ဆိုရှိအဲ့ဒီဆရာကြီးကတရက်မှာသူ့အိမ်မှာနေနေတဲ့ချိန်မှာသူ့အခန်းထဲကိုစာတန်ရောက်လာတယ်စာတန်ရောက်လာတယ်စာတန်ကဒီတကယ် evil spirit angel ပေါ့နော်စာရန်ဟာသူ့ကိုယ်တိုင်လာထင်ရှားပြီးရောက်လာ Smith Wigger Walk ကိုလာပြီးတော့ခြောက်တယ်သူကမီးလိုပဲလောင်နေတယ်တကူလုံးအိမ်ထဲဝင်ချလာအဲ့တော့ Smith Wigger Walk အိမ်မှာသူကထိုင်နေတဲ့အချိန်မှာရောက်လာတော့စာရန်ကိုတွေ့တော့ဗာမီးလဲဆိုတော့စာရန်နဲ့မင်းတက်လာတာလားတဲ့မင်းငါ့ကိုမလန့်ဘူးလားစာရန်အဲ့ဒါလန့်ပြီးပြန်ပြေးသွား Hallelujah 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 အိမ်ထဲကိုစာရန်ရောက်လာတာစာရန်ကိုတယောက်ထဲလားဆိုပြီးတော့စာရန်ကိုနည်းနည်းဖြဲခြောက်လိုက်တာစာရန်ကရှိန်ပြီးတော့ပြေးတော့ပဲဘုရားသခင်ကတင်းကိုတင်းတို့ရဲ့အခွင့်အာဏာကိုတင်းတို့နားလဲစေခြင်းတယ်တရက်မှာတရက်မှာစမစ်ဝီဂယ်ဝေးသားလားမသိဘူးเนาะကျွန်တော်အတိအကျမမှတ်မိဘူးသူကဟိုတယ်တဲတဲ့အချိန်မှာဟိုတယ်မှာသူ့ရဲ့ကဒင်ကိုနတ်ဆိုးကတရဲပေါ့เนาะကျွန်တော်တို့ခေတ်စကားနဲ့ပြောရင်တရဲပေါ့ဒါပေမဲ့ကျမ်းစကားလုံးနဲ့သုံးရင်တော့ဒီတရဲတစီဆိုတာလေ falling angel ပဲပေါ့เนาะစာတန်ရဲ့တမန်နေပဲဟိုနတ်ဆိုးရှိမယ်စာတန်ရဲ့တမန်နေရှိမယ်သူတို့ကဘာလုပ်လိုက်လဲဆိုဒီဆရာကြီးရဲ့ကဒင်ကိုအပြင်ဆွဲထုတ်လိုက်တယ်ဟုတ်တယ်ရတယ်ကျွန်တော်ကဂရင်းဆွဲတယ်မပြောနဲ့ဆောင်းဆွဲရင်တော့လန့်ရင်လန့်မပြောလို့မရဟိုကဂရင်းဆွဲထုတ်လိုက်တာအပြင်ဟုတ်အဲ့ဒါနဲ့ဂရင်းရောလူရောအပြင်ရောက်တယ်အမျက်လုံးနဲ့ဖွင့်ကြည့်လိုက်ကိုဟိုတယ်အထဲထဲမှာမရှိဘူးအပြင်ရောက်နေတော့တခါတည်းသူကစာတန်ကိုသူပြန်ပြောတယ်နတ်ဆိုးပေါ့နော်မင်းငါ့ရဲ့ဂရင်းကိုရွှေ့တာမင်းမလားတခါတည်းပြောလိုက်တယ်အေးအထဲပြန်ထည့်တယ်ဆိုတေချာမှားလိုက်တော့ဟိုအထဲပြန်ထည့်ပြီဟာလေလုယာဘုရားသခင်တင်းတို့ရဲ့ authority အခွင့်အာဏာကိုကျွန်တော်နားလည်စေခြင်းနဲ့ဟာလေလုယာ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 အာမင်အာမင်သင်တို့မှာခွင့်အာဏာရှိတယ်အခွင့်အာဏာရှိတယ်အားကြောင့်မလို့ဆရာကြီးအီဒါဟိုစာကိုလာပြီးတော့သူတဲနေတဲ့အိမ်မှာလန်ဒန်မှာပေါ့သူတဲနေတဲ့အိမ်မှာအိန္ဒိယဓမြရောက်လာအဲ့ဒီဟိုပါအဲ့ဒီအိမ်ကိုဓမြလာတိုက်တဲ့အချိန်မှာအဲ့အိမ်ကလည်းပုံမှန်ကတော့ဓမြတော့မဟုတ်ဘူးသူတို့အများနဲ့အဲ့လိုပဲလာလာတောင်းနေကြဟိုတကယ်လူမိုက်တွေပေါ့အဲ့အိမ်ကအင်ရှင်တွေကကြောက်လို့ဒီလိုပဲပေးလိုက်တယ်အဲ့နဲ့အဲ့ဆရာကြီးကဘာလုပ်လိုက်တာလဲတဲ့သူတို့အဲ့လိုပဲလာတောင်းနေကြတဲ့ဒီလိုပေးလိုက်တာအေးတဲ့အဲ့နဲ့သူကချက်ချင်းပဲတကားပြန်ထွက်သွားတယ်ဟိုနှစ်ယောက်ပြန်လာအောင်နဲ့ဆိုတော့ကြောင်ဟိုကတကယ်လူမိုက်တွေပြန်လာအောင်နဲ့ခုနယူသွားတဲ့ဟာအခုချက်ချင်းပြန်လာထားတယ်ဟာသူကတဲ့ပဲလူမိုက်တွေနော်မင်းတို့ထားမလားမင်းတို့ဒီမှာပဲပွဲသိမ်းသွားကြတာသူတခါလေးပြောတာဘာဖြစ်လို့လဲauthority ရှိတယ်။ပေတရုကအမိန့်ပေးလိုက်တဲ့အခါမှာအာနနီနဲ့ရှဖိရတန်းပြီးသေးတာလဲပြီးတော့ယေရှုကသင်္ဘောသဖန်မင်းအတိမတိလို့တဲ့တော်သေးတယ်။ယေရှုနဲ့တွေ့တဲ့အပင်တွေတခြားအပင်တွေအတိတိလို့ဂျန်နာရီသာမသိရင်ယေရုရှလင်ရောအစ္စရေးတို့ကလုံးကအပင်တွေအကုန်လုံးအမြစ်ကစားပြီးတွေ့ချောက်ကုန်။ယေရှုကသင်္ဘောသဖန်မင်းဗိုက်စားတဲ့အချိန်မှာအတိမရှိဘူးဖြစ်တယ်။ယေရှုကပြောတယ်အမြစ်ကနေစားပြီးတွေ့ချောက်စီတယ်။အမိန့်ပေးလိုက်တာတစ်ပေကအမြစ်ကနေချောက်ဒါကြောင့် authority ဆိုတာဒါပဲအခွင့်အာဏာယေရှုကပြောလေယုံကြည်ခြင်းရှိရင်တင်းတို့ဒီထိုးတောင်နေရာမှာရွှေ့တော့ပင်လယ်လိုက်ကြဆိုရင်ပြောတဲ့တိုင်းဖြစ်မှာတင်းတို့ရဲ့ authority ကိုတင်းတို့နားလည်စေခြင်းလေဆရာကြီးဒေါက်တာ ALG ကဒါပဲမီးလောင်တဲ့ခါမှာမီးကိုအမိန့်ပေးလိုက်တာမီးတွေကပြန်လှည့်သွားတယ် hallelujah အမေရိကဆရာကြီးတပါးကစိုက်ကလုန်းမုန်တိုင်းဝင်လာတာသူတို့နေရာကိုဖျက်တော့မယ်အမိန့်ပေးလိုက်တယ်နှစ်ချမ်းကွဲသွားတယ် sorry လေးစင်းနှမောင်းလားမသိဘူးနှချမ်းကွဲပြီးတော့တခြားနေရာမှာပြန်စုပါတယ်သူတို့နေရာကိုကျော်သွားတယ်ဘုရားသခင်ကကျွန်တော်တို့ authority တွေကိုနားလည်စေခြင်းနဲ့အာမင် hallelujah ယေရှုကမုန်တိုင်းကိုမလုပ်လိုက်တယ်အမိန့်ပေးလိုက်တယ်ဒါခွင့်ဟန်တာ
ယေရှုကမုန်တိုင်းကိုသူ့ကိုယေရှုအမိန့်ပေးလိုက်တယ်ချက်ချင်းပဲတာယာသွားတယ်ခုနကတော့အလောက်မတာယာဘူးပို့တာယာပါတယ်အာမင်တင့်ရဲ့ယာသည်ဥရုတွေတာယာမယ်တချို့ကယာသည်ဥရုတော့တာယာစီအိမ်မှာပဲမတာယာတင့်အိမ်နဲ့တာယာလာမယ်ဟာလေလုယာအာမင်ယာသည်ဥရုပဲမတာယာတာယာတာမဟုတ်ဘူးအိမ်မှာလည်းတာယာမယ်ကြာကြီးအပြင်ကယာသည်ဥရုတဲ့အိမ်ထဲကယာသည်ဥရုကိုကျမ်းတယ်အဲ့လိုမဟုတ်အိမ်ရယာတိဥရုလည်းတာယာအောင်အမိတ်ပေးလို့ရတယ်။အိမ်ရယာတိဥရုလည်းတာယာအောင်အမိတ်ပေး။အိမ်မှာမပြောင်းလဲတဲ့သူရှင်လက်ညှိုးထုတ်ပြီးအမိတ်ပေး။ဟာလေလုယာ။အမိတ်ပေးလို့ရတယ်။ကျွန်တော်ဒီနေ့မနက်မှာနှုတ်ကပတ်တော်ဝင်ငါတော့ဘုရားသခင်ကကျွန်တော် prophet ပြုခိုင်းတယ်ဖွင့်ပြတယ်။မိသားစုတစုမှာကယ်တင်ရေးလက်ခံခြင်းတဲ့သူရှိတယ်။အိမ်သားမှာနားထောင်နေတယ်။ဒါနဲ့ကျွန်တော် prophet ပြုလိုက်တယ်မနက်ကဒါလည်းကြားရင်လည်းကြားမှာပေါ့တချို့လေ။ပြုလိုက်တဲ့အချိန်မှာ season ပြီးတာနဲ့ကျွန်တော်ကိုမိသားစုတစုကဖုန်းခေါ်လာတယ်။အိမ်မှာလည်းနောက်ကပတ်တော့ဒီလိုပဲဖွင့်တာထိုင်နာထောင်နေတဲ့နေရာကကယ်တင်ရှင်လက်ခံခြင်းနဲ့ဆိုပြီးလာတောင်းဆိုရတယ်ဟာလေလုယာတမ်းပြီးတော့ကယ်တင်ရှင်ဆုတောင်းပေးလိုက်ရတယ်တဲ့မိသားစုကအိမ်မှာဖခင်သခင်ကကျွန်တော်တို့ authority ပေးထားတယ်နောက်ဆိုရင်အေးဝင်ကလေးတရားဟောဖို့အတွက်ကျွန်တော်တို့ကဒီကနေပြီးတော့ပေးပြီးတော့ hey prophet ပြုတဲ့ spirit နဲ့ပေါ့နော်ဖခင်သခင်ကအိမ်နမဘလောက်မှာဘေးမိသားစုကယ်တင်ရှင်လက်ခံဖို့အစင်သစ်ဖြစ်နေပြီးသွားပြီးတော့ဆုတောင်းပေးဆိုတမ်းပြီးကယ်တင်ရှင်လက်ခံဟာလေလုယာဖခင်သခင်ကကျွန်တော်တို့အခွင့်အာဏာမြင့်လိုက်ပြီးဘိတ်သိက်ကမြင့်လိုက်ပြီးအာမင်ကျွန်တော်တို့ကအခုကကေတင်ချင်းနေရနေတိုင်းရတော့မှာအာမင်ကျွန်တော်ဒီနေ့မှာလဲစင်ကူနိုင်ငံမှာရှိကြတဲ့ညီကိုမောင်တို့မတွေအမြဲပါဝင်နေတဲ့အဖွဲ့တွေကလဲအေးဝင်ကလေးထွက်ကြတယ်ကေတင်ကြီးအယောက်80မရရင်အိမ်ပြန်မလာကြဘူးတဲ့တို့ကမထားဘာလဲဆိုတော့ဖျားသခင်ဟာအချိန်တက်နေပြီကျွန်တော်တို့ authority ပေးနေပြီဒီမှာရှိညီကိုမောင်တို့မတွေအားလုံးဒီမှာရှိညီကိုမောင်တို့မတွေအားလုံးလဲတင်ကဒီနေ့ကြောက်ရမယ့်အချိန်မဟုတ်ဘူးတင်ကိုယေရှုထမြောက်ခြင်းကိုယေရှုထမြောက်ခြင်းကိုအငင်းခုန်လုပ်တဲ့စကလုံးနေနဲ့ဟောမှာမဟုတ်ကျင်းစွာတော့တကူနဲ့တတိခံပါအာမင်ကြာ authority ကိုကျွန်တော်နားလေပါ supernatural ပေါ်မှာရှောက်လန်းခြင်းအခွင့်အာဏာကိုအားလုံးပဲနားလိုအပ်တယ်ကျွန်တော်နောက်တစ်ချက်เนาะ authority ပြီးသွားတဲ့ခါမှာနောက်တစ်ချက်ကြည့်ရအောင်အဲ့ဒါတော့ဘာလဲဆိုရင်ယုံကြည်ခြင်းဖြစ်ပါတယ်ယုံကြည်ခြင်းဘာပဲဖြစ်ဖြစ်ဗိသိက်ခြင်းဖြစ်ဖြစ်စုခြေစုဖြစ်ဖြစ်အခွင့်အာဏာဖြစ်ဖြစ်နှုတ်ကပတ်တော်ဖြစ်ဖြစ်အားလုံးကဘာနဲ့လက်တွဲရလဲဆိုယုံကြည်ခြင်းနဲ့လက်တွဲရအဲ့ယုံကြည်ခြင်းရှိရင်ထိုးတောင်ကိုနေရာမရွှေ့တော့ပင်လည်းလိုက်ချဆိုရင်သင်ပြောတဲ့အတိုင်းဖြစ်မယ်။ယုံကြည်ခြင်းရှိရင်ယုံကြည်ခြင်းကတော့ supernatural အတွက်အရင်အရေးကြီးတဲ့ cloud ပဲ။အိမ်မှာလျှက်စစ်တအားတော့ရှိတယ်။ EPC ကမိပေးထားတယ်။ဒါပေမဲ့တင်က cloud မနှိပ်ဘူးဆိုရင်မိမလင်းဘူး။ရတဲ့အိမ်မှာ supernatural လင်းလာဖို့အတွက်ကတင်ကယုံကြည်ခြင်းဆိုရယ် cloud ကိုတော့ဖွင့်ဖို့လိုတယ်။ယုံကြည်ခြင်းနဲ့တော့တင်ကပြောပြီးကြီးညာပလိုက်ဖို့လိုတယ်။ယုံကြည်ခြင်းနဲ့လက်တင်လိုက်ဖို့လိုတယ်။ယုံကြည်ခြင်းနဲ့ထားလို့ဖို့တော့လိုအပ်တယ်။ဘာမှဆိုပဲ။ပင်လယ်နီဆိုတဲ့အီတုံပင်လယ်ကတော့အရင်ကွဲတာ။ပင်လယ်နီနှစ်ချမ်းကွဲမှာဣတိဒါလူမျိုးတွေကလမ်းလျှောက်သွားတာအလေရနေ။ဒါပေမဲ့ယော်ဒန်မြစ်ကြတော့အရင်မကွဲဘူး။သူကအရင်လှမ်းရတယ်။အဲ့ဒါယုံကြည်ခြင်းဖြစ်တယ်။အဲ့တော့အရင်ကွဲတဲ့နမိတ်လက္ခဏာတွေလည်းမရှိဘူးလားမဟုတ်ဘဝမှာရှိဘူးလေ။ဒါပေမဲ့ခါနန်ပြည်ဆိုတဲ့ဂရိတော်မြေကြတော့အရင်မကွဲဘူးသူကအရင်လှမ်းခါနန်ပြည်ဆိုတဲ့ဘဝမှာဖျားပေးထားတဲ့ဂရိတွေတင်သိမ့်ပိုက်ရဖို့အတွက်ဖျားအင့်ကိုအလကားတကားမဖွင့်တာပေးဘူး Welcome to Canaan ဆိုပြီးမလုပ်ထားအောင်အားလုံး Hallelujah ကိုယ့်ကိုစိုက်ဖို့ချိန်ရတာ Amen ကိုယ့်ကို Welcome to Canaan ဆိုပြီးတော့ကိုယ့်ကိုစိုက်ဖို့သွားတက်ချိန်ရတာတင်ပိုင်မဲ့ပိုင်ဆိုင်မှုတွေအိမ်တွေခြံတွေမြေတွေကားတွေကျွယ်ဝခြင်းတွေအားလုံးဟာတင့်ဘယ်သူမှWelcome to Canaan ဆိုပြီးတော့စောင့်ကြိုနေမှာမဟုတ်ဘာဖြစ်နေမှာလဲသင်ရဆိုင်းဖို့တက်ချေရမှာဒါငါဟာဖြစ်တယ်ဒါငါဟာဖြစ်တယ်ဒီနေရာငါဟာဖြစ်တယ်ဒီနေရာငါနေရာဖြစ်တယ်ယေရီခေါတတိုင်းဘလောက်မြင့်မြင့်ခါနန်ပြည်ဟာငါတို့ဣသရေလလူမျိုးအတွက်ဖြစ်တယ်အာမင်ဘာလို့ရမလဲကိုယ်တိုင်ဆိုင်းဖို့တက်ချေရမယ်ခါနန်လူတွေရဲ့နေရာမှာဣသရေလလူဆိုပြီးနာမည်ပြောင်းနိုင်ရမယ်ခါနန်ပြည်ကြတော့ဖះက welcome လုပ်ထားအောင်တကားမဖွင့်တာပဲဒါပေမဲ့ Egypt ကနေထွက်တော့ကတော့ဖះကတကားဖွင့်တာပဲမထွက်ချင်ပါဆိုလို့အတကားဖွင့်တာပဲယော်ဒန်မြစ်ကြီးကိုခွဲထားပြီ sorry အီရုံပင်လယ်ကြီးကိုခွဲထားပြီအီရုံပင်လယ်ပဲအော်တိုခွဲတာအီရုံပင်လယ်ကအော်တိုခွဲတယ်မယော်ဒန်မြစ်ကြတော့ဣသရေလလူတွေတစ်ချက်ချင်းစီနင်းရယော်ဒန်မြစ်ကိုတစ်ချက်နင်းတာဒိန်းဆိုခွဲသွားအကုန်မခွဲဘူးအဲ့ဒါတော့နင်းနေတာပဲခွဲတာဒီမြစ်ကစတိုင်ရတယ်ထူးဆန်းတယ်ဘုရားသခင်အသင်ကိုခါနန်ပြည်ကိုသိမ်းဖို့အတွက်ယုံကြည်ခြင်းနဲ့လှမ်းစီခြင်းနဲ့ယုံကြည်ခြင်းနဲ့လှမ်းရမယ်။ကျွန်တ
ကျွန်တော်တို့မလေးရှားနိုင်ငံမှာအေဝင်ဂလီလုပ်တဲ့အခါမှာတခါလေခရူစိတ်တွေအများကြီးလုပ်တယ်တခါလေလက်ပတ်စံကုန်ပါဆိုလို့မလုပ်ခဲ့တဲ့နေ့တွေလည်းရှိတယ်တခါလေလက်ပတ်စံမျက်နှာကိုမကြည့်ပတ်စံမျက်နှာကြည့်စရာကိုမရှိရှိကိုမရှိတော့ကြည့်စရာမျက်နှာလည်းမရှိတခါလေလက်ပတ်စံကိုမကြည့်ဘဲနဲ့ brain hack ပုံကြီးပြောသလိုငါအိတ်ကတ်ထရပတ်စံနဲ့ငါတရားဟောတာမဟုတ်ဘူးလေဖျားအိတ်ကတ်ထရပတ်စံနဲ့ငါအေဝင်ဂလီဟောတာဆိုတော့ကျွန်တော်တို့လည်းယုံကြည်ခြင်းနေနဲ့ကျွန်တော်တို့အဖွဲ့တွေအများအမ်းစီးဝေးတယ်မီတင်ထိုင်တယ်အေဝင်ဂရီခရုစိတ်တွေလှုပ်တိုင်းမှာတော့ဘတ်ဂျက်တွေအရန်ကုန်တယ်ကုန်ပြီးသွားတိုင်းမှာတွက်လိုက်ရင်အများကြီးပဲဘယ်သူမှမအဲ့လောက်လာစာမရှိကြဒါမှမဟုတ်လဲလှမ်းပြီးသွားတဲ့အခါယော်ဒန်မြစ်ကကွဲသွားတာပဲယော်ဒန်မြစ်ကတော့လှမ်းပြီးသွားမှာဩကွဲသွားတာပဲငါနိုင်သားပဲငါလုံးနိုင်သားပဲသိရမလန်းငင်ကတော့အဲ့ဒါကြီးကအရန်ပြင်းနဲ့တောက်ပြီးထိုးတောင်းကိုနေရာမှရွှေ့တော့ဆိုရင်တော့အိမ်မှာပြန်အိတ်တာပိုကောင်းမယ်ထင်တယ်ကိုတော့ပြန်မန်းတယ်အဲ့တိုင်းရွှေ့နိုင်မှာမဟုတ်ဘူးဒါမှမဟုတ်ပြန်လှမ်းရတယ်စေဘွဲခရုစိတ်တရားဟောမယ်ကွာဆိုရင်လည်းစေဘွဲစာပြားထောက်ပံ့လာတယ်။ပွဲ20ထမယ်ကွာဆိုရင်လည်းပွဲ20ပြားထောက်ပံ့လာတယ်။ဒါမှမဟုတ်လေ तू ကပွဲတိုင်းကတော့ယုံကံရတယ်။ပွဲတိုင်းကတော့ယုံကံရတယ်။ဒါမှမဟုတ်လေပြီးသွားတိုင်းမှာပြန်လှည့်ကြည့်လိုက်တော့ဟာငါတို့ဘေးရပ္ပဆံနေနဲ့လုခဲ့တာလေ။ငါတို့ဘေးရပ္ပဆံမှမလို့ငါတို့အထဲမှာရှိတဲ့ယုံကြည်ခြင်းနေနဲ့လုခဲ့ကြတာ။အာမင်။ဘယ်သူရဲ့စီးပွားမှာမနစ်နာတော့ဘူး။အားလုံးဟာဘုရားသခင်ကစူပါနက်ချရယ်ပြင်ဆင်ပေးတယ်။လုံးနိုင်ရတဲ့အခွင့်ဖျားပေးတယ်အရေးကြီးတာသင်ဟာလုံရဲဖို့ပဲလိုတယ်လုံရဲဖို့ပဲလိုတယ်နောက်ဆိုဘုရားသခင်ကဒီမှာရှင်ညီကိုမောင်နှမရင်းနဲ့အတူနိုင်ငံတကာမှာကိုခရုစိတ်လုပ်ပါနိုင်ငံတကာမှာကိုမဟာရိတ်သိမ်းပွဲလုပ်ပါနိုင်ငံတကာမှာကိုလူပေါင်းများစွာပြောင်းလဲစေပါမြန်မာတွေပဲမဟုတ်ဘဲနဲ့သင်တို့အားဖြင့်နိုင်ငံခြားသားတွေလည်းအကြီးကျယ်ပြောင်းလဲကြပါအာမင်ကျွန်တော်တို့ကမ္ဘာမှာလေအခုနောက်ဆုံးရိတ်သိမ်းပွဲထဲမှာအနိုးထဆုံးအုပ်စုတွေမှာလည်းသင်ပါတယ်ဟာလေလုယာအဲ့တော့တင်းတော့တုံးအောင်တုံးပါဘုရားသခင်ကပြောတယ်ကိုကျွန်တော်မတုံးရင်ကိုတော့အိမ်မှာဟော့ဖနီနဲ့ဖိနဟပ်ပဲရှိတယ်အဲ့တော့ကိုတော့ရှမွေလာပေးမယ်လောလောဆယ်တော့ရှမွေလာမမွေးသေးဘူးကျွန်တော်တခါလေးမမွေးသေးတာလေအရင်ပေးထားတာဘုရားသခင်ဟာလေလုယာဒါပေမဲ့ပေးမယ်အာမင်လောလောဆယ်တော့မရှိသေးဘူးရရင်တော့လေရှမွေလာအိမ်မှာတော့မဖွက်ထားနဲ့ပါရှမွေလာကိုမဟုတ်လေဟာနာကကိုတော့ကျွန်တော်ပေးမယ်ကိုတော့အိမ်မှာဘာလို့မရှိဘူးလဲပရော့ဖက်မရှိဘူးဟုတ်ပနေနေပြနေကလည်းတုံးလို့မရကိုကျွန်မပြမယ်ဒီမှာရှင်းကြည့်ကုန်မှာလေခုနောက်ဆုံးသောကာလရဲ့မဟာရိတ်သိမ်းပွဲမှာလေဟာနာလိုပဲရှမွေလာတွေကိုစက္ကမဲ့သူတွေလို့နေတယ်အဲ့ရှမွေလာကတင်မဲဖြစ်တယ်တက်မိသားစုဖြစ်တယ်တင်သားသမီးဖြစ်တယ်ဆရာကြီးကျွန်တော်မိသားစုတွေဖျားအတွက်စက္ကတယ်နော်ဆိုပြီးတော့အိမ်မှာတုံးလို့မရတဲ့ဘိန်းရှူနေတဲ့သူပဲဖျားเจ้าမပို့ပါနဲ့ဘိန်းရှူနေတဲ့သူပဲကျန်းသာเจ้าပို့ပြီးတော့စီးပွားရေးလုပ်တာတော်တဲ့သူကြတော့အိမ်မှာထားလာတာအဲ့လိုမဟုတ်ဘူးအကုန်လုံးဖျားနိုင်ငံတော်မှာထားနိုင်ရမယ်။ဟာလေလုယာ။ဘာပြောပတ်စံရှာတဲ့တဲ့သူတော့အိမ်မှာထောက်ပံ့ဖို့သူ့ကိုတစ်ချိန်လုံးကြွေးထားရမယ်။လုံးဝမပြောင်းလဲတဲ့သူကတော့ဖျားเจ้าကိုကြွေးတာပဲကောင်းတယ်ဆိုဖျားเจ้าပို့လိုက်တာလည်းမဟုတ်ပြန်။ကျွန်တော်ကအဲ့လိုမျိုးမြင်ရတယ်။ဒါမျိုးမဟုတ်ဘူး။အာမင်။ဖျားသခင်ရဲ့နိုင်ငံတော်မှာနောက်ဆုံးသောကာလမှာတကယ်ကိုစက္ကမဲ့ညီကောင်မောင်မတွေအများကြီးလိုတယ်။အဲ့ဒီအများကြီးထဲမှာတင်တယောက်ပါဝင်မလား။ဟာလေလုယာ။အာမင်မိသားစုလိုက်ဆက်ခဲ့ကြရအောင်မိသားစုလိုက်ပါဝင်ရအောင်လို့ရောက်တိုင်းအားပေးခြင်းနဲ့ယုံကြည်ခြင်းခါနန်ပြည်ဆိုတာယုံကြည်ခြင်းနဲ့တိုင်ရတာကျွန်တော်တို့သိမ်းရမယ်ခါနန်ပြည်တွေအများကြီးရှိတယ်ဟာလေလုယာအာမင်ဣသရေလလူတွေအတွက်တော့ခါနန်ပြည်ကဣသရေလပဲကျွန်တော်တို့ရဲ့ခါနန်ပြည်ကတော့မြေကြီးဆုံးတိုင်အောင်ငါဤတတ်တည်ဖြစ်လို့ပြောတဲ့အတွက်ကျွန်တော်တို့မှာမလောက်ငါမှုတွေအများကြီးရှိပေမဲ့ယုံကြည်ခြင်းနဲ့သိမ်းမယ်ဟာလေလုယာဘုရားခင်သိမ်းရတဲ့ခွင့်ပေးမယ်ယုံကြည်ခြင်းနဲ့သိမ်းရတဲ့ခွင့်ပေးမယ်အာမင်အာမင်ဟာလေလုယာဒီမှာပါတယ်တသိမ့်မဲ့သူတွေအများကြီးရှိတယ်စင်ကာပူသိမ့်ရမယ်နောက်ဆုံးတော့ကာလာမှာကဘာကလည်းသူတို့ရဲ့နိုင်ငံတွေကိုသိမ့်နေပြီချီဆောင်ခြင်းမတိုင်ခင်မှာတော်၎င်းဒါမှမဟုတ်လည်းနှစ်တစ်ထောင်ကာလာမတိုင်ခင်မှာတော်၎င်းယေရှုခရစ်တော်ကနောက်ဆုံးငါးဖန်တဲ့အခါမှာငါးဘဏ္ဍာကောင်ပဲမိလဲဆိုတော့ငါ153ခေါင်ပဲမိအဲ့ဒီငါအကြီးဖြစ်တယ်။ငါကဘာလဲအကြီး။ငါအကြီးဆိုတာနိုင်ငံကိုပုံဆောင်တယ်။153ဆိုတာနိုင်ငံ153နိုင်ငံကိုပုံဆောင်တယ်။နောက်ဆုံး revival နောက်ဆုံးပိုက်ခွန်တွေရောက်လာတဲ့ငါ153ခေါင်ပဲရှိတယ်။အရေးပဲကဘာလဲ။ကမ္ဘာမှာနိုင်ငံတွေက empire ကြီးတွေတက်သိမ်းတော့မှာ။ကိုရုရှားကလည်းသိမ်းမှာရုရှားကလည်း तू ကသူ့ရဲ့အနီးအနားမှာရှိတဲ့နိုင်ငံတွေကိုသိမ်းဖို့အတွက် तू ကစစ်တောင်ကြီးညာနေပြီ
သူအနီးနားနိုင်ငံတွေအားလုံးတရုတ်ကလည်းသူအနီးနားတွေကိုသူပတ်သိမ်းမှုကြီးညာနေပြီကမ္ဘာကြီးကမလုပ်နေလေနောက်ဆုံးသောအခါလာမှာနိုင်ငံတွေနေသွားတော့နိုင်ငံတွေနေသွားတော့မင်းတို့ကမလုပ်တော့မှာလေသူတို့ရဲ့ဩဇာအာဏာလွှမ်းမိုးမှုအောက်တွေထဲတော့ထိုင်ဝမ်ကိုလည်းပြန်သိမ်းကြပြီတရုတ်ကနိုင်ငံတွေအရေးအတွက်တွေရော့ကုန်တော့မှာနောက်ဆုံးသောအခါလာတချို့ဟာတွေလည်းပေါင်းလိုက်တာရှိဒါပေမဲ့ဘာတွေ့ရလဲဆိုတော့153နိုင်ငံဖြစ်လာမယ်မဖြစ်လာမယ်ဒီကျွန်တော်ကတော့အဓိကပြောတာမဟုတ်ပါဘူးဒီ prophecy ဟာလည်းနော်ကျွန်တော်ခုနပြောသလိုချီဆောင်ခြင်းကာလအတွက်ဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လေ2000ကာလဘေးရန်ကြီးမတိုင်ရင်2000ကာလဝင်လာမယ်လူတွေကိုကြီးညွှန်းတာလည်းဖြစ်ရင်ဖြစ်မယ်မကျင်းတည်တာတော့အခုကတော့နိုင်ငံတွေဟာဘာလုပ်နေပြီလဲအင်ပါယာတွေဟာတက်သိမ်းနေပြီနိုင်ငံတွေကိုသိမ်းဖို့အတွက်လည်းစစ်တွေကြီးညာနေပြီနော်အဲ့ဒီအလယ်မှာကျွန်တော်တို့နားလည်ဖို့ကကျွန်တော်တို့ကတော့မြေကြီးဆုံးနိုင်အောင်အကုန်သိမ်းရမယ်ကျွန်တော်တို့ရဲ့ဝိညာဉ်တွေကိုသိမ်းရမယ်ကိုတော့ဘီလီယံနဲ့တရားဟောမယ်ဘီလီယံနဲ့ချီတဲ့သူတွေပြောင်းလဲစေချင်တယ်။အကြခင်ချီဆောင်ခြင်းသွားရတော့မှာကျွန်တော်တို့အတွက်အကောင်းဆုံးအိမ်ကိုယေရှုခရစ်တော်ဆောက်ထားပေးတယ်။အဲ့မဒီအချိန်မှာဒီလောကကြီးမှာစူးစမ်းစရာဧဝံဂေလိတရားဖြစ်တယ်။အာမင်။သိမ့်ရမယ်ဒါကြောင့်ကျွန်တော်တို့ဒါတစ်ပိုင်းပေါ့နော်။ဒါသိမ့်တာတော့တစ်ပိုင်းဒါတော့ယုံကြည်ခြင်းမှတ်ထားပါနံပါတ်6နော်ကျွန်တော် subject ကနောက်တစ်ခုသွားရင်သင်ခန်းစာနောက်တစ်နေရာသွားရင်နောက်တစ်နေ့နှစ်နေ့နောက်ပြန်ကြပါလိမ့်မယ်။အဲ့ကျွန်တော်နောက်ဆုံးတစ်ခုလေးကိုသွားရအောင် supernatural ပေါ်မှာရှောက်လန်းဖို့တဘာဝလွန်တဲ့အရာပေါ်မှာရှောက်လန်းဖို့အတွက်နောက်ဆုံးတစ်ခုရောက်ပါပြီ။ခုနှစ်ကတော့ဘုရားသခင်ရဲ့ဘုန်းတော်ဖြစ်တဲ့ supernatural အတွက်အဲ့တော့အများကြီးရှင်းစရာမလိုဘုန်းတော် ਨੇ ပတ်သက်တာ။ဘုရားရဲ့တကိုးနဲ့ဘုန်းဟာမတူဘူး။ဘိသိမ့်နဲ့ဘုန်းတော်ဟာလည်းမတူဘူး။ဘုရားရဲ့ကျေးဇူးတော်နဲ့ဘုရားရဲ့ဘုန်းတော်ဟာလည်းမတူဘူး။ဘုရားသခင်ရဲ့ဘုန်းဆိုတာ atmosphere ကိုပြောတာ။ heaven atmosphere ကောင်းကင်ရဲ့လေဒုကိုဘုရားသခင်ရဲ့ဘုန်းလို့ခေါ်တယ်။ဘာလို့ရှိနေတဲ့နေရာလဲ။ဘုရားသခင်ရှိနေတယ်။ဘုရားရဲ့မျက်မှောက်ကိုပြောတာ ਨੇ အတူတူပဲ presence of god ဘုရားသခင်ရဲ့မျက်မှောက်တာ။ glory of god ဆိုတာဟာဘုရားရဲ့ presence of god ਨੇ အတူတူပဲ။ဘုရားရဲ့မျက်မှောက်ကြီး။ဒါမဲ့ तू ဟာမျက်မှောက်လို့ပြောတဲ့ခါမှာလဲအခုနေနေရလဲပေါက်တော့ပဲ။ဒါမဲ့ကျွန်တော်ပြောတဲ့မျက်မှောက်တွေ तू ဟာ manifest ဖြစ်တဲ့မျက်မှောက်။ manifest presence of god ထင်ရှားတဲ့မျက်မှောက်ဖရားရဲ့ဘုန်းတော်ဆိုထင်ရှားတယ်ဖရားရဲ့မျက်မှောက်တော်ဒါကြောင့်မလို့မိုးတိမ်နဲ့ဖရားသခင်ကတဲတော်မှာလာထင်ရှားတယ်အဲ့ဒါကိုဖရားရဲ့ဘုန်းလို့သူတို့ခေါ်ကြတယ် supernatural ပေါ်မှာရှောက်လန်းခြင်းနောက်ဆုံးအဆင့် dimension ကျွန်တော်က dimension လို့သုံးတယ်ဆိုနောက်ထပ်လာရတခုနောက်ဆုံးအဆင့် dimension ကအဲ့ဒါ glory ပဲမိတ်သိလည်းမဟုတ်ဘူးယုံကြည်ခြင်းလည်းမဟုတ်ဘူးအခွင့်အာဏာလည်းမဟုတ်ဘူးနောက်ဆုံးအဆင့်အမြင့်ဆုံး level ကသင်ဘာမှလုပ်သွားစရာမလိုအနာငိမ့်ကိုသင်ယုံကြည်ခြင်းလည်းမလိုဘူးအနာငိမ့်ကိုလက်လဲတင်စရာမလိုဘူးအနာငိမ့်ကိုဖရားရဲ့တကူတော်ကိုစေလွတ်စရာလည်းမလိုဘူးအမြင့်ဆုံးအဆင့်ကဖရားရဲ့ဘုန်းပဲကောင်းကင်နိုင်ငံကိုသင်အခုရောက်သွားရင်သင်အရင်ဆုံးသိလိုက်ရမှာသင်ခန္ဓာကိုယ်ကဘယ်တော့မှမပုတ်တော့အဲ့ဒီခန္ဓာကိုယ်ကယောဂမရဘူးအနာငိမ့်ကိုပျောက်ဖို့ဘသူမှလက်တင်ကြမလို့ဘသူရဲ့ယုံကြည်ခြင်းမှလည်းမလို့တလို့ဘသူလက်တင်ခြင်းမှလည်းမလို့ဘသူကမှအခွင့်အာဏာလည်းတုံးစရာမလိုဘူးဘယ်သူကမှတကိုးလဲစေလို့စရာမလိုဘူးဆိုတော့အဲ့ဒီနေရာဟာ sickness free zone cancer free zone hallelujah ဘုရားရဲ့ the glory of god ဘုရားရဲ့ shekinah glory အရန်ကိုထင်ရှားတဲ့မျက်မှောက်တော်ဖြစ်တယ်အဲ့ဒီမျက်မှောက်ကဘုရားရဲ့နေပယ်ဖြစ်တဲ့အတွက်အဲ့ဒီနေပယ်ကဖရိယာနဲ့မဆိုင်ဘူးအဲ့ဒီနေပယ်ကလက်တင်ခြင်းနဲ့လည်းမဆိုင်တော့အဲ့ဒီနေပယ်ကယုံကြည်ခြင်းလည်းမလိုတော့အဲ့ဒီနေပယ်ကတကိုးလဲစေလို့စရာမလိုအခွင့်အာဏာလည်းမလိုတော့ဘာအဲ့ဒီနေပယ်က supernatural နေပယ်ဖြစ်သွားတယ် supernatural realm လို့ခေါ်တယ်နော် realm realm supernatural realm ဖရာရဲ့ဘုန်းတော်နေပယ်တဘာဝလွန်တဲ့အရာတွေဖြစ်ပြအလိုအလျောက်ကိုဖြစ်ပြနေတဲ့နေပယ်အဲ့ဒီအမြင့်ဆုံးအဆင့်ရလေနောက်ဆုံးသောကာလရဲ့နောက်ဆုံးအချိန်မှာဆေလွတ်ပါဒါကြောင့်မလို့ဟပကုတ်မှာဗာပြောလဲဆိုရင်ကျမ်းစာဖတ်မယ်เนาะကျွန်တော်တို့ကျမ်းစာဖတ်မယ်ဟပကုတ်ကိုကျွန်တော်တို့အားလုံးသွားရအောင်เนาะဟပကုတ်အခန်းကြီး1မှာအငယ်14မှာဟပကုတ်အခန်းကြီး1အငယ်14မှာအကြောင်းမူကားတဲ့ပင်လေရည်ဒီမိမိနေရာကိုလွှမ်းမိုးတကယ်တူတယ်။
မြေကြီးဒီခြာရဖျားကြီးဘုံတော်ကိုတိကျွမ်းခြင်းပညာနဲ့ပြည့်စုံလေတော့မြေကြီးမှာပင်လယ်ကြီးတွေကသူတို့နေရာကိုသူတို့နေရာယူထားတယ်ဒါပေမဲ့မြေကြီးအပိုင်းကိုတော့ဖျားဘာနဲ့တိကျွမ်းစီမလဲပညာနဲ့တိဖျားသခင်ကိုဖျားရဲ့ဘာကိုတိကျွမ်းတာလဲနာငင်းခြင်းလား no ဖျားသခင်ရဲ့ဘာကိုတိကျွမ်းတာလဲစုကျေးဇူးလားမဟုတ်ဘူးဝိညာဉ်စုကျေးဇူးလည်းမဟုတ်ဘူးအနာငင်းခြင်းလည်းမဟုတ်တော့ဘူးအားအเจ้าနဲ့တိကျွမ်းပါလေဖရာရဲ့ဘုံတော်ကိုတိကျွမ်းတဲ့ပညာနဲ့ပြည့်စုံနိုင်မယ်ထာဝရဖရာရဲ့ဘုံတော်ကိုတိကျွမ်းခြင်းနဲ့အာမင်ဘာလို့ပုံနားလည်လာပါလဲဘုံတော်ကိုနားလည်လာအဲနောက်ဆိုရင်သင်နှုတ်ကပတ်တော်ရတယ် advance ဖြစ်သွားတဲ့ခါမှာ the glory of god ဖရာရဲ့ဘုံတော်လေးနက်တဲ့အဆင့်နေတယ်ကျွန်တော်လေ့လာသွားမယ် hallelujah ဘာလို့လဲကျွန်တော်ဒီလောက်နဲ့မရက်သွားခြင်းလေးနဲ့တဲ့အဆင့်ထိသွားမယ်။ဘာလို့ဆိုနောက်ဆုံးသောကာလမှာဘုရားသခင်တည်ကျွမ်းစေခြင်းနဲ့ပညာဘုရားရဲ့ဘုန်းတော်ပညာ။အဲ့ဒီဘုန်းတော်ကိုကျွန်တော်ကပို့တည်ကြလာတာ။ဘုန်းတော်နဲ့ပတ်သက်ရင်သင်ဟာဘာလဲ specialist ။သင်ဟာပါရဂူဖြစ်လာမယ်။ဘုန်းတော်နဲ့ပတ်သက်ရင်သင်ဟာ professional ဖြစ်လာမယ်။သင်ကိုမေးဘုန်းတော်နဲ့ပတ်သက်ရင်သင်ရှင်းပြနိုင်တယ်။အဲ့ဒီဘုန်းတော်ကိုတည်ကျွမ်းတဲ့ပညာနဲ့ပြည့်စုံမယ်။ဒါကြောင့်ကျွန်တော်တို့ဘုန်းတော်နေပယ်မှာအဲ့ရွှေမုံတွေပေါ်တယ်ဆိုတာဒါပဲ။ဘုန်းတော်နေပယ်ထဲမှာစီတွေထွက်လာတယ်ဆိုတာဒါပဲ။ဘုံတော်နေပယ်ထဲမှာမုတ်တွေတိုးလာတယ်ဆိုတာဒါပဲဘုံတော်နေပယ်ထဲမှာစီတွေမကုန်တော့ဘဲနဲ့စီတွေတိုးပွားလာတယ်ဆန်တွေတိုးပွားလာတယ်ဆိုတာဒါပဲဘုံတော်နေပယ်ထဲမှာစားကြတွေမကုန်တော့ဆိုတာဒါပဲဘုံတော်နေပယ်ထဲမှာငွေကြီးတွေဘယ်တော့မှမလောက်တွေမလောက်ဘူးဆိုတာမရှိတော့ဘူးဆိုတာအဲ့ဒါပဲဘုံတော် level ကိုတင်ရောက်လာရင် signs and wonders တွေကအလိုအလျောက် manifest ဖြစ်တယ်ဘာလို့ဆိုတော့ဒီနေရာဟာ supernatural realm ဖြစ်သွားပြီ supernatural တွေအလိုလိုကိုဖြစ်နေတယ်နော်အဲ့နေရာမှာတင်ရ angel လာဖို့အတွက်ပြောစရာမလိုတော့ angel အဲ့မှာရှိနေပြီ angel visitation နဲ့အဲ့မှာတိတ်ပေါ်တယ်ဘုရားအဲ့ဒီ level နဲ့သွားစီခြင်းအဲ့တော့တမန်တော်တွေကတမန်တော်နှစ်မှာကြာတော့တကူရတယ်တမန်တော်လေးမှာကြာတော့သူကဘုရားရဲ့ဘုန်းတော်နဲ့သွားတာတမန်တော်နှစ်တုန်းကတော့အနာငိမ့်ဖို့အတွက်သုံးမှာလက်တင်ရတယ်တမန်တော်သုံးမှာလက်တင်တယ်ပေတရုမှတမန်တော်လေးမှာကြာတော့ဘုရားသခင်ဆက်ပြီးတော့စင်ကြွတာမအဲ့တော့ကျွန်တော်ကဖိတ်သိမ့်ချင်းလို့ပဲကျွန်တော်မခံယူခြင်းဘာလို့လဲဆိုတော့နောက်ပိုင်းမှာမြင်ရတာဘုရားဘုန်းတော်ဘာလို့လဲတလားပေတရုကလက်တင်စရာမလိုဘူးပေတရုရှိတဲ့ atmosphere ကြီးကအနာတွေပြောက်တယ်တမန်တော်ငါးမှာရေးထားတယ်ပေတရုရှိတဲ့ပေတရုရဲ့အရေးလွှမ်းမိုးတဲ့နေရာမှာတဲ့ယောဂါရှိတဲ့သူတွေကိုထားလိုက်တဲ့အခါမှာယောဂါတွေပြတ်နတ်ဆိုးတွေလည်းထွက်သွားတယ်အဲ့ဒါပါလေဘုရားသခင်ရဲ့ glory ဘုရားရဲ့ဘုန်းရောက်နေတာအဲ့ဒီပေတရုရှိတဲ့နေရာကိုပဲတည်လာပေတရုသွားသမျှနေရာဟာကောင်းကင်လေတုပဲပေတရုကဗိသိတ်ချုံအထဲမှာမတည်သွားတော့ကောင်းကင်လေတုကြီးကိုသွားသည်မြတ်နေရာမှာတည်သွားတာ။တော့ပေတရုရှိကိုရောက်ချင်ရင်ကျွန်တော်ဒီဟာလေးကိုလှည့်ဝတ်ချက်ကလေးဖြစ်တယ်။ဖရမောင်ကခန်းကြီး၃မှာမောရှိနဲ့ဘုရားတွေ့တဲ့အခါမောရှိကိုဘုရားကပြောလဲဆိုမောရှိကဘုရားကိုတွေ့တော့မီးလောင်နဲ့ခြုံတွေ့တော့ရုပ်တရက်ပြေးဝင်မယ်လို့တာ။ဘုရားကပြောတယ်မင်းဖနောက်ကိုချုပ်အောင်။အာမင်။ဘာဖြစ်လို့လဲ။မောရှိနဲ့ဘုရားနဲ့ကြားထဲမှာ atmosphere ကြီးချားတာ။အဲ့ atmosphere ရဲ့မောရှိဝင်လာလို့ဖနက်အရင်ချွတ်ရတယ်။အဲ့ဒါဘာလဲဆိုတော့ဖရားရဲ့ဘုန်းတော်ကိုတည်ဆောင်ခြင်း။တင်းကိုဖရားကအဲ့ဒီဘုန်းကိုတည်သွားတယ်။အဲ့ဒီဘုန်းကိုတင်းကိုတည်သွားလိုက်ခြင်း။ဒါကြောင့်တင်းနဲ့မထိတွေ့ခင်။နောက်ဆိုရင်တင်းဟာဖရားဘုန်းတော်ဘယ်နှကီလိုမီတာတင်နိုင်လဲ။အာမင်။1ကီလိုမီတာလား။2ကီလိုမီတာလား။ဒါကြောင့်ယေရှုရဲ့အပေါ်မှာရှိတဲ့ဘုန်းတော်ဟာဘယ်လောက်ကီလိုမီတာလဲ။မာရီယာwoodwa ita ဆိုတာရှိကြားဘူးလားတော့မသိဘူးဒီဆ iam မကြီးက maria woodwa ita ဆိုတာဒီဆ iam မကတော့เนาะကျွန်တော်တို့ဟိုအဲ့လိုပြောလို့ဒီနေ့ညမှာသွားရှာလို့မရဒီဆ iam မနဲ့ငါတွေ့ရင်ငါသွားဆူတောင်းခံအောင်မလုပ်နဲ့မရှိတော့ဟောပြီเนาะတချို့ကလည်းအဲ့လိုကြိုပြောထားကျွန်တော်တို့အရင်တော့ကတချို့ယုံကြည်သူညီကောင်မောင်တို့မှဖွဲ့တွေကဘာဆူတောင်းလဲဆိုတော့ smith wicket walk ကိုဘုရားသခင်ကောင်းချီးပေးပါဒီဆရာကြီးတွေကဘုရားတုံးတဲ့သူတွေကောင်းချီးပေးတယ်အာကက်သရင်ကုမန်ကိုဘုရားသခင်ကောင်းကြီးပေးတာအဲ့လူတွေတယောက်မှမရှိတော့မခက်တာကသူကဒီဆရာမကြီးတွေဆရာကြီးတွေဘုရားသုံးတာပဲတည်ရမရှိတော့တာသူမသိအဲ့တော့သူဆူတောင်းပေးနေတဲ့သစ္စာရှိရှိအငဲလိုက်နော်အဲ့လိုလဲမမားစေချင်အဲ့တော့ကျွန်တော်ကြိုပြောတာကိုတော့မာရီယာဝူဝါအီတာနဲ့တရားကြိုင်တွေ့စီပါလိမ့်မယ်ဖြစ်နေမှာဆိုလို့မာရီယာဝူဝါအီတာကြားလိုက်မရှိတော့နော်မာရီယာဝူဝါအီတာကြတော့ကီလိုမီတာ30ကျော်လောက်သူမလာခင်အဲ့ဒီ30လောက်နော်ကီလိုမီတာ30လောက်ကဘုရားဘုံကတက်ရောက်တယ်အဲ့တော့သူနဲ့ကီလိုမီတာ30အကွာဝေးရောက်ပြီဆိုရင်လူတွေပြက်လဲကုန်တယ်။ဟာလေလုယာ။ဟာလေလုယာ။လူတွေကဘာဖြစ်လဲဆိုတော့ frozen ဖြစ်သွားတာပေါ့။လူတွေက
จ้าอยู่ลูกพี่ตัวยัดว่าจันทร์เราดีนี่มาวิญญาณเราใช่จิตุริพิดาเรียบมีมือเด็บละลูกดาเรียลูกดาเรียยายมาเรียกว่าอิดาจาร์ตู้วิญญาณเราใช้บุญญาลุยะจิตุยัดว่าแต่ช่วงที่เลวบีโดไอ้ใดมันเล่าดอกเอาไหนแล้วมันเล่าดอกเลี้ยไหนมันเล่าผู้แต่ช่วงสุดต้องยัดเราเปลี่ยนมันเล่าผู้เลยมาเรียกว่าอิดาเย่นี่ยังมาดอกลูกเรียกเจ้าอยู่ลูกพี่กูนะ trans พี่เดียลูกคอยว่าเนาะ trance ที่ trans การเราจันทร์เราทำมาตัวยาเลยสุดที่แต่เมื่อเราวิ่งจุดเซมาตัวใหญ่ปีนดูว่าผมเห็นเช่นนี้ไปดูบ้ามันดีลุยเพี้ยนมาเรียกว่าอีตาลีมาเนาะอันนี้เรามีเพี้ยนเลยผมเห็นเพี้ยนเลยลูกคนผมไม่เห็นตัวอ่ะวะเนาะบ้ามันดีหรอลาคอเลตต์มันดีหรออะไรแบบนั้นเราอยู่ท่าไหนมั่วฟูแต่จันทร์รุ่นนี้เดี๋ยวมายีโมเจนี่เพี้ยนเราอยู่ท่าไหนมั่วยีโอจีนี่นะเราไม่เจอเราไม่ยากหรอดูเดียวกันบลายน์ทันยีโบสุระฮะเสียใจยีโมเจนี่เลดวาราลีโตนาลีเจ้าหนูเนี่ยมาเลยอายุสูงขึ้นไหนมาดีเจ้าวิญญาณเราเลือดได้ยาดีเราเจ้าหนูน้ำมาเลยเราเกยลงมาเราพยาธิขิงยาปูนเอาดีเสียมาอีอาเตะเสาเนี่ยแต่หนูยาปูมาเลยพยาธิขิงยาปู the glory of God พยาธิขิงยาปูนเอาฮะ supernatural ส่งขึ้นได้ในแบบเช่นไรแต่จะมาลูกเปโตรกับเปโตรกับเยซูน่าไล่ล่าเลยเปโตรยาก็โยหังอ่ะมาเตะแค่นี้สักคนมาบาปเช่นอะไรสิโรไอ้เนี่ยตะกี้นี่บ่อยตะกี้นี่บ่อยสุดแล้วตัวบาลูนี่สิตัวเตลี่ดีทูบีดอกเนี่ยนะไอ้มาป่วยจริงป่ะดิพี่จนไอ้เนี่ยเยชูอ่ะมีเดินทายนี่ล่ะบดุเนี่ยแหละสรโมชีเนี่ยเอเลียเนี่ยโมชีสรลงเกเร2ปอง900กะซอรี่1500กะเอเลียสรลงเกเร2ปอง900กะจนรุ่นเนี่ยกะบอกหมดเนาะเยชูเนี่ยกะเยชูเยลงเกเร2ปอง900เอเลียเยชูเยลงเกเร2ปอง1500กะอะล่ะโมชีตรุ่น2รอบเนี่ยเยชูเนี่ยสกาบอกนี่จ้ะฮะเปตรุอ่ะลั่นตัวตองหมดมาเนาะอันนี้ยุติไอ้ไงพี่โดนแล่นรู้ล่ะในเฉยมาเปตรูอ่ะฮะไอ้เนี่ยตะกี้ดีบ่เลยสู้ตัวไอ้เศร้าไปมั้ยเฉชิ้นပြောล่ะกูรอเนี่ยจนเราเอลียาพูดเต๊ะตะสองเนี่ยมอชิพูดเต๊ะตะสองเนี่ยกูรอพูดเต๊ะตะสอง3สองเศร้าไปมั้ยแม้ตัวไม่ติน तू ไอ้ลาเลยรู้เอ็ดเลยรู้ तू อ่ะเอ็ดขันตะรู้รู้บาเลยตะแกงเนาะหมอ तू อ่ะตะหมายไอ้ยောက်ดิไอ้เนี่ยสอพระทิขินบงหนอเลยยောက်ฮาเลลูยาเฮเวนแอทโมสเฟียร์เนี่ยมาก้องเนี่ยหลูดิตั้วตุ่ยเต็นเฮเวนแอทโมสเฟียร์ยောက်เต็นแล้วมอชิเนี่ยตุ่ยตุ่ยเฮเวนแอทโมสเฟียร์เนี่ยยောက်เต็นแล้วเอน้องเนี่ยตุ่ยตุ่ยheaven atmosphere တွေကိုသင်လဲရောက်လို့ရှိရင်ယောရှုနဲ့တွေ့ရင်တွေ့ပါဆရာကြီးမာကန်ဒေဝါကတော့မောရှိနဲ့တွေ့ဦးတယ်သူကဘာလို့လဲ heaven atmosphere မှာမောရှိနဲ့သူကစကားပြောတယ်ဒါတော့ကောင်းကင်ရဲ့နေပယ်ဖြစ်ပါတယ်အဲ့တော့ယေရှုကဘာလုပ်နေလဲကောင်းကင်နေပယ်မှာအဲ့တော့ကောင်းကင်ကယေရှုသွားလို့မရဘူးကောင်းကင်ထိရောက်နိုင်တဲ့အစ်မြင့်နဲ့ဘုံပြန်နေလင်းရင်နေမရှိသေးဘူးဘာနဲ့သွားလို့ရလဲဖခင်ရဲ့ဘုံတော်ကဒီမြေကြီးကို invade ဖြစ်လာဖျားဘုံတော်မြေကြီးကို invade လာပြီးတော့ဒီနေရာမှာကြလာရင် heaven နဲ့ ark နဲ့ကတနေရာတည်းဖြစ်သွားတယ်။မြေကြီးနဲ့ကောင်းကင်ကတနေရာတည်းဖြစ်သွားတယ်။ဒါပေမဲ့အဲ့ဒီဟာတွေကတော့နေရာတိုင်းမဖြစ်ဘူး။အမြဲတမ်းကောင်းကင်နဲ့အမြဲချိတ်ဆက်ပြီးဖျားအတန်အမြဲနားထောင်ဖျားနဲ့ပဲသွားနေတဲ့သူတွေကတော့ heaven နဲ့မြေကြီးကိုတနေရာတည်းလုပလိုက်လို့ရတယ်။ဒါကြောင့်လွန်ခဲ့တဲ့1900လွန်ခဲ့တဲ့1500လူတွေလည်းအဲ့ထဲမှာပေါ်နေတယ်။ပေတရုကတမ်းမတ်မိတယ်။ဒါကြောင့်ကောင်းကင်နိုင်ငံရောက်ရင်ကောင်းကင်နိုင်ငံရောက်ရင်တင့်ဘဝမှာနားမလဲတဲ့အရာဘာမှမရှိတော့အကုန်နားလဲသွားပြီကျွန်တော်တို့ဒီနေ့ရက်မှာတော့နားလဲခြင်းဘာပေးထားလဲဖခင် Professor Jesus ပေးတယ်ဒါပေမဲ့ဖခင်ကတင့်ကိုဒီနေ့မှာနောက်ဆုံးသောနေ့ရက်မှာသာဝရဖခင်ရဲ့ဘုန်းတော်ကိုသိကျွမ်းခြင်းပညာနဲ့ပြည့်စုံမယ်ဆိုတဲ့အခါမှာ Professor Jesus ထံမြင့်သွားပြီဘာဖြစ်လို့လဲသိလားအကုန်သိ Heaven Atmosphere ထဲမှာကြောက်သွားအလုံးစုံအကုန်သိတာဒါကြောင့်မလို့တချို့ကပြောတယ်လေတချို့ကပြောတယ်တချို့ကဘာပြောလဲဆိုလို့ရှိရင်ส่งลิงจีนตัวยောက်ยินเนี่ยไอ้อชาดอบาตาสกาดิโปรเฟสซูเจซูดิไม่รู้တော့ဘူးတဲ့အဲကြောင့်ส่งลิงทွားပြီတဲ့နှုတ်ကပတ်တော်ရှိไอ้ส่งลิงจีนอ่ะနှုတ်ကပတ်တော်ကိုပြောတာမဟုတ်ဘူးไอ้ส่งลิงจีนဆိုတာတင်ကောင်းကင်ရောက်ရင်တင်အားလုံးသိနေပြီအဲ့ဒီခါကျရင်တင်ဆူเจซูดิไม่รู้တော့ဘူးလေဆူเจซูဆိုတာမြေကြီးမှာဘာမှမသိလို့ဘုရားလိုအပ်လို့ပြီးထားတာဒါကြောင့်ငါတို့อ่ะလေမစုံမလင်းโปรเฟสပြုတယ်တဲ့မစုံမလင်းဆိုပါလေရှမွေလကဒါဝိတ်ကိုဗိတ်သိပ်ဖို့ဒါဝိအဖေနာမည်တော့သိတယ်ဒါဝိနာမည်မသိအဲ့ဒါမစုံမလင်ပရိုဖက်ပြုတာတွားရမယ်ဗတ်လင်မျိုးဆိုတာတော့သိတယ်ဒါပေမဲ့စီလောင်းရမယ်ဒါဝိဆိုတာ तू မသိဘူးညတယောက်ပြီးတယောက်ပတ်လောင်းမယ် तू လုပ်နေတာအဲ့ဒါမစုံမလင်ဒါကြောင့်ပရိုဖက်ကြီးတွေတောင်မှမစုံမလင်ပဲပရိုဖက်ပြုနိုင်တယ်ပရိုဖက်အကြီးစားတွေတောင်မစုံမလင်ပဲပရိုဖက်ပြုနိုင်တယ်မင်းစုံလင်ခြင်းတို့ရောက်တဲ့နေ့ရက်ဆိုတာကောင်းကင်ရောက်သွားပြီဘုရားသခင်နာမှာတင်ရလဲအသွေးအသားနဲ့လူမဟုတ်တော့တင်ဟာဘာဖြစ်သွားပြီလဲ
ကောင်းကင်နေပေတဲ့ကိုသင်ကူးပြောင်းသွားတဲ့အချိန်အဲကြောင့်ဖခင်ရဲ့ဘုန်းတော်ကိုတည်ကျွမ်းခြင်းမညာဆိုတာဒါပဲဖခင်ဘုန်းတော်နေပေနဲ့သင်သွားလာတော့မယ်ဆိုရင်သင်ဟာပရောဖက်ဆုယေရှုဆိုတာမစုံမလင်သိတာဟိုမှာဒါဝိဒ်ကအေလိယလားမောရှိလားတန်းသိတယ်လူမမအောင်နာမည်မေးကြမလို့ကိုရောနာမည်ဘယ်လိုခေါ်လဲမလို့ပရောဖက်ဆုယေရှုလည်းရှိလို့မဟုတ်ဘူးပေသူကတန်းပြောတာအဲ့ဒါမောရှိတယ်အဲ့ဒါအေလိယတယ်ဓာတ်ပုံလည်းမမြင်ဘူးဗီဒီယိုကားထဲမှာလည်းမကြည့်ဘူးအဲ့ဒါသူတန်းပြောနိုင်တယ်။ဘာဖြစ်လို့လဲ?တန်းသိတယ်။အဲ့ဒါစုံလင်ခြင်းတို့ရောက်တဲ့နေ့ရက်ကဖခင်ရဲ့ဘုန်းတော်နေပဲဖြစ်တယ်။ဖခင်အသင်ကို The Glory of God နဲ့ဖခင်သွားစေခြင်းလေ။ Hallelujah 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 ။ဘယ်နှစ်ယောက်ကနောက်ဆုံးအဆင့် dimension ကိုသဘောကျလဲ။ကျန်တဲ့ဟာတွေကမသိဘူးနော်။ဒါပေမဲ့ကျွန်တော်ကနောက်ဆုံးအဆင့်ကိုတွဲပြီးမိတ်ဆက်လိုက်တာ။ဖခင်ရဲ့ဘုန်းတော်နေပဲ။အဲ့ဒါကတော့မြန်မြန် worship လုပ်။အဲ့ဒါကတော့မြန်မြန်ဖခင်ကိုကိုးကွယ်။ဖြစ်နိုင်ရင်ကောင်းကင်လေထုကိုခေါ်ဆောင်တဲ့တခြင်းတွေများများဖွင့်ကောင်းကင်လေထု atmosphere ထဲမှာအချိန်ယူတဲ့တခြင်းတွေကိုဖွင့်တော့ကျွန်တော်တို့ဘဝမှာဘာလိုအပ်လဲဆိုတော့ soaking ဆိုတာလိုအပ်တယ် soaking ဆိုရင်အတိပ္ပယ်ပါလေစိတ်နာခြင်းကျွန်တော်တို့ worship အဆင့်ကိုတော့ဒီ soaking အဆင့်ကိုမသိ worship ဆိုတာဘုရားကိုကျွန်တော်တို့ပေးတာ soaking ကြတော့သူမျက်မှောက်တော်ထဲမှာပေးတာလည်းမဟုတ်တော့ဒီတိုင်းနေနေတာတခြင်းဖွင့်ပြီးနေနေမယ် light ဆိုပြီးနေနေမယ်ခြားသောဘာသာစကားပြောပြီးနေနေမယ်တချင်းလိုက်ဆိုပြီးနေရင်လည်းနေမယ်။ဘာမဆိုပဲနေရင်လည်းနေမယ်။ဆုတ်ကင်းဆိုတာမျက်မှောက်တော်ရှိတဲ့ဒီလေတုထဲမှာသူ့ရဲ့မေတ္တာကိုခံစားပြီးတော့နေတာ။ကြောင့်ဘုရားသခင်ကပြောတယ်ငါဒီဘုရားသခင်ဖြစ်တယ်ဆိုတော့သိမှတ်ပါ။ညီငွတ်ဆိုတာနေလို့ငါဒီဘုရားသခင်ဖြစ်တယ်ဆိုတော့သိမှတ်ပါ။ဒါကျွန်တော်တို့ဘာလုပ်ရမလဲ။ဘုရားမျက်မှောက်တော်မှာစိတ်နာရမယ်။အဲ့ထဲမှာစီးမျောနေမယ်။သင်ဘယ်လောက်ကြာကြာစီးမျောနိုင်ဘယ်လောက်ဘုရားမျက်မှောက်တော်မှာနေနိုင်လဲ။အဲ့နေနိုင်တဲ့ပုံမှာဘုရားသခင်အံ့ဖွယ်အမှုပြုမယ်။ဆရာကြီး Joshua Mays ကJoshua Mays ကဘာလုပ်လဲဆိုတော့ soaking အရင်လုပ်တယ်။နာယီပေါင်းများဆိုတာရက်တွေနဲ့လုပ်တယ်။တရက်မှာသူ့ကိုဘုရားသခင်ကဘေခေါ်ွားလဲဆိုတော့တရုတ်ပြည်မှာတရားတော်ဟောခိုင်းတယ်။လေရင်လည်းစီးစရာမလို့ဗီဇာလည်းရှောက်စရာမလို့တရုတ်မှာနိုးထမှုလုပ်ပြီးတော့တော်သေးတယ်။အပြန်လည်းဘုရားသခင်ကပြန်ခေါ်လာပြီလို့အပြန်မခေါ်လိုက်နေရင်ထိုင် over stay ဖြစ်အောင်ကျွန်တော်ဘုရားသခင်ပြောကိုတော့ကျွန်တော်လည်းလုပ်ရင်တော့အသွားအပြန်အောင်လုပ်နော်။အသွားပဲလုပ်ပြီးအပြန်ကြတော့ဖန်ခံနေရမကောင်းကိုတော့အသွားတောင်းဝင်ယူရင်အပြန်လဲတောင်းဝင်ယူတော့ဆရာကြီး Joshua Mays ကတရုတ်ပြည်မှာ revival လုပ်တယ်ပြီးတော့ဘုရားသခင်သူ့ကိုအမေရိကပြန်ခေါ်လာတယ်သူ노တဲ့အချိန်အိပ်ပြီး노လာတဲ့အချိန်တရုတ်ပြည်ရောက်ပြန်အိပ်ပြီး노လာအမေရိကပြန်ရောက်တယ်တရုတ်ပြည်မှာ revival ဖြစ်တယ် hallelujah hallelujah ဆရာကြီးတပါးကတော့ဘုရားသခင်က तू အမြဲတမ်းဘုရားနဲ့ဆက်သွယ်အမြဲတမ်းသွားလာဓလိကနံပါတ်1ကိုနှိပ်လိုက်ပါဆိုပြီးတော့ဓလိကကြီးစီးပြီးနံပါတ်2နှိပ်လိုက်တာတလေကတကားလဲဖွင့်အောင်သူရှိတဲ့နိုင်ငံမို့တော့တခြားနိုင်ငံရောက်လာ။ hallelujah ။ဘုရားသခင်ဟာသူ့ရဲ့ဘုန်းတော်နဲ့တွေ့တဲ့ခါမှာအံ့ဩဖွယ်ဖြစ်တယ်ဘုရားရှင်ဟာ။ amen amen ဘယ်နှယောက်ကဘုရားရဲ့ဘုန်းတော်ကိုသိကျွမ်းတဲ့ပညာနဲ့ပြည့်စုံကြတယ်လဲ။ကျွန်တော်လည်းအတူတူခဏလောက်ကျွန်တော်စက္ကန့်အနဲ့ရအောင် hallelujah ။